လို့တည်းဆိုလို့ရှင်သူတို့ ਨੇ သူတို့ကအရှိရတက်နေတာကိုကအနောက်ကနေပြေးလိုက်ဖို့ဟာပို့ပြီးတော့ခက်ခဲနေမြဲအဲဒါကြောင့်မလို့ထွင်ညာသိပ်ပြီးတော့အရေးကြီးတယ်တခြားလူတွေမလုပ်သေးတဲ့ကိစ္စတွေကျမတို့ဘာလို့မလဲဘာတွေလုပ်နိုင်လဲပေါ့နော်ဒီဟာတွေစဉ်းစားရမယ်ဒီရဘအရေးချင်းမြင့်တင်ဖို့ဆိုတာတော့ဟုတ်ပါတယ်ဒါကတော့အဓိကအဖြစ်အစိုးရရဲ့တာဝန်ဖြစ်တယ်အစိုးရတာဝန်ဖြစ်တယ်ဆိုတာဟာပညာရေးအရေးရှိမြင့်တင်ရေးတင်တန်းတွေလည်းပြရမယ်ဘယ်လိုဘယ်လိုလုပ်ရမလဲဆိုတာလည်းစဉ်းစားပေးရမယ်နောက်ပြီးဈေးကွက်လည်းရှာပေးရမယ်သို့တော်ညာလည်းအခုဒီဈေးကွက်စီးပွားရေးစနစ်ကိုတွားတယ်ဆိုလို့ရှိရင်ဒီဟာဒီအားလုံးအတွက်နိုင်အစိုးရကိုပဲအားကိုးနေလို့မဖြစ်ဘူးနော်ကိုမလုတ်ချင်တာကြတော့အစိုးရကလုတ်ပေးဆိုပြီးတော့ကိုလုတ်ချင်တာကြတော့ငါတို့ရဲ့လုတ်ပိုင်ခွင့်ဆိုပြီးအဲ့လိုပြောတာမတရားဘူးဘာမှစမျက်မှတ်တတာရှိရမယ်ဒါမှမဟုတ်ကျွန်မအမြဲပဲပြောတယ်တာဝန်နဲ့အခွင့်အရေးနှစ်ခုဟာအမြဲပဲမျက်မှတ်တတာရှိရမယ်ကိုမရပိုင်ခွင့်တာဝန်ရှိတဲ့အခွင့်အရေးရှိတယ်ဆိုရင်ပေးရမယ်တာဝန်လည်းရှိတယ်။လမ်းပန်းဆက်သွေးရေးလမ်းပန်းဆက်သွေးရေးနဲ့ရစီမီကိုနှစ်ခုတစ်ခါတည်းပေါင်းပြီးပြောမယ်။ဒီဟာကတော့တတိုင်းပြည်လုံးရဲ့လိုအပ်ချက်ပဲ။ကျမတို့ဟိုးအရင်ကတည်းကအဲ2000 2010ဂျာပြရွေးကောက်ပွဲအတွက်စီအိုရေးဆင်းတဲ့ကာလတုန်းကဆိုလို့ရှိရင်ရောက်တိုင်းရောက်တိုင်းပေါ့နော်။မြို့တွေတည်းမဟုတ်ဘူးမြို့လေးအသေးသေးတွေမောမြိုင်လိုမြို့ကြီးကိုပြောတာမဟုတ်ပါဘူးမြို့အသေးလေးတွေရွာတွေမှာဆိုလို့ရှိရင်တတ်နိုင်တော့ပြည်သူတွေနဲ့တွေ့ပြီးတော့သူတို့လိုအပ်ချက်တွေဘာလဲဆိုတာမေးကြည့်တယ်။တတိုင်းပြည်လုံးဘဲသွားသွားထွက်လာတဲ့အတန်တွေကအတူတူပဲဟိုအရှိန်အောင်တောင်မြောက်ဘာမှမကွာဘူး။နံပါတ်၁ကရေမရတဲ့နေရာမှာတောက်ရေသုံးရေခက်ခဲရှိတဲ့နေရာမှာအဲ့ဒါကိုပထမအဦးဆုံးတောင်းတယ်။ဒါသူတို့ပထမအဦးဆုံးလိုအပ်ချက်ဆိုပြီးပြောပြရတယ်။အဲ့ဒီတော့ကျွန်တော်တို့ကလုတ်ပေးနိုင်တဲ့အခြေအနေတော့မရှိသေးပါဘူး။ဒါပေမဲ့ပြည်သူတွေဘာတွေလိုအပ်နေလဲဆိုတာသိချင်တော့အဲ့တော့တောက်ရေသုံးရေလိုအပ်ချက်ကအရေးကြီးဆုံးပဲဆိုတော့ဒါလည်းသဘာဝကြပါလေ။ရေရှားပါနေတဲ့အခါမှာလိုအပ်ကံရခက်တဲ့အပြင်ကျွန်တော်ရဲ့အမျိုးသမီးတွေအတွက်အထူးပင်ပန်းတယ်အဲ့ဆိုမျိုးသမီးတွေကလည်းသွားပြီးတော့ဝေးလာနေနေရာနေပြီးတော့အိမ်သုံးရေကိုနေတိုင်းနေတိုင်းသွားပြီးတော့တဲရတာကအချိန်လဲကုန်နေလူလဲပြပပါနေနောက်တစ်ခုဒုတိယသူတို့တောင်းဆိုတာလမ်းပန်းဆက်သွေးရေပဲဒီရာသီဇုံလမ်းပေါ့မိုးရာသီကြလို့ရှိလို့ရှင်အထူးဖြင့်ရွာဆက်လမ်းတွေကတုံးလို့မရဘူးတုံးလို့မရတဲ့အခါကျတော့တချို့နေရာတွေမှာဆိုကလေးတွေက9လ6လတော့ကြောင်းမသွားနိုင်ဘူးသူတို့ရွာမှာကြောင်းမှာမရှိဘူးတော့သွားတယ်ရွာနေနေဝေးတယ်အဲ့တော့လမ်းဟို6တွေ့ရာဒီမှာဆိုတော့ကိစ္စမရှိဘူးဒီလမ်းသားဒီမိုးတွင်းမှာမွေးရွှန်းဆန်လေကျမတို့နိုင်ငံကမုတ်တုံနိုင်ငံဆိုတော့9လ6လလောက်ကလမ်းနေရာဒီရာဒီဥဒ္ဒတာမခံနိုင်တာရှိတယ်ဒါကြောင့်မလို့သူတို့ဒုတိယတောင်းဆိုတာအိလမ်းကောင်းအောင်လုပ်ပြီးရာဒီဆုံးလမ်းတောင်းဆိုတယ်နောက်တတိယကတော့လက်စစ်ကိုတောင်းဆိုတယ်လက်စစ်တာမီးဒါကတော့အလုံးသိတဲ့အတိုင်းပဲကိုမလျက်စစ်တယ်မရှိလို့ရှိလို့ရှင်နေဝင်တာနဲ့ဖျောင်းတိုင်သုံးလားအဲရောက်ဝင်လားဒါပဲရှိတော့တယ်ပြီးတော့ကိုယ့်ရဲ့နေ့တနေ့ကို24နာရီမပိုင်ဘူးပေါ့နေထွက်တဲ့အချိန်လောက်ပဲကိုကပိုင်တယ်ဒီနေအလင်းရောင်ထဲနဲ့ပဲလုံနိုင်တယ်နေဝင်သွားတဲ့အခါမှာဖျောင်းတိုင်တတ်နိုင်တဲ့လူကဖျောင်းတယ်ဖျောင်းမတတ်တဲ့မတတ်နိုင်တဲ့လူကမသုံးယုံပဲရှိတယ်မှောင်ထဲမှာအဲဒါမှမဟုတ်အဲရောက်ဝင်ယုံပဲရှိတယ်ဆိုကျွန်တော်ပြောတာပါအဲ့တော့နောက်သူတို့တတိယတောင်းတာကတော့ပညာရေးပညာရေးမြင့်တင်ပေးဖို့တောင်းတယ်ပညာရေးမြင့်တင်ပေးဖို့တောင်းတယ်ဆိုတော့သူတို့ရဲ့သားသမီးတွေရဲ့အနာဂတ်ကိုအဓိကစဉ်းစားပြီးတော့ပညာကလေးတွေကပညာတက်လာလို့ရှိရင်သူတို့ရဲ့အနာဂတ်လုံခြုံမယ်ဆိုပြီးတော့အဲ့ဒီလိုဆန္ဒနဲ့သူတောင်းတယ်ဒါမှမဟုတ်ကျမကဒီကျမကြီးကိုသတိပေးရတယ်ကလေးတွေကဘယ်တော့ပဲပညာတက်တာကျမကြီးမကောင်းလို့ရှိရင်ဘဝမှာရပ်တည်နိုင်မှာမဟုတ်ဘူးဒါကြောင့်မို့ကျမကြီးကိုလည်းပညာရေးနဲ့တန်းတူတန်ဖိုးထားရမယ်ဆိုပြီးတော့ကျမအမြဲပဲသတိပေးပါတယ်အဒီကိစ္စတွေနဲ့ပတ်သက်လို့ဆိုရင်လမ်းပန်းဆက်သွေးရေးရတော့တိုင်းပြေလို့အခုကျမပြောသွားတဲ့အတိုင်းပဲဒါရီကတိုင်းပြေလုံးရဲ့လိုအပ်ချက်အဲ့တော့ကျမတို့ကတဏှာလေးကိုကြည့်လို့မရဘူးမွန်ပြင်းတဲ့တစ်ခုလေးကိုလည်းကြည့်လို့မရဘူးအကရင်ပြင်းတဲ့တစ်ခုလေးလည်းကြည့်လို့မရဘူးမကွေးတိုင်းတစ်ခုလေးလည်းကြည့်လို့မရဘူးအားလုံးကိုကြည့်ရတယ်အဲ့တတ်နိုင်မမြမြမြတတာဖြစ်အောင်လို့လိုအပ်ချက်တင်ကိုဘလောက်လိုအပ်ချက်တွေကနည်းနည်းတယ်ဆိုတာကြည့်ပြီးတော့ကျမတို့ကပြီးတော့ညှပြီးတော့ပေးရတယ်ဒီလိုလုပ်တဲ့အခါမှာကိုဘက်ကလည်းတာဝန်ကျေစေခြင်းနဲ့ကိုဘက်ကလည်းတာဝန်ကျေစေခြင်းနဲ့ဆိုတာဥပမာဆိုလို့ရှိရင်လမ်းပန်းဆက်သွေးလမ်းတွေကောင်းကောင်းလုပ်ပေးတဲ့အခါမှာဒီလမ်းတွေကိုစီကံတကျသုံးဖို့လည်းလိုတယ်နော်အဲ့ဒါလည်းကိုဘက်ကကိုတာဝန်ကျေမှုအဲ့တော့ကျမတို့မွန်ပြည်နယ်မှာအထူးဖြင့်ရွာဆက်လမ်းတွေတိတ်ပြီးတော့အဆင်မပြေဘူးဆိုတာလည်းကျွန်တော်ကြားရတယ်အဲ့ဒီရွာဆက်လမ်းတွေအဆင်မပြေတာတော့တတိုင်းပြေလို့မယ်ရွာတွေကနောက်ဆုံးမှအခွင့်အရေးရတာပေါ့
အဲ့တော့ရွာတွေနှိမ့်လာလို့ပြောတဲ့ခါကျတော့လေအဲ့ဒီလိုလည်းမဟုတ်ဘူးဘာလို့လဲဆိုတော့တခါပါအဲ့ဒီတိုင်းပြည်လုံးစီးပွားရေးတိုးတက်ဖို့ဆိုလို့ရှိရင်ဆွဲနိုင်တဲ့ဘက်ကဆွဲသွားတယ်ဘာလို့လဲရန်ကုန်မှာကျတော့စီးပွားရေးတိုးတက်မှုများလေပေါ့ရန်ကုန်ကအစတည်းကနေပေါင်းများစွာဒီနိုင်ငံရဲ့စီးပွားရေးမြို့တော်ကြီးဖြစ်ခဲ့တယ်အဲ့တော့စီးပွားရေးတွေအဲ့ဒီမှာစုပြုံတယ်စုပြုံနေတော့အ
ဒီလိုရှိပြီးသားလူကပို့ပြီးတော့ချက်ပြီးရှိလာတယ်ဆိုတော့အနေထားလို့မြင်မယ်ဆိုပေမဲ့လည်းရန်ကုန်ကိုဗဟိုပြုတ်ပြီးတော့တနင်္ဂနွေလုံးရဲ့စီးပွားရေးမြင့်တင်မှုအတွက်လည်းလုပ်နိုင်တဲ့အခွင့်အရေးတွေရှိပါတယ်။ဒါကျွန်တော်တို့လမ်းပတ်ဆက်သွေးနဲ့ပတ်သက်လို့ရန်ကုန်အတွက်တော့လုပ်ပြီးဖို့သိမလို့တော့ဘူး။အခုနေဒီမှာပို့ပြီးတော့ဂရုစိုက်ရပါတယ်။လက်စစ်လက်ထုံကြီးတွေကမှလက်စစ်လိုအပ
ပါတယ်နိုင်ငံရေးနဲ့ပတ်သက်နေတဲ့ခါကျတော့လက်စစ်ရရှိရေလုပ်တဲ့အခါမှာနိုင်ငံရေးရှုထောင့်ကိုလည်းလူလူရှုထားလို့မရဘူးဒီပတ်ဝန်းကျင်နဲ့ပတ်သက်လို့ပေါ့နော်ပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ဆိုင်ရာကိစ္စရေးနဲ့ပတ်သက်လို့ပြည်သူလူထုကဘယ်လောက်လက်ခံနိုင်တယ်လက်မခံနိုင်ဘူးလေပြည်သူလူထုကဘယ်လောက်လက်ခံသင့်တယ်လဲဟိုပြည်သူလူထုကလက်ခံသင့်တာကိုလက်မခံဘူးဆိုလို့ရှိရင်
ဒီတဘာဝပတ်ဝန်းကျင်ကိုမပြောင်းရေးဆိုတာမဖြစ်နိုင်ဘူးเนาะတဘာဝကိုမပြောင်းမင်းနဲ့တော့ကျမတို့လူသားတွေဟာအခုလိုရှင်းတန်းနေနိုင်မှာမဟုတ်ပါဘူးအခုကျမတို့ဒီဟိုဒီစင်မြင့်ပေါ်မှာထိုင်နေတဘာဝကထွက်လာတာဘာရှိလို့လဲဒီပန်းနေပဲရှိတယ်နပန်းနေတောင်မှဒါပြည့်စုံပြောင်းထားတာဒီတချို့ဒီနေ့စီပန်းအရာတော့တဘာဝမဟုတ်ဘူးရှင်တယ်သူတို့ဟိုက်ဘရစ်နဲ့ရောစပ်ပြီးတော့လုပ်ထားတဲ့အ
ตัวว่าอย่าปอบลาราพาสิเลยจังหวะเราก็บอกสิเป็นเราไปสิเออดิโลจะบอกว่าเราอ่ะปอบวิ่งจริงมาเปล่าอ่ะบูสระอ่ะเราจะเตรียมจะเอาปอบวิ่งจริงก็มาฟังกันกันนี้เนี่ยเยี่ยเชื่อจังหวะเราเนาะมิวสิกเนี่ยด้วยโอ้เยอะนะจะคู่เพื่อนเนี่ยยัดจริงนะเราเยอะกันเยอะนะจะคู่เนี่ยเนี่ยสระบ่พูดจังหวะตรงเนี่ยสระไม่สัญชาติตรงบูเรียมก้าวตัวเย่หลับอ่ะ ตัวเย่ลาอปะตัวเย่ตัวเองดัมโบจังเลซาไปรอคงอยู่ไปรอเมียจันเมียจันรู้สิไหนรู้ทารีอุจมารู้อุจยามาพิบัติแต่ยังจมารู้เลสิดามียาสีเยอแต่ไหนจงลุงอยู่บ้านทารีจมารู้วิเคราะห์ไปรอรู้อะไรแต่เนี่ยอะไรมาอยู่แบบอารมณ์ไปลุงยาวแต่ทายไปรู้มาดูอันนี้ยูอาริมาทูเพนดูอันนี้ เออจมารู้ตู้ตู้แลเนี่ยตู้เราเยาว์ละมาบอกจะคุยสิเราปีนี้สู้เอาจันทร์มาพิอาไปบอกพิอาไปเรียกใครเนี่ยตู้เนี่ยปุ๊บเราลุกช้ามาบอกแต่ปีนี้สู้อะไรมาเนี่ยลุลุผู้ชาวเองสิบอะไรแล้วมุ้ยเสียว่ามุ้ยเสียว่าเสด็จตรงนี้สุดาดาวมาแต่ติงเงี้ยเลยลูกยอมลุ้มยาวที่ชุดเสด็จเนี่ยเช่นเสด็จเราเนี่ยทราบไปรอไอ้สิ่งที่จะเสียดีสาระที่ฮักคู่ที่นั่งกามาอิมเปดามาจีมาเรียนเจียพิลาย ซาลาคลีเรียซาเจนไหนเจนโรสบอลเนาะไม่ไอ้เมื่อไงพูดเสร็จเราซาจาระเลยแล้วดีดีเซรีอีเจ้าเสียกาวเนี่ยอีดีอันนี้เด็ดกว่าพาเลยซะแต่ลุงเนี่ยไม่ยาวปัตมาเราแต่ลุงเนี่ยสายน้องแต่ลุงเจ็ดตัวแต่ลุงอันนี้ก็เลี้ยลุงเลี้ยลุงอันนี้งานลุงเช่าเนาะเอามาสุดเลยเชียร์ยาสวยหมูเลยเพี้ยลาดีเซอุบัติเหตุเลยไม่เนี่ยนายน้องเออดีเซเวโวเจมวยรวยมวยรวยข้าจารอ ดีลุงเอรียจะมาเงี้ยเงี้ยเยอะๆเนี่ยยาสวยหมูเลยจูเลยนะบอกดีกับไปสัญญาบอกคุยเอาไว้ท่าได้ท่าลู่ร้านท่าดีเพื่อนเราเลยเออดีจังหวะนี้เปล่าดีนั่งกันจะนั่งยังไงเพื่อนพี่เอ๋ด้วยสระอาลุดคุณเอ็ดคุยเช็คเส้นอาลุดคุณเอ็ดคุยเช็คเส้นเนี่ยจะมาเย็นเนี่ยปีนี้เย็นเนี่ยลำบากสุดตัวเย็นเนี่ยเลี้ยงเสียเสียเย็นเนี่ยนะเปล่าจังหวะนี้ลุงเอรียโอ้ติดชะจ้า มือเสียวันหลังผมมาไล่ตัวไหนเอาเลยเท่งเต็งยืดด้วยแต่จะมาอยู่วันจีธนาเบกาเลยรู้ว่าเลยลุงหูยังวันจีธนาเบกาเลยรู้ว่าเลยจะมาอยู่ด้วยปุ๊บเราคิวใส่ไปบ้างส่วนจะมาเอาผู้ที่มาจ้าเรื่อยโอ้โหว่าจะมาอยู่วันจีเลยป่าละบ้างจะมาเอากูเวลาไปเราเลี้ยงยาบอมาพี่อะไรกูไอแพดกูทำอยู่อัตเตอร์ลี่ดีเอ้าจะมาจะนั่งกันรู้ว่านี่พี่เราดีดีตาพ่อเสียมาดีดูน่าพี่ช่วยดีเย่
ဒီကျမ်းမာရေးဝင်ဝင်ဌာနတွေကိုဝေဖို့ဆိုလို့ရှိရင်အဲ့ဒီအိုက်ပတ်တုံးလိုက်လို့ရှိရင်ဘာမှမဆိုကိုလိုချင်တဲ့အဖြစ်ကိုချက်ချင်းရနိုင်တဲ့ software ထည့်ထားမယ်ထည့်ထားမယ်ဆိုလို့ရှိရင်ဒီကျမ်းမာရေးဝင်ဝင်ဌာနရဲ့အရေးချင်းဟာတဟုန်တို့တိုးတက်သွားမယ်တော့ပတိကြလို့ရှိရင်အဲ့ထက်မှာကြည့်လိုက် ဒီကိစ္စဆိုရင်ဒါဘယ်လိုလုပ်ရမလဲဒီယောဂဆိုတော့ဘယ်လိုလုပ်ရမလဲဒီယောဂလက္ခဏာတွေကဘယ်လိုလဲဆိုတာအဲ့ဒါတော့ဒီမြန်ဘော်တုန်းကတော့ဆရာဝင်းဝင်းမြတ်ဆရာဒေါက်တာမြတ်အေးရနေပြီးတော့ကြွားခဲ့တာပဲအခုထဲနေနောက်ပြတော့ဆရာကိုဆရာတက်ပြီးတော့ဘယ်တော့လောက်အဲ့ဒါလုပ်နိုင်မလဲဆိုတာပြောပေးမလားဆရာလာပါ เสียหายเลยมาเปล่าอยู่ล่ะโอเคเดี๋ยวเราเปล่าโอเคป่ะเสียที่บอเต็มมาขึ้นมั้ยทีนี้ดามาอารมณ์เนี่ยมา ဒီစားပါတော့ဤသူအားလုံးခင်ဗျာကျွန်တော်เนี่ยဒါလေးမပြခင်ခုနဒါတယောက်မိထားတယ် CT scan ပြနေပါတယ်အမုံပြင်းနေမလုံးနေမှာအဲ့ဒါသူတို့380တောင်းပါတယ်အဲ့တော့380တောင်းတဲ့စာကြီးနည်းနည်းကြာမှာဖိုးရောက်လာတယ်ကျွန်တော်ကိုလည်းဖုန်းဆက်ပြီးပြောပါတယ်ဆရာ380တောင်းထားတာမရသေးဘူးလားကျွန်တော်ပေးလိုက်ပါတယ်တို့တော့ဒီမှာဘာကြည့်တယ်ဆိုတော့ဒီပြင်ဆင်စရိတ်ဒီ ပြင်းတဲ့လူကသိန်း900တောင်းရင်လေကျွန်တော်တို့ပေးရမယ်သိန်း1000တောင်းရင်လေပေးရမယ်ကျွန်တော်တို့ဘာမှမသိပါဘူးအဲ့ဒါကြောင့်ကျွန်တော်တို့ကအရင်ပတ်ကပဲဂျပန်နိုင်ငံအိုကာယာမာယူနီဗာစီတီလာပြီးတော့ဒီပလိုမာအင်မက်ဒီကယ်အင်ဂျင်နီယာရင်းဂျပန်ပမောက္ခတွေကိုယ်တိုင်လာတဲ့နေကျွန်တော်တို့ဆက်ရှိရောက်တဲ့နေပါတယ်တက်တဲ့လူများသည် B electrical electronic B mechanical သူတို့သည်စက်တွေအကုန်လုံးကိုပြင်လို့ရပါမယ် ကျွန်တော်တို့နိုင်ငံမှာတစ်နှစ်တစ်နှစ်ကိုဆက်ပြင်ဆင်စရိတ်တွေကအများကြီးကုန်ပါတယ်တောင်းတလောက်ပေးရတယ်မပေးရင် CT scan မရိုက်လို့လူနာသေသွားရင်ကျွန်တော်တို့ဒုက္ခရောက်နော်အဲ့ဒါကြောင့်ကျွန်တော်တိကျလုပ်နေပါတယ် CT scan အကုန်လုံးကိုဖြစ်တဲ့အတွက်အရင်ဘက်ကမြေမြို့မှာပြည်နယ်နဲ့တိုင်းဦးစီးမှုများအားလုံးကိုခေါ်ပြီးတော့တွေ့ပါတယ်သူတို့ကို delegation of authority လုပ်ပိုင်ခွင့်အုပ်ချုပ်ရေးစီမံခန့်ခွဲရေးငွေသုံးစွဲရေးကိုကျွန်တော်အများကြီးပေးလိုက်ပါတယ် အဲ့တော့ဒီ380 ကိစ္စမှာပြည်내တိုင်းဦးစီးမှုကိုသာဆုံးဖြတ်လိုက်ရင်တရက်အတွင်းပတ်စံထုတ်ပေးလို့ရပါတယ်အဲ့ဒါကိုကျွန်တော်ဆွေးနွေးတာပါနောက်တစ်ခုကသားပြောတယ် accident ဖြစ်တဲ့လူနာလာတယ် CT scan မရှိရင်ဘယ်လိုလုပ်လဲအဲ့တော့ကျွန်တော်ဒီနေရာမှာတစ်ခုဟိုဟိုဟို request လုပ်ချင်ပါတယ် accident လူနာတယောက်အုတ်ထုတ်မဆောင်မဲနဲ့ဆေးရုံရောက်လာရင်ခေါင်းကိုထိခိုက်ရင် neurosurgeon အုံနောက်ခွဲစိတ်ဆရာဝင်အုံနောက်စေကူပါဆရာဝင်ဒီမှာခုခုဖြစ်သွားလို့ရှိရင်အထွေတွေခွဲစိတ်ကူတွေဆရာဝင်လို့ရတယ်အယိုးကျိုးရင်အယိုး operation room ကြည့်ရတဲ့ဖွင့်ရမယ် sister အလုပ်ရှုပ်မယ်သူနာပြုအလုပ်ရှုပ်မယ်အလုံးအရန်ကိုအလုပ်ရှုပ်တဲ့ပြင်တိုင်းပြည်မှာလည်းအရန်ပတ်စံကုန်တဲ့တွေပြည်နယ်ဦးတောင်းတာ request လို့ချင်တာတော့အုတ်ထုတ်ဆောင်ဖို့လမ်းစည်းကမ်းကိုတေချာလုပ်ရင် accident လူနာတွေအလုံးနေပါမယ်ဗမာပြည်မှာတတိယအများဆုံးဆေးရုံတက်တာက accident လူနာဖြစ်ပါတယ်အဲ့ဒါလေးကိုတော့ဝိုင်းဝန်းလုပ်ပေးစေချင်ပါတယ်လမ်းစီကောင်းကိုလည်းကျွန်တော်နည်းနည်းပြင်းကြံ့မယ်ဆိုရင်ကျွန်တော်အကျိုးရှိပါမယ်အဲ့တော့ဒါလေးကိုကျွန်တော်ပြောချင်တာဒါလေးကနိုင်ငံတော်အစိုးရကတထောင်နဲ့တထောင်ကျော်ဝယ်ဖို့ပတ်စံချထားပြပါလိမ့်ပတ်စံလည်းတစ်ထက်မှရှိပါတယ်တင်တာကိုစခေါ်ပါပြီနည်းနည်းပြန်တပိတ်ကတင်တာဖွင့်ပါတယ်တထောင်900လောက်ဝယ်မယ်ထို့ပြင်ဂါဗ
ဒီထဲမှာရှိသမျှယောဂတွေတာပွားဒုနာပြုပြည်သူ့ကျမ်းမာရေးကြီးကျယ်တည်နေကျမ်းမာရေးမှုတွေကအဝေးပါသူတို့ဘာဖြစ်ဖြစ်ဒီမှာကြည့်လိုက်နှိပ်လိုက် offline မှာ internet မလိုဘူးတို့လို့ရတယ်ဒီမှာကျွန်တော်ကရှင်းပြလဲပြတဲ့ခါကျတော့ internet ကနေရဘဝကနေတခါလေးထည့်ထည့်ပေးမယ်ဒီမှာဆိုလို့ရှိရင်ဒါကိုပေးလိုက်ရင်တောယူတောင်ကြားမှာတာဝန်ကျတဲ့တာပွားဆရာမကြီးဝီကြီးနဲ့တည်းတိုက်ဆက်လို့ရတယ်
ဝိညာဉ်ပြောခြင်းလားညွှန်ကြိုးပြောခြင်းလားတခါလေးပြေးလိုက်တခါလေးရောက်တယ်ဒီထဲမှာဆိုလို့ရှိရင်ကျွန်တော်ပြောထားတဲ့အားကြီးလေပါတယ်စောက်တွေလည်းအများကြီးထက်တာအဲစောက်တွေဆိုကျွန်တော်တို့ကျမ်းမိုင်းနေအားကစားဝိညာဉ်ထူတဲ့စောက်တွေပါသူ user friend လို့ခေါ်တာပါအလွန်လွယ်ပါတယ်ဒီကင်မဲ့တာပွားဆရာမကိုနေ့တစ်ဝက်လောက်သင်တန်းပေးလိုက်ရင်ဒါဟိုရဆိုလိုတာသူတို့ဒီရွာထဲမှာတက်တိရှိရှိသွားရဲ့ဘာဖြစ်ပါလို့လဲခွေးကိုက်ခွေးယူကိုက်ငွေကိုက်မလုပ်နဲ့ချစ်ချင်းမိစဘာလုံးကုန်ပါပါတယ်ကျွန်တော် standardized health messages ပဲစောက်ကစာမျက်နှာ300ရောက်ရှိပါအကုန်ဖြည့်ထားပါတယ်ဖြည့်တဲ့အပြင်ကျွန်တော်တို့ကျန်းမာရေးအားကစားဝန်ထမ်းတာထုတ်တဲ့သူတို့နဲ့သက်ဆိုင်တဲ့ဟာတွေအကုန်ဖြည့်ထားပါဒါပထမအဆင့်အနေနဲ့ကျွန်တော်ကအပြည့်သူကျန်းမာရေးလုပ်သားဖြစ်တယ်ဒါဘွားဒီပြည့်ကျန်းမာရေးကြီးကျက်နှစ်တစ်နှစ်ကျန်းမာရေးမှု lady health visitor ပြေးမယ်နောက်တစ်ဆင့်နောက်နှစ်မှာတော့ကျွန်တော်ကနောက်ဆုံးမက်မက်တက်ဒီဆီယာဝန်တီကိုကျွန်တော်သုံးမယ်ဒါကိုသုံးမှတာလေကျွန်တော်တို့နိုင်ငံကြီးဘေးနားနိုင်ငံတွေကိုကြော်တက်နေတယ်ဒီလိုမလို့မရနောက်တစ်ချက်ကခုနစီတီစကန်ကိစ္စမှာပြောချင်တာသူတို့ကစာနဲ့တရားစာတိုင်းဦးစီးမှုဒုဦးစီးဦးစီးဦးစီးရနေကျွန်တော်ညှို့မှုဒုချုပ်ဒါဆိုကျွန်တော်တို့ရဲ့ EC ရောက်လာတော့အချင်းရအရန်ကုန်အဲ့ဒါကြောင့်အခုနောက်ပိုင်းမှာဆိုရင် electronic transmission ကို email attach ဖိုင်လေးလုပ်ဖို့အခုအစနစ်ပါဒီနေ့မှာတော့တော်တော်ကိုပြည်နေမှာပါအားလုံးလည်းလုပ်နေပါလေကျွန်တော်တော့ဓာကြီးကိုကြည်ကျင်းရပြီကျွန်တော်ရဲ့ဝန်ထမ်းအားလုံးဤအရေးအသွေးစီတက်လာမယ်ဆိုတာကျွန်တော်တစ်ချက်ချယုံကြည်ပါတယ်တော့ဆိုလိုတာဒါအရန်သုံးဟပြုတ်လွယ်ပါတယ်ဒါကျွန်တော်တို့ခုကန်တာပေါ်ပြီးရင်ခုပစ္စည်းရောက်တာနဲ့ပစ္စည်းချေအစင်းနေမှာအကုန်လုံးရေလောက်ထားပြပါပြီအဲ့တော့ကျွန်တော်အနေနဲ့ကတော့တော်တော်လေးကျွန်တော်တို့ confident body ဟောဖြစ်ပါတယ်ကျွန်တော်ဒါကိုကျွန်တော်အမှန်တိုင်းပြောမယ်ဆိုရင်သူတို့ဒီဒါကိုဖတ်လိုက်လို့ရှိရင်အရင်အကျိုးဆရာဝန်တွေတောင်ဖတ်တင်ပါလေခင်ဗျာကျွန်တော်ကိုယ်တိုင်လည်းဖတ်တင်တဲ့အချက်တွေလည်းတွေ့ပါလေအများကြီးပဲခွေယူကြိုက်တာတို့မွေကြိုက်တာတို့အလုံးကာကွယ်စည်းထိုးအဲ့တော့ခုလောလောဆယ်လာမယ့်အပတ်မှာတော့တိုင်းနဲ့ပြည်နယ်ဦးစီးမှုဒုဦးစီးမှုနှစ်ယောက်ကိုအရင်ပေးလိုက်ပါကျွန်တော်အလုံး900ဆိုရတဲ့ဆက်လက်ပြီးကျွန်တော်ပေးပါမယ်အဲ့ဒါလေးတင်ပြကျေးဇူးပါတယ်ကွန်ဂရက်ဆရာပြောသွားတဲ့အချိန်မှာအရေးကြီးတဲ့ကိစ္စကဒီမော်တော်ဆိုင်ကယ်ကိစ္စနော်အဲ့ဒါပါလဲဆိုတော့စောစောပြောသလိုပေါ့ကို့မှာအခွင့်အရေးရှိတယ်ကို့မှာလည်းတာဝန်ရှိတယ်ဒီမော်တော်ဆိုင်ကယ်တိုက်လို့ဟိုကားတိုက်လို့စက်မရေးကူတာမှုလိုတာမလိုအောင်လို့ကိုကလည်းနေတတ်တယ်မော်တော်ဆိုင်ကယ်စီးတဲ့လူတွေကျမတို့နိုင်ငံမှာအင်မတန်မှစိတ်ကမ်းရှိဘူးအဲဒီရင်ချင်းရဲတွေကလည်းဖမ်းတဲ့နယ်လူကိုဖမ်းရမယ်ကျမတို့နေပြည်တော်မှာတော်မှတစ်ခါဒီခဏခဏကျမတွေ့ဘူးတဲ့တွေ့တယ်ဒီလိုအုတ်ထုတ်မဆောင်မနဲ့မော်တော်ဆိုင်ကယ်စီးနေတာကျွားတယ်တခါရရပ်ပြီးတော့ဖမ်းလိုက်ချင်တယ်ဖမ်းမို့ဖမ်းမယ်ခွင့်လည်းမရှိဘူးရဲမှမဟုတ်ပဲအဲ့တော့ရဲတွေကတော့လိုရပဲကိစ္စပေါ့ကို့အတွက်ကိုစောင့်ရှောက်ပါကို့အတွက်ကကို့လက်ထဲမှာပဲကို့လုံးမှာပဲကို့ဖြစ်မှာဒါတော့အခုဟိုဆရာပြောသားတွေကလည်းတော်တော်ပြည့်စုံပါပြီမွေးရေးစေဝါကိစ္စကလည်းဟိုကျောင်းဆရာတွေနဲ့မိဘတွေကနေပြီးတော့ကလေးတွေမွေးရေးစေဝါစပြီးတော့သုံးနေပြီလားဆိုတော့ယောဂလက္ခဏာတွေသူတို့ပြတဲ့လက္ခဏာတွေသေချာကြည့်တာနဲ့ဒီဆယ်နှစ်ဆက်တဲ့နှစ်ကလေးလေးတွေဒီစိတ်တက်ကြွာစေးတွေတောက်နေပြီလားဆိုတာတကယ်မိကတွေ view ဆိုင်သိမှာပေါ့သူတို့တလောက်ခရင်းငယ်ငယ်လေးတွေကညောင်ညမြင့်တဲ့တကောင်ချင်းမအိမ့်ငိုက်ဖဲနဲ့စာကျက်နေတယ်ဆိုပါတော့အဲ့လိုရှင်စဉ်းစားရတော့မဖဲနဲ့လို့သူတို့တလောက်လုံနိုင်တယ်တနေ့လုံးလဲကြောက်သွားနေတယ်ဆော့နေတယ်ဒါမျိုးပေါ့အဲ့တော့အလုံးဝိုင်းပြီးတော့ကိုတောင်ပင်ကိုကိုကြည့်ပြအောင်လုပ်ပါလို့ကျွန်မပြောချင်ပါသမီးကတော့ငင်းချင်းရင်းနဲ့လူသူကြမ်းမိုက်ရဲ့အကြောင်းဆွေးနွေးချင်ပါလေမင်းပထမဆုံးငင်းချင်းရင်းမရခင်ပေါ့နော်သမီးတို့ရဲ့အဖိုးအဖွားတွေလက်ထက်သမီးတို့အမေတွေအဖေတွေပြောပြချက်ရပေါ့အဲဒီသမီးတို့ဒေသမငင်းချင်းတဲ့အတွက်ကြောင့်မို့လို့ပြည်သူတွေကအမြဲတမ်းကြောက်ကြောက်လန့်လန့်နဲ့တတိကြီးကြီးနဲ့နေခဲ့ရတယ်လို့သမီးသိခဲ့ရပါတယ်အဲ့လိုငင်းချင်းမှုမရှိတော့တကြောင်မို့သမီးတို့လိုကြမ်းမိုက်ရဲ့ဝန်ထမ်းတွေရလည်းပဲအဲ့ဒီနေရာတွေထိပေါ့နော်ကြမ်းမိုက်ရဲ့ပညာပေးလုပ်ငန်းတွေကိုလာပြီးတော့မလုံနိုင်ခဲ့ဘူးဆိုတာလည်းသိခဲ့ရပါတယ်။ဒါကြောင့်အဲ့ဒီမှာရှိတဲ့ပြည်သူတွေနာမကျန်ဖြစ်တဲ့ခါကျတော့တို့ကဆေးရုံဈေးကန်းတွေမှာတက်ကြွတဲ့လူတွေနဲ့သွားမပြနိုင်ဘူး။သွားမပြနိုင်ဘဲနဲ့ဘာလုပ်လဲဆိုတော့ရွာမှာဆေးမီးတို့တွေနဲ့ပဲကုကြတယ်။အဲ့လိုမျိုးကုပြီးတော့အသက်မဆုံးရှုံးသင့်မယ်နဲ့ဆုံးရှုံးခဲ့တဲ့ဖြစ်စဉ်တွေရှိခဲ့တယ်လို့လည်းသူမိသိခဲ့ရပါတယ်မင်း။နောက်ပြန်ကိုဝန်ဆောင်မိခင်တွေမွေးဖွားမိခင်တွေဆိုလို့ရှင်လေ။နည်းမြင့်ငင်းချမ်းမှုမရှိတဲ့အတွက်ကြောင့်မို့လို့ဆေးရုံဈေးကန်းတွေမှာပေါ့နော်တက်ကြွတဲ့ဆရာဝန်ဆရာမတွေနဲ့သွားရောက်ပြီးတော့မွေးနိုင်မယ်နဲ့ကျွမ်းမှာပဲရှိရမိဖွားလက်တည်းရင်းနဲ့မွေးပြီးတော့တချို့ကလေးတွေအမေတွေတည်ဆုံခဲ့ရတဲ့ဖြစ်စဉ်တွေအများကြီးရှိခဲ့တယ်ဆိုတာသူမိသိခဲ့ရပါတယ်။ဒါတွေကဘာကြောင့်လဲဆိုရင်မငြိမ်းချမ်းခြင်းရဲ့ဆိုးကျိုးတွေပဲသူမိမြင်ပါတယ်အမေ
အခုသမီးတို့လက်ထက်မှာကတော့ငြင်းချမ်းနေပါပြီငြင်းချမ်းသွားတဲ့အတွက်ကြောင့်မလို့အရင်မငြင်းချမ်းခင်ကာလနဲ့ရှင်မယ်ဆိုတော့စီးပွားရေးတွေလူမှုရေးလက်မဆက်သွက်ရေးပညာရေးကျန်းမာရေးပေါ့နော်စသဖြင့်အဖက်ဖက်ကတိုးတက်လာတာတွေ့ရပါတယ်မင်းအဲ့လိုတိုးတက်လာတဲ့အတွက်ကြောင့်မလို့သမီးတို့ကျန်းမာရေးကိုနည်းနည်းရလဲပဲအမ်မြို့ပြဒေသကြီးလက်ဒေသတွေပါမကျန်ပေါ့နော်ကျန်းမာရေးပညာပေးလုပ်ငန်းတွေပို့ပြီးတော့လှုပ်ဆောင်လာနိုင်တယ်ပို့လှုပ်ဆောင်လာနိုင်တဲ့အတွက်ကြောင့်မလို့ပြည်သူတွေကလည်းကျန်းမာရေးသိပညာတွေတိုးလာတယ်။ဒါကြောင့်မလို့ဆေးရုံဆေးကန်းတွေမှာအချိန်မီလာရောက်ပြီးတော့ကုသမှုခံယူနိုင်ကြတာပေါ့နော်။ယောဂကြောင့်တည်ဆုံတဲ့နှုံတွေလည်းညော့နေလာတာတွေ့ရပါတယ်။ဒါပြင်ကိုယ်ဆောင်မိခင်တွေမိဖွားမိခင်တွေကဆိုလို့ချင်းလည်းငြိမ်ချမ်းသွားတဲ့အတွက်ကြောင့်မလို့ဆေးရုံဆေးကန်းတွေမှာပဲလာရောက်မွေးဖွားကြတယ်။မွေးဖွားနေစဉ်မှာအမေသေးတာတွေခလေးသေးတာတွေလည်းညော့နေသွားတာတွေ့ရပါတယ်။ဒါကြောင့်ငြိမ်ချမ်းရရသမီးတို့ကျန်းမာရေးခန္ဓာမှာလည်းအရေးကြီးတဲ့ခန္ဓာအနေပါဝင်ပါတယ်မိ။ငင်းချမ်းလာတဲ့အတွက်ကြောင့်မို့လို့သမီးတို့ဆေးရုံကြီးတွေမှာအထူးကုဆရာဝန်ကြီးတွေလည်းရှိတယ်အမေဆေးအထူးကုဆရာဝန်ကြီးတွေရှိလာတဲ့အတွက်ပြည်သူတွေကလည်းပဲဆေးရုံဆေးကန်းကိုပို့ပြီးတော့အားကိုးအားထားပြုလာတာတွေ့ရတယ်ပြည်သူတွေအားကိုးအားထားပြုလာတဲ့ကြောင့်မို့ဆေးရုံမှာလူနာတွေအများများလာတယ်ပေါ့နော်အများများလာတဲ့အတွက်သမီးတို့ဆေးရုံမှာဝန်တန်းအင်အားနဲ့လူနာအင်အားမများတာတဲ့အခက်အခဲတွေရှိပါတယ်အမေဟုတ်အဲ့လိုမများတာတဲ့အတွက်ကြောင့်မို့ပေါ့နော်အဲသမီးတို့ကိုသမီးတို့ဆေးရုံတွေမှာပေါ့နော်ဝန်တန်းအင်အားကိုလုံလုံလောက်လောက်ချထားပေးစေချင်ပါတယ်ဒါပြင်သမီးတို့ဆေးရုံကကတင်တရားဆေးရုံပါမိ။ဒါပေမဲ့လူနာကအမြဲတမ်း130နဲ့150ဝန်းကျင်ရှိပါတယ်။ဒါအပြင်ကိုသမီးတို့ဆေးရုံမှာအဒီသမီးတို့တထုံဒေသခံပြည်သူတွေကနေပြီးတော့ဆားလုပ်လူတန်းထားတဲ့တန်ခါဆေးရုံကြီးအသစ်ဖွင့်ထားတယ်။ပြီးတော့ကြောက်ကတ်သွေးတန်းစင်တဲ့ဌာနပေါ့နော်။ HDU နဲ့ကိုအသစ်ထပ်မံဖွင့်လင်းလိုက်တဲ့အတွက်ကြောင့်မလို့သမီးတို့ဆေးရုံနေမှာဆိုလို့ရှိရင်အဲဒီဝန်တန်းအင်အားမလုံလောက်တဲ့ပြဿနာအခက်အခဲတွေအများကြီးကြုံရပါတယ်မိ။အကြောင်းသမီးတို့ဆေးရုံတွေမှာပေါ့နော်ဆရာဝန်ဆရာမအင်အားကိုတိုးမြင့်ပြီးတော့ချထားပေးစေချင်ပါတယ်။ဟုတ်ကဲ့။ဟုတ်ပြောပါ။ပြောပါဆက်ပြောပါ။နောက်တစ်ချက်အနေနဲ့သမီးတို့အဒီရွာတွေမှာပေါ့နော်အဲဒီဘွဲရပြည်သားလူတွေအများကြီးရှိပါတယ်။ဘွဲရပြည်ရဲ့လူတွေတဲမှာကျမ်းမာရေးဝန်နဲ့ဖြစ်ချင်တဲ့လူတွေလည်းအများကြီးရှိပါတယ်မိ။ဒါမဲ့သူတို့ကကျမ်းမာရေးဝန်နဲ့ဖြစ်ချင်ပေမဲ့လည်းသမီးတို့ကျမ်းမာရေးဝန်နဲ့ကိုခေါ်တဲ့အခါမှာကြတော့အဒီတက္ကသိုလ်ဝန်နဲ့အမတ်အများကြီးနဲ့ခေါ်လိုက်တယ်။ညာကြီးရဲ့ခေါ်တဲ့အတွက်ကြောင့်မို့သူတို့ကကျမရေဝန်နဲ့ဖြစ်ခွင့်မရဘူးပေါ့နော်သူတို့တွေအတွက်အဲ shop box စဉ်းစားတဲ့အနေနဲ့သူတို့တွေဘယ်လိုများလုပ်ပေးနိုင်မလဲပေါ့သူမျိုးအဲ့ဒါလေးဆွေးနွေးချင်ပါတယ်မေโอเคအဲ့တော့နှစ်ခုပေါ့နော်တစ်ခုကတုတ်ခုပေါ့တစ်ခုကပထမဆုံးပြောသွားတာကတော့ဒီငင်းချိုင်းရလို့ဘယ်လောက်တိုးတက်မှုရှိလဲဆိုတော့လူတွေပြည်သူလူထုတဲ့အခြေအနေကဘယ်လောက်အများကြီးပိုပြီးကောင်းသွားလဲဆိုတာအဲ့ဒါကိုအများသိအောင်အားလုံးလုပ်ရမယ်အခုငင်းချိုင်းရတာနဲ့ငင်းချိုင်းရဲ့အကျိုးမြဝါထင်ထင်မြင်ရတယ်ချက်ချင်းတော့လည်းဖွံ့ဖြိုးတိုးတက်မှုကိုမရအောင်เนาะဒင်းချိုင်းရတာနဲ့တခါတည်းတခြားအရင်ကိုယ့်ရှင်မှာရောက်နေတဲ့နိုင်ငံတွေကိုခုံပြန်ကြော်လွှားပြီးတော့အဲ့ဒီအခြေအနေရောချက်ချင်းတော့မရနိုင်ဘူးဒါပေမဲ့လုံနိုင်တဲ့အခွင့်အရေးတွေအားလုံးအများကြီးများလာတယ်အခုသမီးပြောလိုက်တဲ့အထဲမှာဆိုလို့ရှိရင်ငင်းချိုင်းရခြင်းကြောင့်ဘယ်လိုပေါ့เนาะကျမကြီးစောင့်ရှောက်မှုဘက်ကနေဘယ်လိုတိုးတက်မှုတွေရှိတယ်ဘယ်လိုပြည်သူတွေအတွက်အကျိုးများတည်ရှိတယ်ဆိုတာကိုပြောသွားတယ်အဲ့တော့ဒါတွေကိုအများသိအောင်လို့ပြောနိုင်ရမယ်ပြည်သူတွေကိုချစ်ရင်ငြိမ်းချမ်းရေးရအောင်လုပ်ရမယ်။ဘာဖြစ်လို့လဲဆိုတော့ငြိမ်းချမ်းရေးရခြင်းဟာပြည်သူတွေကိုတက်တာစေတယ်။အပြည်သူတွေကိုရှေ့တန်းတင်တယ်ဆိုရင်ငြိမ်းချမ်းရေးကိုရှေ့တန်းတင်ရမယ်။ဟိုပြည်သူတွေရဲ့ဘဝကိုအေးစားအေးချမ်းစေခြင်းနဲ့ဆိုရင်ငြိမ်းချမ်းရေးရအောင်ကိုလုပ်ရမယ်။အဲ့တော့နောက်ပြီးတော့ကိုလိုချင်တဲ့ပန်းတိုင်တွေကိုရောက်ဖို့ကိုယုံကြည်တဲ့ယုံကြည်ချက်အရာပန်းတိုင်တစ်ခုကိုတွားဖို့ဆိုတာဟာငြိမ်းချမ်းရေးနည်းနဲ့လဲရနိုင်တယ်ဆိုတာကိုကိုယုံကြည်ချက်ရှိရမယ်။အခုကျမတို့ဆိုလို့ရှိလို့ရှိရင်ငင်းညာရောက်တဲ့ခက်နေတဲ့ကိစ္စတခုကအချင်းချင်းယုံကြည်မှုတည်ဆောက်ရမယ်ဆိုတဲ့ကိစ္စဒါလည်းခန့်ခါကြားရပါတယ်တစ်ဖက်ကတစ်ဖက်ကိုမယုံဘူးဆိုတဲ့ချင်းကျမကပြောတယ်ပထမဦးဆုံးယုံကြည်ရမှာကိုယုံကြည်ရမှာဒီကိစ္စကိုငင်းညာရေးဖောင်တွင်းကငါတို့လုံနိုင်တယ်ဆိုတဲ့ကိုယုံကြည်မှုရှိရမယ်အဲ့လိုကိုယုံကြည်မှုရှိပြီဆိုလို့ရှိရင်မင်းငင်းညာရေးလမ်းကိုမလျှောက်ရဲစရာအကြောင်းဘာမှမရှိဘူးဟုတ်ကောငင်းချအဲ့ဒါကိုပြည်သူလူထုကနေပြီးတော့ဒီပြည်သူအတန်နဲ့ဒီကိစ္စကိုကြဲကြဲပြန့်ပြန့်အားလုံးသိအောင်လို့ပြောပေးစေချင်တယ်ဒါပြည်သူရဲ့တောင်းတယ်အစိုးကပိုင်းကနေပြီးတော့ငင်းချရေးအတွက်ဆွေးနွေးတာရုံးကဏ္ဍညီလာခံတွေလှုပ်ထားဒါတွေကတပိုင်းပေါ့နော်ပြည်သူတွေရဲ့ကန္တာကတော့ငင်းချရင်ရခဲ့တယ်ငင်းချရင်မငင်းချတဲ့အချိန်နဲ့ငင်းချတဲ့အချိန်ကိုတကယ်ကိုဘလို့ကွာချလဲဆိုတာမြင်တဲ့ပြည်သူတွေရဲ့အမြင်ကိုလည်းအများသိအောင်လို့ဖြတ်ပေးရမယ်။ဒါဟာချက်ချင်းလည်ငင်းကိုအကျိုးရှိတယ်။ဒါပေမဲ့ဒါတွေပို့ပြီးတော့အကျိုးတွေရှိတာ။အခုတည်းကဆရာပြောသွားတဲ့အထက်မှာဆိုလို့ရှိရင်အခုဒီလို iPad တွေလိုဟာမျိုးတွေလိုက်ပြီးတော့ဝေဖို့ဆိုတာငင်းချတဲ့အချိန်တွေမှာလုံးလို့ရတယ်။
စစ်တိုက်နေတဲ့နေရာဒီမှာဘယ်လိုလုပ်တာလဲသွားပြီးတော့ဝင်မလဲเนาะဒီဟာတွေကိုဒီတင်သားပေးဖို့ဆိုတာလည်းခက်ခက်ခက်အဲဟိုအခုကျမရေးနဲ့ပတ်သက်လို့ပြည်သူလူထုကနေပြီးတော့ဆေးရုံတွေပို့ပြီးတော့အားကိုးလာတယ်ဆေးရုံမှာလူနေရာတွေပို့ပြီးတော့များလာတယ်ဆိုတာတစ်ဖက်ကနေကြည့်ရင်လည်းဝင်တာစရာပေါ့เนาะအဲ့တော့ဒါနဲ့ပတ်သက်လို့ဆိုရင်ကျမတို့နှစ်ခုစဉ်းစားရမယ်ဒါနဲ့ကျမတို့ကျမရေးဝင်ကြီးကနေပြီးတော့ ਨੇ ကျမတို့ယုံကြည်တာအရေးကြီးဆုံးကံတာကျမရေးမှာအရေးကြီးဆုံးကံတာပြည်သူကျမရေးကံတာပြည်သူတွေဟာကျမရေးပညာရှိလို့ရှိလို့ရှင်နောက်ပြီးတော့အခြေခံကျမရေးဝင်တဲ့နေရာလဲပြည်သူတွေကိုကျမရေးပညာပေးနိုင်လို့ရှိလို့ရှိလို့ရှင်ဆေးုံသွားဖို့လိုတဲ့နှုံးကကြလာမယ်နော်ကိုရောက်ကုတကမော်တော်ဆိုင်ကယ်တိုက်ထားတယ်လို့ပေါ့နော်မော်တော်ဆိုင်ကယ်တိုက်ထားတော့ကားတိုက်တဲ့ဟာတို့ဒါကတော့တစ်ဖက်ကလည်းဟိုအရင်စီမင်းစီကန်းအရောက်တေးချာကြက်ကြက်မမကန်လို့တစ်ဖက်ကလည်းကိုဖောက်ကိုကိုစီကန်းကိုထိန်လို့ဒီဟာတွေကြရတယ်ဆိုလာလို့ဆိုရင်ကိုဟိုဆေးုံကိုသွားရတဲ့လူနာတွေကကြာသွားပြီအဲလူတိုင်းလူတိုင်းဟာကိုဘက်ကနေပြီးတော့ကိုရဲ့တာဝန်ကိုကျေပြွန်ထားဆောင်ရမယ်။နောက်ဟိုအချို့ဆာကျမရေးပညာပေးရမယ်။ကျမရေးပညာပေးတဲ့အခါကျရင်ခုကမော်တော်ဆိုင်ကယ်စီးရင်ဘာလို့အုတ်ထုတ်ဆောင်ဖို့လိုသလဲဆိုတာအုတ်ထုတ်မဆောင်တဲ့လူတွေရဲ့အသေးပြောင်းမှုနှုံးနဲ့အုတ်ထုတ်ဆောင်တဲ့သူတွေရဲ့အသေးပြောင်းမှုအများကြီးကွာပါတယ်။အများကြီးကွာတယ်။အုတ်ထုတ်မဆောင်တဲ့လူဆိုလို့ရှိရင်သေးပြောင်းမှုများတယ်။အုတ်ထုတ်ဆောင်လို့ရှိရင်ဒဏ်ရာတွေပဲကျိုးတယ်ပဲ့တယ်ဆိုပေမဲ့ဟိုပွဲချင်းပြီးဆိုတာနည်းတယ်ပေါ့နော်။ဒါရမလို့ကိုဖာကိုဒါဟာပြည်သူ့ကျမကြီးဆောင်ရှောက်မှုဆိုတာပညာပေးနဲ့လုပ်တာလေအဲ့ဒီဟာပဲနောက်တစ်ခုကတော့ကိုလဲတန်းစင်ရေးပေါ့နော်ယောဂမကူဆက်အောင်လို့ဘယ်လိုနေရမလဲဘယ်လိုထိုင်ရမလဲကိုပါဝင်းကြီးကိုဘယ်လိုထိမ့်သိမ်းရမလဲဒီလိုပညာတွေများလာတဲ့နဲ့အမြဆေးရုံကိုသွားဖို့လိုတဲ့အဆင့်ကနေလာမယ်အဲ့တော့ဒီမှာဆေးရုံမှာသွားပြီးတော့ဆေးရုံကကုသပေးရမယ်နှုံးကလည်းနည်းလာတယ်ဒါပေမဲ့တစ်ချိန်တည်းမှာလည်းဝင်တန်းနေပို့ပြလို့လို့ဆိုတာလည်းသိပါတယ်အခုလည်းကျမတို့ပညာရေးဝန်ကြီးဌာနရဲ့စီမံခန့်ခွဲမှုအရာဆိုလို့ချင်းကျမတို့တူနာပြုတွေပို့ပြီးတော့ထုတ်တယ်ထုတ်တဲ့အခါတော့တူနာပြုပြင်ဆံမတွေပို့ပြီးတော့များလာတဲ့အခါကျတော့ဟိုလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်မှာကုသသတိပြောတဲ့ကိစ္စကဒေသခံတွေကိုဟိုအတွက်အထူးအစီအစဉ်တွေလုပ်ပေးလို့မရဘူးလားဆိုတာအဲ့ဒါလည်းကျမတို့ကျမရည်တယ်မဟုတ်ဘူးပညာရေးဘက်မှာလည်းဒါကိုလေးလေးနက်နက်စဉ်းစားရပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါဘာသာစကားနဲ့လည်းဆိုင်တယ်နောက်ပြီးတော့ဒီဝေးလံခေါင်တည်တဲ့ဒေသတွေဆိုရင်ကိုနေမဟုတ်တဲ့နေရာတွေဆိုရင်တချို့ဝင်တဲ့နေရာမသွားချင်ဘူးမသွားချင်တာဒါလည်းသဘာဝကြပါတယ်သူတို့ရဲ့မိဘတွေရှိရသူတို့ရဲ့ဇာတိမြေမှာပဲနေချင်ကြတာပေါ့ဒါကြောင့်မို့ဒေသခံတွေကိုဒေသရဲ့တာဝန်တွေကိုထမ်းဆောင်နိုင်တဲ့အခွင့်အရေးရအောင်လို့ကြိုးစားပြီးတော့မူရီချပြီးတော့လုတ်ဖို့စီစဉ်ပါတယ်ဒါကတော့ကျမရေးဘက်မှာပညာရေးဘက်မှာသို့တော်ညာလေအဲ့လိုလုတ်ချင်းအဖြစ်လဲကျမရေးပညာရေးအဆင့်မနှိမ့်သွားအောင်လဲကြည့်ရမယ်ဒီဒေသကဆိုပြီးရောလုတ်ခွေပေးလိုက်ပြဆိုအဲ့လိုလည်းမရအောင်เนาะအရေးချင်းမိအောင်လို့တော့ပံ့ပိုးပေးရမယ်တခြားအရေးချင်းကိုမှတ်သတ်မှတ်ရမယ်ပံ့ပိုးပေးရမယ်နောက်ဒေသခံတွေကိုအများဆုံးအခွင့်အရေးပေးနိုင်လဲဆိုရင်အလုတ်လဲရတယ်နောက်ပြီးတော့လိုတဲ့ဝန်ထမ်းတွေလဲရတယ်မတော်ကျင်တဲ့ကိုရကိုရဆက်ပြီးမတော်ကျင်တဲ့လူတွေလည်းအတင်းသွားခိုင်းဖို့မလိုတော့ဘူးပေါ့အဒီဟာတွေလည်းဟိုတမီးပြောတဲ့ဟာတွေသဘောပေါက်ပါတယ်ဒါလည်းတိတိချာချာကျမရေးဝင်ကြီးဌာနရောပညာရေးဝင်ကြီးဌာနရောပဲကြိုးစားပြီးတော့လုပ်နေပါတယ်ဟိုငင်းချင်ရလို့ဒီလိုအကျိုးမြတ်တွေရလာတယ်ဆိုတော့ပြောရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒါကိုတချို့ပြည်သူတွေသိမသိကြဘူးအထူးဖြင့်စစ်ပွဲတွေမဖြစ်ခဲ့တဲ့နေရာပြည်သူတွေဆိုမသိဘူးဒီမြင်းကြိုင်းဘလောက်အရေးကြီးလဲဆိုတာဒါညည်းလားဟုတ်တမီးတို့အဲတူနာပြူးတွေဘောနောမွန်ပြည်နယ်မှာရှိရဲတမီးတို့တူနာပြူးတွေကတမီးဆိုရင် trainer လောက်တော့9နှစ်ရှိပါပြီမေ9နှစ်ကျော်ပါပြီတမီးကြံတဲ့ပြည်နယ်တိုင်းကကြတော့ promotion တွေအရင်မြန်တယ်တမီးတန်ခတ်ချင်းတွေတမီးရဲ့ junior တွေဘောနော promotion တွေအရင်မြန်ပြီးတော့တမီးတို့ဒီဘက်မွန်ပြည်နယ်မှာကြတော့ promotion တွေအရင်နေတယ်ဒါပါကြောင့်လဲတမီးသိချင်ပါတယ်မေနောက်တစ်ချက်ပြောပါနောက်တစ်ချက်အနေနဲ့ပေါ့နော်တမီးတို့ရဲ့ကျဲမရေဝန်တန်းလေးပေါ့နော်ကျဲမရေဝန်တန်းလေးကကျန်တဲ့ဝန်တန်းနေနဲ့ရှင်းမယ်ဆိုလို့ရှင်အဲဒီခန်းစားခွင့်အရန်နေပါပါတယ်မြေအလုတ်ချိန်ကတော့အများကြီးများပြီးတော့ကျန်တဲ့ဝန်တန်းနေလိုမျိုးပေါ့နော်အဲဒီခန်းစားခွင့်ဆိုတာပါလို့ဆိုလို့ရတယ်ခန်းစားခွင့်မျိုးဆိုအဲဒီနွေရာသီ3လပိတ်တာတော့တမီးတို့မှမရှိပါဘူးမြေတကြံတွင်ဆိုလို့ရှင်လည်းတမီးတို့မှဂျူတီစင်ရပါတယ်မြေပြောရလို့ရှင်ဒီဇင်ဘာ10ရက်ပေါ့နော်တည်င်းကျုပ်ဆက်ရဲ့အဲ့လိုမျိုးကတမီးတို့မပိတ်ပါဘူးမြေ
အဲ့ဒါတော့ပြည်တော်စုဝင်ကြီးတွေနဲ့တူတူပါပဲပြည်တော်စုဝင်ကြီးတွေလည်းရောင်းချိုးပေးရမပေးပါဘူးဘယ်တော့မှမပေးဘူးရုံးပေးရဲ့ကြံနဲ့လှုပ်လှုပ်ရတာပဲဟိုရုံးကတော့ပိတ်တယ်ဆိုပေမဲ့အိမ်မှာအလှုပ်လှုပ်ရတယ်ပေါ့နော်ဒါမင်းဒါကတော့ကျမ်းမာရေးဝန်ထမ်းများရဲ့သဘောတဘာဝအရာဒီလိုရှိတာလေးပါပါတယ်နောက်ပြီးတော့ခုနကစောစောကပြောသွားတယ်ကျမ်းမာရေးဝန်ထမ်းကြီးအရေးအတွက်မလုံလောက်တာလည်းပါပါတယ်အရေးအတွက်လုံလောက်တယ်ဆိုလို့ရှိရင်ပို့ပြီးတော့အလှည့်ကြအလှည့်ကြတာဝန်ယူပြီးတော့ကျန်တဲ့ဟိုပို့ပြီးတော့နားရက်တရအောင်လို့တော့အဲ့ဒီဟာအတွက်တော့ကျမရေးဝန်ကြီးဌာနနဲ့ညှိပြီးတော့ဒါစူးစမ်းပေးပါမယ်ဒီတရတနေရာနဲ့တနေရာနဲ့လည်းမတူပါဘူးဒေသချင်းဒေသတစ်ခုနဲ့ဒေသတစ်ခုကတော့ဒါခွဲခြားကွာခြားမှုတော့ရှိပါတယ်ဒီလို promotion နဲ့ပတ်သက်လို့ပြီးတော့ဟိုသမီးတို့ဒေတာကိုတက်တက်နှိမ်ထားသလားဆိုတော့ကျမတို့ကျမဝင်ဝင်ကြီးရန်ကုန်နေပြီးတော့ပြန်ရောက်လို့ရှိရင်စုံစမ်းပြီးတော့ကြည့်ရလေ့လာပါမယ်။ဒါတကယ်ပဲနှိမ်ထားတာလားဒါတခြားအကြောင်းရှိတာလားဆိုတော့အဲဒါမို့ဒီမုံပြင်းနေအစိုးရဘက်ကအဂရိလိုက်စားလို့တော့မဟုတ်ပါဘူးလို့တော့ကျွန်တော်ပြောလိုက်ပါတယ်။အဲဒါမျိုးတွေဖြစ်တယ်ဆိုတော့တခါလေအဂရိကြောင်လည်းဖြစ်ကြတယ်မပေးတဲ့လူကိုဖြာလို့မတင်ပေးဘူးပေါ့စသဖြင့်ဒါတွေလည်းကျမတို့ဟိုစာလေ့လာပါမယ်။โอเคပါမိတ်ဆွေကျွန်တော်ကတော့ပြောချင်တာတော့ကျွန်တော်ကတော့မငင်းချမ်းတဲ့ data နေဟိုစီဆိုင်ပေါ့เนาะစီဆိုင်မျိုးခဏလေးဟိုပြောဆက်ရှင်အားလုံးတစ်ခါတည်းပြောလိုက်ဘာဖြစ်လဲဆိုတော့အကယ်၍ပေါ့เนาะဟိုအစိုးရအဖွဲ့တွေကဖြေရမယ်ဆိုလို့ရှင်ဖြေချက်ရှိတာတွေအားလုံးစုပြီးဖြေလို့ရအောင်တော့เนาะကျွန်တော်ကတော့မငင်းချမ်းတဲ့ data နေဟို monument ကို7နှစ်တာရွယ်လောက်ကလေးမှာကျွန်တော်လာရောက်နေထိုင်ခဲ့ခြင်းဖြစ်ပါတယ်ဘာဖြစ်လို့ကျွန်တော်ဒီကိုရောင်းလာရခြင်းဆိုတော့ကျွန်တော်တို့ဇာတိပေါ့နော်ဟိုစီဆိုင်ပေါ့ကော်မန်ဒန့်ကြီးပါဆိုတာစက်ကောင်ဘာလို့ပါခဲ့ကြီးပါအုပ်စုတွေမှာပါဝင်ပါတယ်အဲ့ချိန်မှာဆိုကျွန်တော်တို့ကဟိုလက်နက်ကင်တပ်ဖွဲ့တွေအများတန်းဝင်လာပါတယ်ဝင်လာမှဆိုရင်လက်နက်ကင်တပ်ဖွဲ့ကလည်းတပ်ဖွဲ့တည်းမဟုတ်ပါဘူးကျွန်တော်တို့အဲ့ဒီချိန်မှာဆိုရင်ကျွန်တော်တို့ကိုအိုဒေတာမှာဆိုရင်လက်နက်ကင်တွေကနှစ်ဖွဲ့သုံးဖွဲ့ရှိပါတယ်အဲ့ချိန်မှာဆိုကျွန်တော်တို့ရဲ့ဒေတာတွေကိုဟိုတာပေါ့အိမ်ထဲဟိုပေါ့ရွာထဲကိုကျွန်တော်တို့စဲလီတန်းတဲ့ကိုင်တွေကဝင်လာတယ်ဝင်လာတဲ့ခါကျရင်တို့တွေကိုကျွန်တော်တို့အိတ်ဖို့နေဖို့စားဖို့တောက်ဖို့တွေကျွန်တော်တို့ရဲရွာတွေကစီစဉ်ပေးရပါတယ်အစီစဉ်ပေးရတဲ့ခါမှာတို့တွေရဲရွာကနေပြီးတော့ပြန်လည်ထွက်ခွာသွားတဲ့ခါမှာလည်းကျွန်တော်ရဲ့ရဲရွာမှာရှိတဲ့အမျိုးသားတွေပေါ့နော်အမျိုးသားတွေမှန်ဆိုရင်ကျွန်တော်တို့တွေတနက်တွေတဲခိုင်းတယ်ပစ္စည်းထုတ်တွေထမ်းခိုင်းတယ်အဲ့လိုကိစ္စမျိုးတွေကျွန်တော်ငယ်ငယ်ချင်းကတည်းကကြုံခဲ့ရပါတယ်အဲ့မှာအဲ့မှာဆိုကျွန်တော်တို့ရဲ့ဒေတာမှာဆိုရင်ငင်းချမ်းမှုတာအမြဲဘယ်တော့မှအဲ့ဒီငင်းချမ်းနေရတာကျွန်တော်တို့မခံစားခဲ့ရအောင်ဒါဆိုကျွန်တော်တို့အဲ့လိုခေါ်သွားတဲ့ချိန်မှာအချို့တွေလူတွေဆိုရင်ရွာထဲကိုပြန်ရောက်လာကြတယ်အချို့တွေဆိုရင်ရွာထဲကိုလည်းပြန်မရောက်လာကြဘူးဘယ်ဟိုအဲ့ဒီစစ်ပွဲထဲမှာပဲတိတ်ဆုံးသွားတာလားအဲ့ဒီအရာတွေဆိုကျွန်တော်တို့မသိခဲ့ရပါဘူးအဲ့လိုနဲ့ပဲကျွန်တော်တို့အဲ့ဒီတစ်ဖွဲ့လည်းမကပါဘူးနောက်တစ်ဖွဲ့တွေကျွန်တော်တို့ဝင်လာပြန်ရင်လည်းကျွန်တော်ပြန်ပြီးတော့ကာပြောပေးရပါတယ်အရင်တစ်ဖက်ကလာခဲ့တဲ့ဆိုရင်အဲ့လိုမျိုးသူတို့တရင်တွေကြားပြီးဆိုကျွန်တော်ရွာတကြီးတွေရွာလူတွေကောင်းကောင်းမနေခဲ့ရပါဘူးညာညာပဲညာပဲလာရင်လည်းအဲ့ဒီမင်းရောက်လာတဲ့ခင်ဗျာလည်းကျွန်တော်တို့ကအဲ့ဒီချိန်ကိုကျွန်တော်တို့ပြင်ဆင်ပေးရပါတယ်အလုပ်ပေးရတယ်အဲ့ဒီချိန်မှာဆိုရင်ရေရွာကကျွန်တော်တို့ရဲ့အဖေတွေပေါ့အဖေတို့အဖိုးတွေဆိုရင်ယောက်ျားလေးတွေမှဆိုရင်တော်ထဲမှာတော့ခိုးပြီးခိုးပြီးတော့ဆွတ်ပြေးကြရတာတို့အချို့တွေဆိုရင်မြို့ထဲမှာအဲ့လိုတောင်ကြီးမြို့ရှိတဲ့ပတ်စံနဲ့ရှိတဲ့လူတွေဆိုရင်မြို့ပေါ်မှာရှောင်ပြေးရတာတို့အဲ့ဒီမျိုးတွေလောက်ရပါတယ်အမြဲတမ်းကျွန်တော်တို့မငင်းချမ်းမှုတွေနဲ့ကျွန်တော်တို့နေထိုင်ခဲ့ရပါတယ်အဲ့ချိန်မှာဆိုရင်ကျွန်တော်တို့အဲ့ဒီလိုမငင်းချမ်းတဲ့ကျွန်တော်တို့ကျမ်းမာရေးတွေပညာရေးတွေလည်းကောင်းမှုဆိုတာကျွန်တော်တို့ခံစားမခံစားခဲ့ရပါဘူးစာသင်ကျောင်းတွေဆိုရင်လည်းကျွန်တော်တို့ညာချိန်ကဆိုကျွန်တော်တို့အတန်းပြင်က၄တန်းရှိဆိုမှလည်းကျွန်တော်တို့ဆက်ပြီးပညာသင်ကြားခဲ့မှဆိုရင်ကျွန်တော်တို့၁၀မိုင်တော့ကွာဝေးတဲ့စက်ခေါင်မှာဆိုတော့အဲ့ဒီမှာကျွန်တော်တို့လမ်းမဆက်သွယ်ရေးတဲ့မကောင်းရတဲ့ကျွန်တော်တို့ဒီမျိုးတွေသွားခဲ့ရတယ်။ဒါပေမဲ့ဒီပညာရည်ညာခွင့်တွေမရခဲ့ကြအောင်လို့ကျွန်တော်ယောက်ျားလေးလေးဆိုရင်ဒီနေဝေးလေးဆိုတော့ကျွန်တော်တို့ပို့ဆောင်ပေးတယ်။အဲ့မှာကျွန်တော်ပညာရည်ညာစေတော့မင်းဒီကအဲ့ကြောင့်မလို့ကျွန်တော်ဒီမော်ဒယ်မြန်မျိုးကိုကျွန်တော်လာရောက်ခြင်းဖြစ်ပါတယ်။အဲ့မှာကျွန်တော်မော်ဒယ်မြန်မှာအခုချိန်ဆိုရင်တော့ကျွန်တော်မော်ဒယ်မြန်မှာမြန်စစ်တီစာတင်တိုင်းပေါ့ဘုံကြီးတောင်းမှာကျွန်တော်တို့ဆရာတော်ရဲ့ကျေးဇူးကြောင့်ကျွန်တော်မနေ့ကဆိုရင်ကျွန်တော်ပွဲရနေပါပြီပွဲရပြီးတော့အခုချိန်မှာဆိုရင်ကျွန်တော်လိုမျိုးပဲခလေးတငယ်တွေရွရွပါမှာအခုလွယ်လင်လို့ပဲမှာဆစ်ဖြစ်တဲ့ဒေတာနဲ့ရောက်လာတဲ့ခလေးတွေလည်းရောင်းရှိစိတ်ကြော်ရှိပါတယ်အဲ့ဒီခလေးတွေတွေ့တယ်ကျွန်တော်တို့ကျွန်မရဲ့ပညာရေးတွေအကုန်လုံးကျွန်တော်တို့စောင့်ရှောက်ပေးရတဲ့
အဲကြောင့်မလို့အဲ့လိုဒေတာတွေမဖွင့်ပြတဲ့ဒေတာတွေကိုကျွန်တော်တို့ပို့ပြီးတော့မေးစုအနေနဲ့ကျွန်တော်တို့အကုန်လုံးတိုင်းဒေတာတွေအကုန်လုံးပေါ့မြန်မာတနင်္ဂနွေလုံးရှိတဲ့မင်းငင်းချမ်းဒေတာတွေအကုန်လုံးငင်းချမ်းအောင်ကျွန်တော်တို့အရင်ပြုလုပ်စီချင်ပါတယ်အဲ့လိုနဲ့ပဲကျွန်တော်တို့ဒီမွန်မြိုင်ကိုရောက်လာပြီကျွန်တော်ဘွေးရပြီးတော့လဲကျွန်တော်အခုဆိုရင်လုပ်ငန်းကိုလည်းဝင်နိုင်နေပါပြီဝင်ပြီးတော့ကျွန်တော်အခုဆိုရင်စုပေါင်းလေးရှင်ကကိုယ်ကြီးပံ့ပိုးမှုနဲ့ကျွန်တော် capacity development မှာ CDM ဆိုတော့data point view ရေးလုပ်ငန်းလေးကျွန်တော်တို့လုပ်ပေးပါတယ်အဲဒီမှာဆိုရင်မုံမီနယ်တပီနယ်လုံးမှာရှိတဲ့ကျွန်တော်တို့ data point view ရေးတွေဟိုတင်တန်းနေကျွန်တော်တို့အများကြီးပေးပါတယ်အဲမှာဆိုရင်အရင်ကမငင်းချမ်းခဲ့တဲ့အရာတွေဟိုခန်းစားနေရတဲ့နိုင်ငံသားမှာသွားလုပ်နေရတဲ့ပြည်သူတွေဒီမြန်မာနိုင်ငံပြန်ရောက်လာတဲ့အခါကျရင်အမျိုးသမီးတွေရှိမယ်အမျိုးသားတွေရှိတယ်အဲဒီမျိုးသမီးတွေဆိုရင်ကျွန်တော်တို့အထူးအဖြစ်ဟိုစချုပ်တင်တန်းပေါ့နော်အခြေခံစချုပ်တင်တန်းနေကျွန်တော်တို့ပို့ချပေးပါတယ်ယောက်ျားလေးတွေဆိုရင်တော့ကျွန်တော်တို့အခု10တန်းအောင်ပြီးတဲ့လူတွေဆိုရင်လည်းကွန်ပျူတာတန်း English speaking လို့ကျွန်တော်တို့လုပ်ပေးတယ်ယောက်ျားလေးတွေဆိုရင်တော့အခု9တန်း10တန်းနေအဲ့ဒီတဝက်တစ်ပြည့်နဲ့ကြောင်းထွက်ရတဲ့ကလေးတွေဆိုရင်ပေါ့နော်အဲ့ဒီလူမျိုးဆိုရင်တော့ကျွန်တော်တို့ဟိုအိမ်တွင်းနဲ့စစ်တင်တန်းလွှဲချင်းတင်တန်းဆိုပြီးကျွန်တော်တို့လုပ်ပေးတာရှိပါတယ်အဲ့လိုလုပ်ပေးနိုင်ခြင်းကတော့မူမီနယ်မှာဆိုရင်ငင်းချမ်းနေလို့ပဲဖြစ်ပါတယ်ဘာဖြစ်လဲကျွန်တော်တို့ရဲ့ data မှာဆိုရင်ဒီလိုမျိုးတွေ NGO အဖွဲ့အစည်းတွေဝင်နေဆိုရင်အရန်အောင်ခက်ခဲတာပါလေကျွန်တော်တို့လူငယ်တွေလှုပ်ရှားမှုတွေကျွန်တော်တို့လုံးဝလှုပ်ခွင့်မပေးပါဘူးကျွန်တော်မနစ်2015မှာတော့ကျွန်တော်ရေရွာကိုကျွန်တော်တခါပြန်ဖြစ်ပါတယ်အဲ့လိုမျိုးတွေကျွန်တော်တို့ဟိုဒါဆိုဒါပဲဒီအဖွဲ့အစည်းဆိုရင်ကျွန်တော်တို့ကတင်ပေးရပါတယ်ဒါဆိုဒါပဲတစ်စိတ်လုံးထူရမယ်အဲ့လိုမျိုးတွေအစားကျွန်တော်တို့ကြုံခဲ့ရပါတယ်အဲ့လိုမျိုးအဲ့ဆိုရင်ဘယ်လူတွေကအဲ့လိုလုပ်ထားလဲအဲ့လိုကျွန်တော်တို့ရဲ့ဒီတရွာလုံးရဲ့အဲ့ဒီဒေတာတစ်ခုလုံးမှာဆိုရင်ကျွန်တော်တို့အဲ့ဒီချိန်မှာဆိုရင်ရွာမှာရွာ15ရွာရွာ20တော့ရှိတယ်အဲ့မှာကျွန်တော်တို့ဒီကမဲဆန်းတဲ့ဟိုရှစ်မဲတာမျိုးအဲ့ဒါပဲအဲ့ဒီဘက်ကပေါ့နော်ကျွန်တော်တို့အဲ့ဒါပဲရတယ်အဲ့တော့မှကျွန်တော်တို့ပြောခံရပါတယ်ကျွန်တော်တို့ဒီမွန်မဲနေပြန်လာပြီးတော့လေဒီကောင်တွေကတောင်းထောင်လောက်ရယ်ပေါ့နော်ညီတို့သားကိုဘာဖြစ်ပြပါဆိုပြီးတော့တို့တတိပေးခံရပါလေကျွန်တော်မိဘတွေကဒီလိုမဲရှင်းမဲရတဲ့အကြောင်းကညီတို့နှစ်တာတွေပြန်လာလို့ပဲဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့အဲ့ဒီမျိုးလေးမဲရှင်းမဲရလို့ခံရတာနောက်ကြလို့ရှိရင်မဲ8000လောက်ရအောင်လုပ်လိုက်အဲ့ဒီမျိုးလေးကျွန်တော်ကြုံရပါလေအခုချိန်မှာဆိုမူမီနယ်ကဆိုရင်အရင်ငင်းချမ်းနေပါဘူးကျွန်တော်ဒေတာပုံပြတွေလုပ်တယ်ဒေတာပုံပြတွေလုပ်ပါတယ်အဲ့လိုလိုချိန်မှာကျွန်တော်တို့ရဲ့ဒေတာတွေမှာလည်းလွတ်လပ်စွာပေါ့ဒီဟို NGO ဖွဲ့စည်းတွေဒေတာပုံပြတွေကျွန်တော်တို့အများကြီးလုပ်ရှင်းပါတယ်အဲ့လိုလုပ်ချင်းမှာပဲအဲ့ဒါကြောင့်မလို့ကျွန်တော်ဒီမွန်ပြည်နယ်မှာဆိုရင်ငင်းချမ်းနေပါပြီအဲ့ဒီငင်းချမ်းနေတီးပွင့်လဲကျွန်တော်ခန်းစားနေရပါပြီငင်းချမ်းနေကြောင့်မလို့ကျွန်တော်ရဲ့ဒေတာတွေမှာလဲကျွန်တော်ဒေတာတမကအခုချိန်ဆစ်ဖြစ်နေတဲ့ဒေတာတွေမှာပေါ့နော်အကုန်လုံးငင်းချမ်းနေအဲ့ဒီတီးပွင့်တွေကိုကျွန်တော်ခန်းစားသိချင်ပါတယ်လို့ပြောချင်ပါတယ်ဟုတ်အဲ့တော့ဂွန်ကာကတိပြောဆိုရပဲပေါ့နော်ငင်းချမ်းရဲ့အတီးပွင့်ဆိုတာဟာတကယ်မငင်းချမ်းတဲ့အချိန်ကိုဖြတ်တန်းခဲ့ရတဲ့လူတွေမှနားလေတယ်အဲ့ဒီဟာကိုတံပိုးထားတတ်တယ်အဲ့ဒီမချင်းညီမငင်းချမ်းတဲ့အခြေအနေကိုမဖြတ်တန်းခဲ့ရတဲ့လူတွေနားမလဲဘူး။အဲ့တော့အခုပြည်သူတွေကပေါ့နော်ငင်းချမ်းတဲ့ဆိုတော့ဗာလေငင်းချမ်းတဲ့ဆိုတာဟိုဒီမှာခဏခဏပဲပြောပါရယ်ရိုးရိုးလေးစဉ်းစားမယ်ဆိုရင်တကယ်ငင်းချမ်းတယ်ဆိုရင်အိမ်လို့ချမ်းတာပေါ့။အိတ်တဲ့အခါကျရင်လည်းစိတ်အေးအေးချမ်းချမ်းနဲ့အိမ်နေရမယ်။ညကြရင်ငါတို့ဘယ်လိုလားတိုင်နဲ့ခိုင်မယ်ငါတို့ဘယ်လိုလားဆောင်ရမယ်ဖမ်းမလဲ။အဲ့လိုလေစိတ်ပူစရာမရှိရဘူး။နောက်ပြီးတော့နိုးတဲ့အခါမှာစိတ်ချမ်းသာတယ်ဆိုရင်နိုးတဲ့အခါမှာဆိုလို့ရှိရင်ဒီမနေ့ဒီတရက်တွေငါဘယ်ကနေပြီးတော့စားစရာရပါပါမလဲဆိုရယ်ပူပင်တော့ကတည်းကမရှိရဘူး။ကိုယ်မှာအလုတ်ကန်ရှိရမယ်ဝင်ဝင်ရှာရှိရမယ်မှမှစားနိုင်တောင်းနိုင်ကိုယ့်ရဲ့မိသားစုကိုပြည့်စုံဆောင်ရှောက်နိုင်တဲ့အခြေအနေရှိရမယ်။အဲ့တော့အိတ်ကဲအခါမှလည်းစိတ်ချမ်းသာတယ်နိုးတဲ့အခါမှလည်းစိတ်ချမ်းသာတယ်အဲ့တော့ဒီလိုဖြစ်ဖို့ဆိုတာဟာကျမတို့အားလုံးဝိုင်းလို့ဖို့လိုတယ်အခုကပြောသွားတဲ့အထက်မှာဆိုလို့ရှိရင်ဒီတချို့ရွာသူရွာသားတွေအချင်းချင်းတောင်မှအကျင်သာတရားနဲတယ်ပေါ့နော်မေတ္တာနဲတယ်ပေါ့အဲ့လိုမေတ္တာတွေနဲနေလို့ရှိလို့ရှိရင်တော့ကျမတို့ရဲ့နိုင်ငံကြီးဟာအေးချမ်းနိုင်မှာမဟုတ်ဘူးရွာတွေရွာတွေမိသားစုတွေမိသားစုတွေအားလုံးအဲ့ဒီကိုယ်မှမေတ္တာပွားဖို့အချင်းချင်းတယောက်ပေါ်မှာတယောက်စေနာထားဖို့တယောက်နဲ့တယောက်တာဝန်ကျေအောင်လို့ဖန်ပိုးပေးဖို့ဆိုတာအားလုံးလုပ်မှဖြစ်မယ်တယောက်ချင်းတယောက်ချင်းဒါအခုသားရဆိုလို့ရှိရင်ကိုယ့်ဘာကိုမျိုးတက်လာတယ်မျိုးတက်လာတဲ့အခါဆိုတော့အခွင့်အရေးတွေရလာတယ်ရလာတဲ့အခွင့်အရေးကြောင့်တက်လာတဲ့အရေးချင်းကိုပြန်ပြီးတော့ကိုယ့်ရကိုယ့်ရွာသူရွာသားတွေတုံးနေဆိုတာဒါမှန်ကန်တဲ့နည်းပဲလောကကြီးမှာရလာလည်းရှိတယ်ပေးရလာလည်းရှိတယ်လူတိုင်းလူတိုင်းဟာတကယ်တော့ညာတိုင်းညာတိုင်းကိုယ့်ကိုယ်ကိုသုံးသပ်တယ်နဲ့ငါဟာအပေးသမားလားအယူသမားလားဆိုတာဒ
ဒီတဲ့တနေ့မှာငါဘယ်လောက်ပေးခဲ့လဲငါဘယ်လောက်ယူခဲ့လဲအဲ့ဒါကိုတိတိကျကျရဲရဲဝင်းဝင်းနဲ့မှန်မှန်ကန်ကန်သုံးတတ်ဖို့လိုတယ်လူတော်တော်များများဟာတခြားလူတွေကိုလှည့်ပြားတာတဲ့အပြင်အဆိုးဆုံးကကိုယ့်ကိုယ်ကိုလှည့်ပြားတယ်ကိုလှုပ်လို့ရှင်ဘာမှမမှားဘူးကိုကဘယ်တော့မှမမှားဘူးကိုကအမြင်မှန်တယ်ပြဿနာဖြစ်ရင်လူများကြောင့်အဲ့လိုပြဿနာဖြစ်ရင်လူများကြောင့်လို့ဆွဆွဲတဲ့လူများဟာအင်မတန်မှတတိထားရတယ်ဒါတကယ်တော့သူဟိုကိုပေါဝင်ကြီးပေါ်မှာစေနာနေတာအတ္တကြီးတာပေါ့အတ္တကြီးလို့ငញ្ញရေးဘာဖြစ်လို့ပျက်စီးရလဲငញ្ញရေးပျက်စီးတာအတ္တကြီးကြောင့်ပျက်စီးတာပဲလောဘဒေါသမောဟတွေကြောင့်ပေါ့နော်လောဘမောလောဘဒေါသမောဟတွေဆိုတာလေဒါအခြေခံကအတ္တအများကြီးပါတယ်ကိုယ့်အတွက်ပဲကိုကြည့်တယ်အများအတွက်မကြည့်ဘူးကိုယ့်ရဲ့ရွာအတွက်မကြည့်ဘူးကိုယ့်တိမ်အတွက်ကြည့်တယ်တချို့ကြောင့်ကိုယ့်တိမ်အတွက်တောင်မကြည့်ဘူးကိုယ့်အတွက်ပဲကိုကြည့်တယ်အဲဒါတော့ဒါတို့အနေနဲ့တော့စိတ်ပိုင်းဆိုင်ရာရောဟိုပညာပိုင်းစိတ်ပိုင်းဆိုင်ရာဆိုတာစိတ်ဓာတ်နဲ့ပညာလို့ပြောတာတင်ထားတဲ့ဘုရားထားတဲ့ပုဂ္ဂိုလ်တူတာနဲ့နှစ်ခုစလုံးကိုမှန်မှန်ကန်ကန်သုံးရမယ်။သိပြီးတော့ပညာတွေတတ်ထားပြီးတော့ဒီပညာတွေမဟုတ်တာအတွက်သုံးလို့ရှိရင်လည်းဘလို့မှအကျိုးမပြူ။အဲ့တော့စိတ်ဓာတ်ပေါ့။ကိုကနေပြီးတော့ကိုတတ်ထားတဲ့ပညာတွေဥပမာဆိုရင်သူနာပြုတစ်ယောက်ကသူနာပြုတစ်ယောက်ကကိုတတ်ထားတဲ့ပညာတွေနဲ့ကိုရဲ့လူနာတွေကိုလက်ထဲကိုရောက်လာတဲ့လူနာတွေတက်တာဖို့အတွက်ကောင်းမွန်မှုအတွက်အဓိကထားပြီးတော့လုံလုံးဆောင်လို့ဖြစ်လာတဲ့အကျိုးဆက်နဲ့ကိုတတ်ထားတဲ့ပညာကိုပိုက်ဆံရအောင်အဓိကထားပြီးတော့ပိုက်ဆံပေးနိုင်တဲ့လူကိုမှဂယုဆိုင်မယ်ဆိုတော့စိတ်ဓာတ်နဲ့လုပ်တဲ့အကျိုးဆက်နဲ့လုံးဝမတူဘူးเนาะအဲ့တော့အဲ့ဒီဟာကိုတော့ကျွန်တော်တို့အားလုံးသတိထားမယ်နောက်ပြီးလူငယ်တွေကအဲ့ဒီကိစ္စမှာလူငယ်တွေကလူကြီးတွေကိုပြန်ပြီးတော့သင်နိုင်တဲ့အခွင့်အရေးတစ်ခုရှိတယ်လူကြီးတွေရှာလဲအများကြီးသင်ယူတိုင်းလူကြီးတွေကတော့သူတို့ကတော့ဘဝအတွေ့အကြုံရှိတာကိုဘုရားသမီးတို့ဆိုလို့ရှိရင်သမီးတို့အမိပါတွေဖိုးဖွားတွေကပြောပြလို့ငင်းချင်ရင်မရှိတဲ့ခေတ္တကဘယ်လိုနေရလဲဆိုတော့သိတယ်။အဲ့ဒီလိုကိုကနေပြီးတော့လူကြီးတွေရဲ့အတွေ့အကြုံဘုဟုတ္တကိုလည်းသင်ယူပြီးတော့ကိုနိုင်ငံကိုရဲ့ဟိုပတ်ဝန်းကျင်အတွက်ပို့ပြီးတော့ကောင်းလို့ဖို့အခွင့်အရေးရှိတယ်။ဒါပေမဲ့လူကြီးတွေကိုလူငယ်တွေကပေးနိုင်တဲ့ပညာတစ်ခုရှိတယ်။အဲ့ဒါသွားပြီးတော့ဟို lecture ပေးဖို့ပြောတာမဟုတ်ဘူးနော်။စန္ဒမူနာနဲ့လူငယ်တွေကပို့ပြီးတော့စိတ်ထားပွင့်လင်းသေးတယ်။လူငယ်တွေကဆိုလို့ရှိရင်အစွဲအလန်းတွေကိုအယူသီးမှုတွေတိတ်ပြီးတော့မခိုင်ပါသေးဘူးအဲ့ဒါကြောင့်မလို့အရင်တုန်းကပြောင်းတင်ပြောင်းတိုက်တဲ့ကိစ္စတွေကိုမပြောင်းကျင်တဲ့လူကြီးတွေကိုကိုယ့်ရဲ့စန္ဒမူနာနဲ့ကိုပြရမယ်ပြောင်းတင်တဲ့ဟာကိုပြောင်းလို့ရှိလို့ရှိရင်အားလုံးအတွက်ဘယ်လိုအကျိုးရှိနိုင်မလဲဆိုတာအရင်တုန်းကအယိုးဆွဲနေတဲ့မလုတ်တင်မလုတ်ထိုက်တဲ့ကိစ္စတွေကိုဆက်ပြီးလုပ်နေမယ်ဆိုရင်အနိုင်ကျင့်တဲ့ကိစ္စတွေကိုဆက်ပြီးတော့ကျင့်ကြံနေမယ်ဆိုလို့ရှိရင်အကျိုးမရှိဘူးပေါ့နော်အဲ့တော့ကိုကနေပြီးတော့ဟိုမမကံကံလုတ်ချင်းရဲ့အကျိုးကိုလက်တွေ့ကြကြပြရမယ်ကိုလုတ်နိုင်တာလည်းပြရမယ်လူများကဝယ်ပြောနေလို့မရဘူးဟိုမင်းလည်းကိုပါအောင်ဆိုပြီးတော့ကျုံလို့ရှိရင်ကျမကအမြဲပဲအမိုက်ကောက်တဲ့ကိစ္စနဲ့ပတ်သက်လို့ပြောတယ်ဘာလို့ဆိုမြန်မာနိုင်ငံမှာအမိုက်ကောက်တဲ့နေရာမှာစီးမရှိဘူးလို့ဒီလိုအပိုက်ပစ်တယ်ဆိုတာဟာကိုလည်းကိုမလေးစားရောက်တယ်ကိုကတန်ဖိုးမရှိတဲ့လူဆိုတာပြရတယ်နေရာတကာသွားလေရအမိုက်ပစ်တဲ့လူကကိုတန်ဖိုးကိုဖြတ်ပြရတာနောက်တစ်ခုကလည်းဟိုးစာကိုယ့်ရဲ့ပတ်ဝန်းကျင်ကိုတန်ဖိုးမထားရလဲရောက်တယ်ကိုတောင်ပတ်ဝန်းကျင်ကိုတန်ဖိုးမထားရဆိုကိုနေတဲ့နိုင်ငံကြီးကိုတန်ဖိုးမထားတာပေါ့အဲ့တော့အဲ့ဒီလိုအသေးအဖွဲလေးတွေကအစတာဝန်သိစိတ်နဲ့နေရမယ်ကိုတန်ဖိုးရှိခြင်းနဲ့ကိုပတ်ဝန်းကျင်ကိုလည်းတန်ဖိုးရှိအောင်ထားရမယ်အဲ့ဒါကကုန်းကပြောထားတဲ့အဓိကအချက်ကတော့တစ်ဖက်ကလည်းကျမတို့တချို့ကိစ္စတွေပေါ့နော်ဒီလိုဟိုအတင်းဆွဲပြီးတော့ပေါ်တာဆွဲတဲ့ကိစ္စတွေဒါတွေကတော့ဥပဒေနဲ့ကျမတို့ထိန်းသွင်းရင်တင်းသွားမှာပဲဒါကပါတယ်ဒါပေမဲ့လူကြီးတွေရဲ့စိတ်ဓာတ်ပြောင်းလဲဖို့ကြတော့ဥပဒေနဲ့ပြောင်းလဲခိုင်းလို့မရနော်သူတို့ရဲ့အပြုတ်အမူတွေကဒါဥပဒေနဲ့ထိန်းသွင်းနေတာဒါလို့လို့ရှိရင်ဒီလိုပြစ်ဒဏ်ခံရမယ်ဒီလိုလို့လို့ရှိလို့ရှိရင်တော့အဒါဟိုလက်ဟိုစတနည်းတစ်ပုံနဲ့ချိန်မွန်းတာကွန်ပျူတာခံရမယ်စသဖြင့်ပေါ့နော်ဒါတွေကတော့ပဝင်းကျင်ကလုတ်သွားလို့ရတယ်ဒါပေမဲ့နောက်ဆုံးကျတော့ကိုယ့်ဘက်ကိုလုတ်ယူရမယ်ကိုယ့်ရဲ့အတိုင်းဝိုင်းအတွင်းမှာစိတ်ဓာတ်တွေပြောင်းဖို့ပေါ့နော်စိတ်ဓာတ်တွေပြောင်းဖို့ဆိုတာကိုယ်တယောက်တည်းပါဝင်ပြီးတော့ကိုယ့်စိတ်ဓာတ်ကိုပထမအဆုံးပြောင်းအောင်လေကိုယ့်စိတ်ဓာတ်ကိုမပြောင်းနိုင်မင်းနဲ့အေးချမ်းတဲ့ညင်းနဲ့ငြင်းချမ်းတဲ့ညင်းနဲ့ဘယ်သူ့ဘုံမှာမထိခိုက်တဲ့ညင်းနဲ့ကိုလူချင်းနဲ့ပန်းတိုင်ကိုရောက်အောင်သွားနိုင်တယ်ဆိုတဲ့ဟာကိုကိုလုတ်ပြမှာပဲဖြစ်တယ်မလုတ်ပြဘဲနဲ့တော့မရဘူးကျမတို့ကတော့ဒီငင်းချမ်းရေးလမ်းစဉ်ကိုအမြဲပဲယုံကြည်ခဲ့တယ်နိုင်ငံရေးဆိုတာလည်းငင်းချမ်းတဲ့နည်းနဲ့
Piang le dene kisariu, piang le nang le sarao yung chi jay kere. Nama yung chi le sarao yung chi yung niam melung la pu. Yung chi jay daime lewa me. Taro le dulu e set bro. Yung chi jay jay lupa. Dabe me. Upari o cho pao piro. Pidu luru o nang jene kisari si lu si lu si ni. Di hao tessanya anabai ni o jam jawa. Teka le le anabai ni ya le ma piang wata pari. Era si ni tayang ma le. Aku si lu si ni jimaru. Agri lai samu ne patai piro, tei piro ye ali tare. Na agu na piro le agri lai samu ubri ule pien sene re ha, tu ta re ma pien sene ha piro me. Er bibi solution, po piro agri lai samu ne patai lo jumaro chiri ya yo ye yu na me. Er aro piduri e tue windane u teng teng tara bu te yu win so ani bro lupa ingwen pe tare lu re u tru ye lupa ingwen re u alwe tong sa ma lu ang lu ta teng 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 tong ma pipa. แล้วเนี่ยเช่นเนี่ยเสียงยี่อะไรปีดูเรียบเท่งเลยอ่ะไม่ใจผู้ก่อนเนาะที่รู้ทำอยู่ไม่ใจผู้สิบหรอกกูอาลุงอันนี้เพราะซีซียงยงเนี่ยแต่ยี่แต่ยูเซเนี่ยย้อนหน้ามันมาเดี๋ยวรู้ทำไม่ใจผู้อันนั้นเจ้าเอาไม่ใจผู้ถ้าปีดูเรียบนิ่มยงยงเนี่ยแย่ไหมเปล่าไหมเอ็ดลูกกูยี่เป็นแม่สุดเลยเช่นที่นั่งก็ตัวเต็มหัวไม่ให้ไม่ยอมมาปีดูป้ามา พี่ดูป้ามาลูกชายอะไรด้วยโอเคมิงลาวะสุดที่เนี่ยจะมาสุนุชินเนี่ยจ้างมาแล้วดิยังเช่นยี่ลงเงินสินเนี่ยมาจะมาลงเงินด้วยเนี่ยป้าวินพัฒน์แต่แข่งกันนานเนี่ยพัฒน์วิโรมาอันนี้เงินสุนุชินมาเลยกูเลยชิมาแล้วดิยังเช่นยี่พัฒน์เนี่ยพัฒน์วิโรมาจะมาลงเงินด้วยเลยอ่ะไทยเลี้ยวป้าวินเนี่ยอะไรดีกว่าอาชีพอะไรสุดอุ้มมาเนี่ยสุนุชินเนี่ยจ้ามาดิ อ่ะยังเพิ่มรูปภาพสีฟอร์มด้วยมาพี่เรามาจมารู้ดีเนี่ยเช่นยี่นั่นแต่สายเนี่ยลูดูโลกชาวมุลงเงินดีมารู้จมารู้ลุงเงินด้วยป้าวินิดาดูสีบาร์เลยถ้าพี่แม่จมานี่เนี่ยก็รู้ดีจมารู้ลุงเงินด้วยกูดีเนี่ยเช่นยี่นั่นเป็นแต่พี่เรามาจมารู้ถ้าเทวุ่นไม่พอเลยเรื่องนั้นเนี่ยตีเสียจริงเลยถ้าทุกคนจะรู้ตัวเก็บไว้ยี่จีเด็กแข่งกันได้ดีมาจมารู้ลุงเงินกูป้าวินเสียจริงมาเลย ถ้าเราจะมาบางคนสูรุ่นแล้วส่วนจะมาดูที่จะมาดูลุงเอรีที่มันยิ่งเชื่อเนี่ยจะเอาเงินดีกว่าจะมาดูตีชานะเลยทำมาแบบจะมาดูแม่งแก่ได้ป่าวเหมือนหุ่นนี่เนี่ยจะมาดูลุงเอรีป่าวเหมือนไหนมาพี่เต๋อที่รู้มาไม่เข้าเวรนะที่พี่เสียงเลยก็จะมาดูลุงเอรีว่าที่อพยพนี่เนี่ยแบบว่าเลยจะมาดูตีทับไปรู้มาป่าวเหมือนสุนันท์แต่ก็จะมาดูนี่เนี่ยเสียงพี่มาไม่เข้าหูเลยจะมาดูนี่เนี่ยมีบาร์เลยส่วนจะมาดูไหนแก่มาสิเด็กลุงเอรีบ
ကျွန်တော်တို့လူငယ်တွေဒီတမိုင်းမှန်ကိုလေ့လာသင်ယူဖို့လဲလူတယ်လို့ကျွန်မအနေနဲ့မြင်ပါတယ်ကျွန်တော်တို့တမိုင်းမှန်ကိုသင်ယူလေ့လာနိုင်မှသာလေကျွန်တော်တို့ဘာကြောင့်မငြင်းချမ်းရတာလဲဒီအကျိုးဆက်တွေကျွန်တော်တို့သိလာမယ်သိလာမှာပဲကျွန်တော်တို့လူငယ်တွေချင်းချင်းစားမှာယင်းနှိမှုတိစောက်တဲ့အခါမှာအပြန်လဲနားလဲမှုတွေကျွန်တော်တို့တိစောက်တဲ့အခါမှာကျွန်တော်တို့ပို့ပြီးတော့မှဒီဆောက်မှုတွေလင်းမြ
Nada kau ni nanti mati. Nungai lu cuma lu pelai dia kamera. Boleh jadi pri pakar ini, pi pon ni nanti. Apa sih pri pakar ini? Nanti saya ni apa sih? Amiasu di masa nanti. Cuma lu nungai lu amiasu kau ini lu cuma ni nanti ni apa le? So nanti tembok rumah pi pi. Nada nanti cuma lu tanya nanti nak apa sih di rumah pi pi? Nada rumah nanti. So ya apa sih? Nada cah tanya nanti apa sih di masa cuma lu nungai lu si apa le? So di nungai lu tercinta ini mana cuma lu di. ที่นี่ฉันยืมพี่สินเลยนี่ฉันยืมลงเงินสินมาไปพี่ที่นั่งแกยืมอุ้งสังเลยแข่งกันเอาจมารู้ยาวได้เลยค่ะมาจมารู้ดีส่งพี่เช่าได้ไปหนึ่งมาจมารู้ป้าวินาได้ค่ะมาจมารู้ลงเงินด้วยขนาดซอจมารู้เบลทาร์เลยมีเงี้ยเช่นอะไรจ้างด้วยจู้ด้วยจมารู้ติดตีชามติดท้าวุ้งส่วนยืมจู้ด้วยยอดเช่นมาดีส่งพี่เช่าได้แข่งกันเอากูตาวุ้งยืมได้ค่ะมาที่ปริปักขาดด้วยจมารู้กังกังเนี่ยจมารู้พี่สินไหนบ้างนะสุขเรื่องเนี่ยจมารู้นี่เนี่ยสุข
ဒီညချရဲ့အခုလက်ခေတ်ကျင်းပနေတဲ့ပြည်တော်စုညချရဲ့ညီလာခံမှာပဲဖြစ်ဖြစ်အဲ့တော့တိုင်းရင်းသားလက်နက်ကင်တွေနဲ့ဆွေးနွေးညှိနှိုင်းနေတဲ့ဒီလုပ်ငန်းစဉ်တွေမှာပဲဖြစ်ဖြစ်ကျွန်တော်တို့လူငယ်တွေကိုအတိကဝယ်လေကျွန်တော်တို့လူငယ်တွေကိုဦးစားပေးပြီးတော့မှစဉ်းစားပြီးတော့မှဒီတက်သေးပုံတွေပေါ့လေကျွန်တော်တို့လူငယ်တွေကိုလေးနဲ့အမြင်မပြတ်ပါဝင်ခွင့်ရရှိဖို့အတွက်လည်းကျွန်မ
ဆိုလိုနိုင်ငံမှာအခုလက်ရှိဆိုရင်တော့ဒီမူဝါဒနဲ့ပတ်သက်ပြီးတော့မှအလူငယ်မူဝါဒထရှိလာပြီးဖြစ်ပါတယ်ပေါ့ဆိုတော့ကျွန်တော်တို့ဒီမူဝါဒကိုအစီအစဉ်အပြည့်ကျွန်တော်တို့ဒီမူဝါဒမှာပါတဲ့အကြောင်းအရာတွေဒီအများကြီးရှိပါတယ်ဆိုတော့ကျွန်တော်တို့လူငယ်တွေတက်တကယ်ပဲစွန့်ရည်မြင့်တဲ့အစီအစဉ်တွေပါတယ်ပြီးတော့မှလူငယ်တွေရဲ့အသိဉာဏ်ဗဟုသုတတွေတိုးပွားစေတဲ့အရာတွေအများကြီး
ဒီနေ့ကိုကျွန်တော်တို့အထောက်အကူဖြစ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မအနေနဲ့ပြောချင်တာကဒီလူငယ်မွာရကိုလည်းကျွန်တော်တို့ထထရှိလာပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုထထရောက်နေကျွန်တော်တို့ဆောင်ရွက်နိုင်ဖို့အတွက်လည်းအကူညီပေးဖို့အတွက်လည်းကျွန်မတို့တောင်းဆိုပါရစေ။ဆိုတော့နောက်တစ်ခုအနေနဲ့ ဒီမူရင်စေဝါရောင်းဝယ်ဖောက်ကားမှုနဲ့ပတ်သက်ပြီးတော့လဲပေါ့လေအတတိယရောက်အရေးယူပေးဖို့အတွက်နဲ့လူငယ်တို့ပြန်လဲထူထောင်တဲ့အစီအမံတွေအကန်ကန်လေးဟောလုပ်ပေးစီခြင်းပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့ဖြစ်စေတဲ့ကြောင့်ပါနောက်ဆုံးတစ်ခုနေကျွန်မပြောချင်တာကတော့ဒီကျွန်တော်တို့ဒီ ငင်းချမ်းရေးတိစောက်တဲ့ကာလမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မတို့ဒီအကောင်းဆုံးကတော့ပေါ့လေကျွန်မအမြင်နေနဲ့ဆိုတော့သိုးစစ်မစင်တာတွေပြီးတော့မှတိုက်ပွဲတွေမဖြစ်ဘူးဆိုရင်တော့ကျွန်မတို့ဒေတာအတွက်အကောင်းဆုံးငင်းချမ်းရေးကိုတိစောက်တဲ့ကာလကိုရောက်ရှိမယ်လို့ကျွန်မအနေနဲ့မြင်ပါတယ်ပေါ့ဆိုတော့ဒီလိုဖြစ်တဲ့အချိန်မှာဆိုလည်းကျွန်မတို့ဒီပြည်သူတွေရောပြီးတော့မှအမျိုးသမီး
ตะไม้หมดเปลี่ยนไปจิ้มเลยสรุษิยตะไม้หมดอดิเปผ่อบงเนี่ยแหละမျိုးမျိုးရှိပါတယ်တစ်ခါလေကြလို့ရှိလို့ရှင်အဲ့ဒီပုံမှာကိုငင်းခုံနေဖြစ်ပြီးတော့ရှေ့ကိုမတွန်းနိုင်တာပါတမိုင်းဆိုတာတော့ဖြစ်ပြီးပြီအတိတ်ကိုတော့ဘယ်လို့မှပြန်ပြီးတော့ပြန်လို့မရအောင်ဖြစ်ပြီးတာဖြစ်ပြီးပြီအဓိကကတော့အတိတ်ဆိုတာဟာအခုပြစ္ဆုတ်ပန်နဲ့အနာကအတွက်သင်္ကန်းစာယူဖို့ပဲ ဒီတမိုင်းမှာအကြောင်းချအကြောင်းချပြီးတော့ဒါကြောင့်ဒါကြောင့်ဒါကြောင့်ရင်းချရေးပြည့်ရတယ်ဆိုလို့ရှိရင်အဲ့ဒီဟာနေပြီးတော့ဘယ်လိုသင်္ကန်းစာတွေယူမလဲဒါကြောင့်ဒါကြောင့်ဒါကြောင့်ပြည့်ရတယ်ဆိုတော့နောက်မပြည့်အောင်ဘယ်လိုယူမလဲဆိုပြီးတော့အဲ့လိုလို့ဖို့အရေးကြီးပါတယ်တချို့ကတမိုင်းကိုပြန်ကြည့်တယ်ဆိုတော့ဘယ်လိုပြန်ကြည့်လာလဲဆိုတော့အပြစ်ရှာတဲ့သဘောမျိုးနဲ့အဲ့တော့အဲ့လိ
ဆရာဝန်တယောက်ကလူနာတယောက်ကိုကုဖို့ဆိုရင်ယောဂတခုရှိတယ်ဆိုလို့ရှင်လူနာအောင်မေးတယ်ဒါလုတ်ခဲ့လဲဘာစားခဲ့လဲဘယ်လိုဖြစ်ခဲ့လဲအဲ့မေးတာဟာအမင်းမိုင်းလာရရလို့ပြောဖို့မဟုတ်ဘူးမင်းတလောက်တောင်မှအဲ့ဥစ္စာအတိညာမရှိဘူးလားခံပြီးတော့လို့အဲ့လိုပြောဖို့မဟုတ်ဘူးယောဂဘာကြောင့်ဖြစ်တာလဲဆိုမှဒီယောဂကိုဘယ်လိုကုမလဲဆိုတာသိရမယ်ဒါကြောင့်မလို့တမိုင်းကိုချင့်ကတ်တယ်န
ဟာငါကြောင့်မဟုတ်ဘူးသူကြောင့်ဖြစ်တာဆိုတာကိုပြောဖို့အဲ့ဒါမျိုးဆိုလို့ရှိရင်တော့ကျွန်တော်ငင်းချမ်းရင်းနဲ့ဝေးလိမ့်မယ်ဒါငင်းချမ်းရင်းနဲ့ပတ်သက်ပြီးတော့တမိုင်းရဲ့ဆက်ဆံမှုဟာအပေါင်းလက္ခဏာဆောင်တဲ့ဆက်ဆံမှုတစ်ခုဖြစ်ပေါ်လို့ပါတယ်။နောက်ငင်းချမ်းရင်းဖြစ်စင်တယ်မှာလည်းလူငယ်တွေပါပါတယ်လူငယ်တွေရဲ့တေမဟုတ်ပါဘူးလူကြီးတွေလည်းပါပါတယ်လူငယ်တွေအ
ဒီနေ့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 ဒ
ยินสั่งตัวมาพี่เด็กกูได้คนเสียชีวิตหรือเดียวสุดเลยเนาะเสียเนี่ยบอกเนาะเสียเนี่ยดียาดียาละเดียวเยอะจูจูสู้ยกงูคันตัวมาสิ่งมาดูแต่ยังไม่รู้ลุงเอรีด้วยทุกยี่จีอ่ะแต่ขั้นเรื่องลุงเอรีอันนี้เปล่าลุงเอรีอ่ะตีเด็ดตัดเด็ดสุดเลยเสียชีวิตสุดท้ายจะมาเปลี่ยนตัวไปแต่ช่วงลุงจีเรียนลุงจีเด็ดตีเด็ดตัดเด็ดสุดเลยเสียชีวิตเอ้าเราจีรังเนี่ยเนี่ยมันใช่ไหม ดูดูจีดูจีบอกมาดีไปเลยแต่ช่วงอาทิตย์ก่อนจะจบไปแม่เลยตัวมาเต็งยูรุ่มผสมเดียวน้าส่งน้าส่งเฉยๆโลกาญาณีแบบเต็งงานสายยูจันเดียร์ลุงยูสีเดียวอาทิตย์เสาร์ก่อนเนี่ยอายุแบบสีเดียวแบบพามาโลกาญาณีเสพไปแล้วมาเต็งยูจีเนี่ยลุงยูเรียนสีเดียร์แต่เราลุงเนี่ยสูบแบบพี่ไปเลยแบบสุดๆที่เชียงมาส่วนมีอาเซียนเต็งยูจีเนี่ยสีไปเลยแล้วกูอารมณ์ตั้งปี ดูเชิงลุชิลุชิโนดาอันเดียเบสระอารมณ์บ๊อบบ์พูดเลยแต่ลุงเอรียเลยลุงเอรีมันลุอารมณ์ตีเด็ดแต่แต่มันเนี่ยสุดเลยอเมียนอ่ะชิลุไม่ยาวลุจีเรียเลยลุงเอรีมันลุบ้ามันไม่ได้พูงารุลาอเมียนไม่ชิวสุดเลยเปลี่ยวลุไม่ยาวโอ้ได้บางปีนี้เช่นเดียวละยาดูตีทวีมุสุระฮะนั่นเส้นงานเนี่ยที่เต้นเนี่ยเช่นมาชิลุบ่ตีทวีมุสว่าอ่ะนั่นเส้นงานเนี่ยเจ้าลุชิอ่ะเต้นตีทวีมุสว่าอ่ะ ตั้งตัวเลยสุดยอดไปเลยแต่เนี่ยที่ช่วยอยู่เนี่ยเลยมาปิวมาเสพไปหรอลูกว่าไม่ถ้าเอาทิ้งตัวไม่ปุ๊บเราตัวแต่งตัวไม่เอ็งอะไรจะรู้ยิ่งจะมูเนี่ยตัวเองจะมาอินดามายิ่งจะไปอย่างยิ่งจะยาบุสระลูกจีลุงเอรีอาลุเลตัวเองไปหรอลูกมายามาวะลูกจีไปหรอลูกเลยไม่ยาวลุงเอรีไปเลยลูกไม่ยาวลูกจีลุงเอสระเลยยิ่งจะมูเนี่ยเลยไม่ให้ใช่ไหมเลยแต่ช่วยแต่งงานเลยสุดไปไม่ต้องวันนี้ จีจีมามาดาวินียูเกียลุตัวเรียบบอกว่าตัวเรียบจงจังข้าเรียนตัวเรียบบิซาจังปุ๊บเรียนเจ็ดเดือนเนี่ยเดี๋ยวดาวินตีเลยตัวช่วยจาระเลยแต่จีบีแม่เลยดาวินที่เซมิชิวอาจจะเอาไปจีนี่เลยลุงยารีตัวซึ่งซาในเนี่ยนี่ทำไม่ใช่แล้วแต่เนี่ยเราไม่ใช่มั้งแต่เราก็ยังบิซาเนี่ยก็ยังปาวินเจเนี่ยก็ยังพิสูจน์พิจารณาเนี่ยไม่ใช่ไหมลุงยารีอารมณ์ปาวินพี่เราลูกผู้ชายเลยจีบารุเชิงลุงไม่เคยขอมาเลยลุงยารีอาสุดท้ายจีบารุเปลี่ยนต
ဒီလိုလက်ခံရမယ်ဒါပေမဲ့တစ်ခါတလေလက်အဲ့ဒါကိုကအန်ဒီရယ်ပဲလက်ခံလွယ်လွန်းလို့ဟုတ်တာမဟုတ်တာကောင်းတာမကောင်းတာဟောလူငယ်တွေကနေပြီးတော့လက်ခံလိုက်တဲ့အနေအထားတွေလည်းရှိပါတယ်အဆုံးရောက်တမားတွေထဲမှာလူငယ်တွေတော်တော်များပါတယ်ဘာဖြစ်လို့လဲဆိုတော့နုနေတဲ့ဦးနှောက်ကလေးနုနေတဲ့နှလုံးသားတွေကိုနေကိုစီယုံဖို့ကပို့ပြီးတော့လွယ်တဲ့အခါကျတော့မဟုတ်မပန်တဲ့လမ်းကိုစီယုံသွားလို့ရှိ
ကျွန်တော်ကတော့မငင်းချန်တဲ့ဒေသနေအိုမော်ရမှာရရွာကကိုယ့်ရဲ့လူမှုအတိုင်းဝိုင်းကပါဝင်မှုအရေးကြီးပုံကိုမြေမောင်းထိုးထားပါတယ်။ဘာဖြစ်လို့လဲဆိုတော့နှွေးဆေးဝါဖြတ်ပေးဖို့ဆိုတာတော့ကျမကြီးဖြတ်ပေးရမှာပေါ့။ဆေးဝါမတက်ပြီးဖြတ်ဖို့လိုရင်လည်းဖြတ်မှာပေါ့။ဒါပေမဲ့ပြတ်သွားပြီလို့ရှိရင်နောက်ပြန်ပြီးတော့မဆွဲဖို့ဆိုတာကိုယ့်ရဲ့အတိုင်းဝိုင်းကအဓိကတာဝန်ယူရမှ
Maria like you know through Tingting Belo Miao. Do the through our community centers, rehabilitation, piano to down ye, and Lumu Taiwan piano to down ye, Tanari, Pumper, who let you out of Sapi, Lulavi, Edima, why won't be a Kuni Biam, Diga Jara or Midazu River, Lungeri, Kale Lungeri, and Mibari, Tia Sia Maria, Tayame, a Taiwan at Tayame, the Cho Nearima solution, Lungetiaha, say so below. กูบิโลเปลี่ยนไลน์ใช่เนาะตีโลชินเนาะมาบิอ่ะวายไปแล้วชุ่มชาจริงๆอ่ะตูอ่ะเสดมาเบเบลุเบดุเบชาดาบ่ตูอ่ะเสพุเนี่ยเอ่อปรารถนาผิดแค่ได้พังคังแก่อะไรสุบิแล้ววายไปแล้วโหอภิชาจาละสิวายไปแล้วไม่กูไปแม้เนาะเย็นเนี่ยแต่หลัวกูโลโทสุบิแล้วตูก็เปลี่ยนไปแล้วเปลี่ยนเลยทุจรไม่เอาโลเลตเว้ยไปแล้วขอรามาโหเพิ่นเนี่ยวายไปแล้วอภิสุเลยหาเรียเลยจมารุเยอะป้องวินจิโหบ้ามาไม่จูไม่ผิดเออลุงเอเรีย เชียงยันเล็กคนนี้อ่ะแม่ลุงเอลุงเอเชียงยันคนนี้ว่าเอ็มจะยึดจีเลยเพราะฉะนั้นเด็กขาดเลยลูกจีเลยเปล่าลุงเอเรียตัวเข้มขี้โรดีพ่อยาเปล่าเนี่ยสุดเพราะเอลูกเสียดท่าอะไรเลยสิ่งก็เชียงยันอันนี้เพราะพยายามลุชินสวยขอลุชินบุบรอบปลาละเลยแล้วดีมุ้ยเสวานี่ประเดี๋ยวพยายามทุเรียนยิ่งสุดละอันนี้มีโอ้นี่มีตรงอะไรแต่ช่วยจ้าเราเส้นมันเลี้ยงลุโอ้ตัวเส้นเว้นซ่าเลยอันเดียมชีเลย
လုပ်ငန်းတစ်ခုထဲမှာစိတ်နှစ်မြုပ်ထားနိုင်အောင်လို့အဲ့လိုအားပေးရတယ်ဒါပေမဲ့အရေးကြီးတာတော့ဘိုးရဲ့ဆေးဝါးကနေပြီးတော့ပြန်လဲထူထောင်ရေးလမ်းစဉ်ကိုရှောင်နေတဲ့လူငယ်များဟာကိုကိုကိုတန်ဖိုးထားနိုင်မှာပဲကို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 တန်ဖိုးရှိတဲ့သူဆိုတဲ့စိတ်ဓာတ်မပြောက်ဘူးပဲအဲ့ဒီလိုဆိုလို့ရှိရင်တော့ဘယ်လိုအခက်အခဲတွေပဲကျော်လာကျော်လာသူကျော်လာနိုင်တယ်သူကိုယ်သူတန်ဖိုးထား
ဒီဘက်ဒီမှာလဲဝိုင်းဝန်းပြီးတော့အများကြီးကူညီနိုင်မယ်လို့ထင်ပါတယ်။ဒီလိုကေမင်္ဂလာနေ့ခင်ပါလေ။ဆောင်းကြောင်ဘောပါ။ဒီသကဝိုင်းမှာပြည်နယ်ကိုစားဒေသကိုစားတိုင်းသားတွေကိုစားပါဝင်ဆွေးနွေးကြံပြုခွင့်ရတဲ့အများကြီးကူညီဝမ်းမြောက်ပါတယ်။ဒီမှာကျွန်တော်ဆွေးနွေးခြင်းတဲ့အကြောင်းအရာတော့ငြင်းငြင်းဖြစ်စဉ်တဲ့ဒေသခံတိုင်းသားတွေရဲ့ပါဝင်တည်ဆောက်မှုဆိုပြီးတော့ လေလေနဲ့ဆွေးနွေးကြပါရစေ။လက်ရှိငြင်းငြင်းရေးတည်ဆောက်နေမှုဟာဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်အောင်စုရေးပေါ်ထွန်းလာရေးတည်ဆောက်ရေးနဲ့ကြီးရွယ်ချက်တွေကတော့ကျွန်တော်တို့ဒီမိုကရေစီရှင်သန်ကြီးပြင်းတဲ့နိုင်ငံရေးစီးပွားရေးလူမှုရေးဓာတ်လူညီများရှိတဲ့ကိုယ်ပိုင်ပြောင်းလဲခွင့်အပြည့်အဝရှိတဲ့ပြည်အောင်စုရေးကိုအားလုံးပါဆိုင်နိုင်မှုအားလုံးရဲ့အကျိုးအတွက်ဆ
တဲ့နေရာမှာကျွန်တော်တို့ပြည်တော်စုဘွားတွေအားလုံးကနေပြီးတော့အုတ်တချက်တဲတဲ့ဝင်အနေနဲ့ကိုတက်နိုင်တဲ့ဘက်ကနေပြီးတော့ပါဝင်တိဆောက်ပေးကြမယ်ဆိုလို့ရှိရင်ဒီငင်းငင်းဆောက်ဝင်ကအလင်းမြန်အကောင့်ထဲပုံမှန်လို့ဆိုရဲရှင်ကြီးချမ်းနဲ့အမေတင်ပြဆင်းနေခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီအောင်စုလူရဲ့40ရာခိုင်နှုန်းဟာစစ်ပွဲနဲ့ထိစပ်နေတဲ့စစ်မှန်ဖြစ်ပေါ်နေတဲ့ဒေသတွေမှာနေထိုင်နေကြရပါတယ်ဆိုတော့ဒီဒေသတွေကဒီပဋိပက္ခသက်တမ်းရှည်စေတဲ့ရုပ်ပိုင်းဆိုင်ရာအရင်းမြစ်တွေဖြစ်တဲ့လူသားအရင်းမြစ်နောက်ပြီးတော့ငွေကြေးအရင်းမြစ်ပေါ့အဲ့ဒါတွေအပြင်ကိုစိတ်ပိုင်းဆိုင်ရာအရင်းမြစ်တွေဖြစ်တဲ့ဟိုဥပမာဆိုလို့ရှိရင်စစ်ပွဲအောင်နိုင်ရေးနီးလန်းတွေဒီပြည်တွင်းစစ်ကာလအတွင်းမှာတုံးခဲ့ကြတော့သူတို့ရဲ့စိတ်ထဲမှာဖြစ်နေတဲ့အမုန်းတရားတွေအာဃာတတရားတွေအဲ့ဒီဟာတွေရှင်သန်ကြီးပြင်းနေတဲ့ဒေသတွေနဲ့ဖြစ်ပါတယ်မြေဆိုတော့ကျွန်တော်အခုအဓိကဒေသခံတိုင်းရင်းသားဆိုတဲ့နေရာမှာကျွန်တော်အနေထိုင်ရာတထုံမြို့နယ်ကိုအခြေခံပြီးတော့ပြောချင်ပါတယ်ကျွန်တော်တို့တထုံမြို့နယ်ကမွန်ပြည်နယ်ဆယ်မြို့နယ်မှာဆိုလို့ရှိရင်ကရင်တိုင်းရင်းသားအများဆုံးမိတင်းနေထိုင်တယ်အဲ့ဒီတည်းကအများစုပါလဲစစ်ပွဲနဲ့ထိစပ်တဲ့ဒေသတွေမှာနေထိုင်ခဲ့ကြပါတယ်ဆိုတော့သူတို့ဘောမှာကျွန်တော်တဲတဲ့မြင်ပြီးပြောရလို့ရှိရင်တော့လောလောဆယ်ငင်းငင်းတိဆောက်နေမှုဖြစ်စင်မှာသူတို့သိရှိနားလည်သဘောပေါက်ပြီးတော့ပါဝင်ဆောင်ရွက်နေတဲ့နှုံးကမတွေ့ရတော့ပါပဲမင်းဒါကငញ្ញမ်းရင်းအတွက်ရေရှည်ငញ្ញမ်းရင်းတည်တံ့မှုအတွက်ကအဓိကအခက်အခဲတစ်ခုဖြစ်နေပါတယ်မင်းဆိုတော့အဓိကအကြောင်းရင်းရှာတဲ့အခါကျတော့အပြစ်ခတ်ကာလတွေအချိန်ကြာမြင့်သွားရှိခဲ့တယ်အခုကတော့အပြစ်ရက်ပြီးတော့၃နှစ်တာကာလထဲရောက်လာပြီပေါ့ဒီကာလမှာငញ្ញမ်းရင်းရဲ့အသီးပွင့်တွေကိုသူတို့ခံစားရပြီးတော့ငញ្ញမ်းရင်းကိုသူတို့အနေနဲ့ကြီးမားတဲ့မတ်လုံးတစ်ခုတစ်ပွဲမျက်နှာတံမိုးထားနိုင်မယ်ဆိုလို့ရှိရင်တော့တို့ကိုယ်တိုင်ပါဝင်တိဆောက်ထုဆက်လာဖို့ဟိုဆွဲအောင်လို့ဖြစ်နိုင်ပါမှာမေးဒီမှာကျွန်တော်လေးလေးနက်နက်နဲ့အချက်နှစ်ချက်တင်ပြချင်တာကတစ်ခုကတော့ငញ្ញမ်းရေးမှာတို့ပါဝင်တိဆောက်လာဖို့ဆွဲအောင်ဖြစ်စေမဲ့ဆောင်ရွက်ရမယ့်အချက်တွေရဲ့ငញ្ញမ်းရင်ဖြစ်စင်ရနေပြီးတော့တို့မယုံမကြည်နဲ့အပြင်ကိုထွက်ခွာသွားမဲ့ဒီဘက်ကနေပြီးတော့ရှောင်ရှားအပ်တဲ့ဒီအပြစ်ခတ်ရပြီးတော့ငញ្ញမ်းတိဆောက်နေတဲ့ဂျာကာလာမှာရှောင်ရှားအပ်တဲ့အစားပေါ့အဲ့ဒီနှစ်ခုကိုကျွန်တော်တင်ပြချင်ပါတယ်။နံပါတ်၁ချက်အနေနဲ့တော့ဆွဲအားဖြစ်စေတဲ့အရာဆိုတာကဒီဂျာကာလာမှာစီဖိုင်ယာဂရိတ်မှာလည်းဂျာကာလာဆောင်ရွက်ရမယ့်အစီအမံများဆိုတဲ့အတိုင်းဒေသခံတွေရဲ့လူမှုရေးစီးပွားရေးဒါတွေကိုနှစ်ဖက်ဆောင်ရွက်ပေးမယ့်အစီအမံတွေပါဝင်တဲ့နေ့ဆိုတော့ဒီထဲမှာတို့ရဲ့လူမှုဖူလုံရေးတွေအခြေခံလူမှုဖူလုံရေးပေါ့နောက်တို့လူမှုဘဝလုံခြုံရေးတွေပညာရေးနဲ့ပတ်သက်လို့တို့ဟိုရှာဖွေသူမိခွင့်တွေကျန်းမာရေးအောင်နေမှုဆောင်သွားလာနိုင်တဲ့သမတ်ဆက်တွေအဲ့လိုရုပ်ပိုင်းဆိုင်ရာတွေအပြင်ကိုတို့စိတ်ပိုင်းဆိုင်ရာလုံခြုံစိတ်ချမှုရှိနေဖို့အတွက်ကလည်းအရေးကြီးပါတယ်မေအဲ့ဒါကတော့ဒုတိယ
တချက်တည်းမှာထည့်ပြီးတော့ပြောပါမယ်အဲ့ဒါတော့ရှောင်ရှားတင်တဲ့အချက်ပေါ့ဟိုကျွန်တော်တို့ဒီသားကတိုင်းရင်းသားတွေကတဘာဝတော်တော်ကြီးမြေမြေဆောင်ရဲ့နေကိုညံ့လို့ပါတယ်တံမိုးထားပါတယ်နောက်အဲ့ဒီပြင်ကိုပို့ပြီးတော့ဒီဟာကိုပဲသူတို့ကိုယ်ွယ်အောင်ဖြစ်တဲ့ရှင်ကြီးအောင်ဖြစ်တဲ့ကိုယ်ွယ်ကြပါတယ်တချို့ဆိုလို့ရှင်ကျွန်တော်တို့ရဲ့လက်ပြာတော်မဟုတ်အဲ့လိုတတ်မှတ်တယ်အချ
ပြည့်စုံစွာပိုင်ဆိုင်ပိုင်ခွင့်ပေါ့နော်ဓမ္မဦးချောင်းလုံလာခဲ့တဲ့သူတို့ရဲ့ဒီညရာတွေကချင်းချောက်ခံရတယ်သူတို့စိတ်ပိုင်းဆိုင်ရာအရာမလုံးကြုံလာတယ်ဖြစ်တာမျိုးတွေဒီထဲမှာပြည်ရွယ်ပဲနဲ့ဖြစ်တာတွေလည်းရှိပါတယ်မေအာပထမချက်အနေနဲ့ကတော့ဥပမာပြောရလို့ရှိရင်ဒီဖွံ့ဖြိုးတိုးတက်ရေးဆိုတဲ့နေရာမှာ မြန်မာနေနဲ့ရောပြီးခဲ့တဲ့2019ပြီးစီအေပီအန်အယ်လိုရဲ့ဒေသခံကိုယ်စားလှယ်တွေကဒီဒေသရီဂျန်နယ်ဒေဗလော့မန့်အစ်ရှူတွေလာပါတယ်မေအဲ့တော့ပရိုပိုဇယ်တင်လိုက်တဲ့အထက်ကဒီဒေသအတွက်ပေါ့ဈာကာလဆောင်ရွက်မှာဖွံ့ဖြိုးရေးဆိုပြီးတော့ပြည်တော်စုကတော့ဒီနယ်စိုးရနဲ့တိုင်ပင်ရန်ဆိုပြီးတော့ညွှန်ကြားချက်ထွက်လာတယ်လို့တော့ဒါနောက်ဆုံးကြားသိရပါတယ်ဒါပေမဲ့အခုချိန်ထိအကောင်အထည်မ
ကျွန်တော်တို့ဒီဒေသငံတိုင်းရင်းသားတွေရဲ့အတဲနှလုံးပေါ့။နောက်တို့ရဲ့ယုံကြည်ကိုယ်ပွဲရပေါ့။တို့ရဲ့လိပြတော်ဖြစ်တဲ့ဇွဲကပင်ပြီးလို့ရှိရင်တို့ကဒုတိယအတဲနှလုံး။အလျားလေးမှအနန္တမိုင်းရှိရဲ့မင်းလွင်တောင်ကခုဆိုလို့ရှိရင်ဖြိုဖျက်ပြီးတော့ဘီလက်မြေအမှုတွေဖြစ်ထုံလို့ပေါ့။ ပေါ်အဲဒီကိစ္စကတို့တို့အဓိကအဆင်မချမ်းပြေစေကြောင်းရင်းငယ်ငယ်ဆိုတဲ့တိစောင်းနေတဲ့ကာလမှာအဓိကကျွန်တော်အနေနဲ့မြင်တာထောက်ပြချင်တာကတော့ဒီဖြစ်စဉ်ကနေတို့ကိုဝေးကွာသွားစေနိုင်တယ်တို့မျက်နှာတွေအရာတွေကိုဖြိုဖျက်ပြစ်မယ်အားမျိုးဟိုကတကယ်လို့ဒီဟာကဒေသဖွံ့ဖြိုးရေးအတွက်ဆောင်ရွက်ရမယ်မဖြစ်မနေဆောင်ရွက်ရမယ်ဆိုလို့ရှိရင်လေအဓိကကတော့ ရှင်လမ်းညွန်ချက်နဲ့ဒေသခံတွေနဲ့ညှိနှိုင်းပြီးတော့မှတိုင်းသားလက်နက်ခံတွေနဲ့ညှိနှိုင်းပြီးတော့မှဆောင်ရွက်ရမယ်ဆိုတော့သဘောတူညီချက်တည်းလည်းရှိပါတယ်အခုကတော့ဒေသခံတွေကန့်ကွက်နေတဲ့ဈာကပဲအတင်းအကျပ်စမ်းသပ်ခွင့်တွေပါတယ်ထွက်လာရဲဆိုတာသူတို့သိရတဲ့အခါကျတော့ဟိုတစ်ဖက်တိုင်းရင်းသားလက်နက်ခံအဖွဲ့စည်းကလည်းကျင်ညာတဲ့ထုတ်တာမျိုးဖြစ်လာရတဲ့အတွက်ရေရှည်ယုံကြည်မှုတည
Lashi Musane, Lame, Anaga Musa did, Lassim Gambene, Yenya Insura Boma, Yungi Vio, the Pong Yenya Insura, Bioni Resolution, Chi, Sebain Sayao, Yobain Sayao, Apia Yata, Tekalama, or No Bai Mao, Yenya Yu, Disson Bio, Sala Democracy for the Beyond Zuzio, Beyond the Arno, to want to sound them at the Miami. Nigon Joni Naro, Dihaga. A ดรีคอสึกกูญาณมาหมดเว้นเนี่ยตะแกโลอเมริกาสอมมุขึ้นแต่ปิดตูเนี่ยดูสรแล้วอันไทม์เนี่ยดิญญญญญมาณวาปิမျိုးပေါင်း 30 ซีซั่นนี้โหမျိုးအလိုက်ဆောင်ရွက်စီမယ်ဆိုလို့ရှိရင်ဟိုတအားနေနေတော့ဒီဟာကိုစိတ်ကူးမဟုတ်ပဲနဲ့အမှန်တကယ်လဲပါဝင်မျိုးမှာရှိတဲ့လူငယ်ဒီလူကြီးတွေရဲ့အစည်းအရုံးတွေရှိပါတယ်ဒီသူတို့နဲ့အတူတူဟိုဒီလာပြီးတော့ဒီကိစ္စဆွေးနွေးမယ်ဆိုတာသူတို့ကလည်းဒီငញ្ញန်းရေးအတွက်ကိုသူတို့ပါဝင်ဆောင်ရွက်ချင်ပါတယ်ဆိုတော့ဆန္ဒပြုလိုက်တာအဲ့လည်းရှိပါတယ်ဆိုတော့တကယ်လို့အမေရ
ကိုယ့်ရဲ့ဒီဖွဲ့ပြီးလုံသွားနိုင်မယ်ဆိုလို့ရှိရင်ရေးရှိစိတ်ပိုင်းဆိုင်ရာငင်းချမ်းတဲ့ဒီပုံမှာငင်းချမ်းဒီဆောင်မှုပုံမှာယုံကြည်တာမျိုးတွေဖြစ်ပြီးတော့ငင်းချမ်းရအမြန်ဆုံးဒီဆောင်နိုင်မယ်လို့ယူဆပြီးလေးလေးနဲ့တင်ပြပါရမယ်ကျေးဇူးတင်ပါတယ်။โอเคအဲ့တော့အဓိကပြောသွားတာတော့ဖွံ့ဖြိုးရေးလုပ်ငန်းတွေလုပ်ဖို့ကိစ္စပေါ့နော်။နောက်ပြီးတော့ပြည်သူလူထုတွေမနစ်
solution. Eddie Harrow, the love jiro, the Makekeba, Udajmaru.
ပြည်내ဆိုအားနဲ့တိုင်ပြီးတော့နောက်သက်ဆိုင်ရာဟိုညဉ့်ဉန်းရင်ကျမတို့ဟိုအနာပီစီတွေကပီစီတွေကတာဝန်ယူထားတဲ့ပုဂ္ဂိုလ်တွေနဲ့တိုင်ပြီးတော့ဒီလိုဟာမျိုးတွေလုပ်ပြီးဟိုကျမတို့စူးစမ်းပါမယ်အဲ့ဒီထက်မှဆင်းတဲ့လူငယ်လူကြီးအားလုံးပါလို့ရပါဘီသူအားလည်းတက်တက်ကြွကြွပါမှာဒါတွေကိုလုပ်ပေးပြီးမြဲပြီးသူကစိတ်မဝင်စားဘူးနားမထောင်ဘူးဆိုလို့ရှိရင်ကျမတို့ပြန်မှရမှာပေါ
ဒီလိုမျိုးတွေကိုကျမတို့ကအားလုံးကနေပြီးတော့အုတ်တစ္ဆတ်တဲလူနာလေးကိုတင်ပြပွင့်ဝင်လွတ်လွတ်လပ်ရှိပါတယ်အဲ့ဒါကိုတင်ပြပါဆွေးနွေးပါတစ်ဆင့်တစ်ဆင့်ဆွေးနွေးသွားပါတစ်ဆင့်တစ်ဆင့်ဆွေးနွေးသွားပြီးတော့ဘာလို့လိုချင်တာလဲဘာကြောင့်လိုချင်တာလဲဆိုတာဟိုဘက်ဒီဘက်အမြင်ချင်းဖက်လှယ်ဖို့လိုပါလိမ့်မယ်ကျမတို့ကနေအနေနဲ့တိုင်းသားများဘယ်သူပဲမဆိုပေါ့နော်ဘယ်သူရဲ့
ဒီလမ်းကိုတုံးတဲ့ခါကျရင်လည်းမြင်မြန်ဆက်ပြီးတော့လှုပ်စီကြုံသို့တော်ညာလေတခါတလေကြာတော့လေလှုပ်တဲ့လှုပ်ထိုက်တဲ့ဟာလေးတွေကလှုပ်ရတာရှိတယ်ပြောင်းလဲတွေတော့ဥပမာဆိုတော့လမ်းတစ်ခုဖောက်မယ်ဆိုလို့ရှိရင်တခါတလေတချို့ရွာတွေကိုဖယ်ခိုင်းရတယ်မဖယ်ခိုင်းလို့မရဘူးရွာတိုင်းရွာတိုင်းကိုရှောင်ပြီးတော့သွားရမယ်ဆိုရင်လမ်းကကွေ့ကောက်ပြီးသွားနေမယ်ဆိုရင်ဘယ်လိုမှမဖြစ်
ဒီကိစ္စကိုကျွန်တော်တို့အမြဲပဲချိန်ကျင်နေရတယ်ဖွံ့ဖြိုးတိုးတက်မှုလို့အချက်နဲ့နောက်တစ်ခုကတော့ကျွန်တော်တို့ပြည်သူတွေရဲ့စိတ်ပိုင်းဆိုင်ရာအရာဟိုရင်းချိန်မှုအရာလိုအပ်ချက်တွေအဲ့ဒါတွေကိုကျွန်တော်တို့အမြဲပဲချိန်ခွင့်ဟာညီမအောင်လုပ်ပြီးတော့လုပ်သွားပါမယ်ဒီကိစ္စလည်းကျွန်တော်တို့တည်တည်ချာလေ့လာပြီးမှလုပ်ပါမယ်ပထမဆုံးပြောတာတော့ဖွံ့ဖြိုးရေးအတွက်ဖွံ့ဖြိုးရေးတ
ဒီကြောင့်ဒီမူအောင်အတွင်းရအောင်နောက်ခုဆုံးနဲ့ကန်ယူပါအင်တာမလိုပါတယ်အဲ့တော့ကွန်ပျူတာတွေယူတယ်ဥမာလမ်းနေပေါ့နော်ခုနကခုနကအဓိကပြောတာကလမ်းတို့လျှက်စစ်တို့အဲ့ဒါကြတော့ဆိုရပဲလိုရတာပဲဒါဟိုငင်းချမ်းရေးအတွက်တက်တက်လုတ်တယ်မဟုတ်ဘဲဟုတ်တာမဟုတ်ဘဲနဲ့ငင်းချမ်းရေးရဲ့အတိအပွင့်တစ်ခုအနေနဲ့ဒါတွေလုတ်ပေးနိုင်တဲ့အခြေအနေအနေ အနေထားရောက်တယ်ညဉ့်ညမ်းမှုမရှိဘဲနဲ့တည်ငြိမ်မှုမရှိဘဲနဲ့တော်တော်လုတ်ဖို့ဆိုတော့မဖြစ်နိုင်ဘူးဒါကြောင့်ညဉ့်ညမ်းတည်ငြိမ်သွားပြီဆိုတာနဲ့ဒါတွေကဖြစ်ပြမြလာတာပဲနောက်ညဉ့်ညမ်းရရတဲ့အခါမှာတချို့ဖွဲ့စည်းတွေနဲ့ကနေပြီးတော့ဟိုစီဝါရေးလုပ်ငန်းတွေကိုလုတ်ချင်ကြတယ်အဲ့ဒါတွေကလည်းဥပဒေပေါင်းအတွင်းကဖြစ်ရမယ်ဥပဒေပေါင်းအတွင်းကမဟုတ်တဲ့ကိစ္စတွေ
ဥပဒေနဲ့မကိုင်းရတဲ့ကိစ္စတွေကိုမလုပ်အောင်ဘယ်သူမှမလုပ်အောင်ဒါတရားဥပဒေစုံမိုးရေးပဲတရားဥပဒေစုံမိုးရေးမရှိလို့ရှင်ငင်းကြရေးဘယ်တော့မှတည်တန့်ခိုင်မြဲမှာမဟုတ်ဘူးငင်းကြရေးတချို့ကငင်းကြရေးဥပမာကျမတို့လွတ်လပ်ရေးရဖို့တိုက်ခိုက်နေတဲ့ခေတ္တဝါဆိုလို့ရှင်လွတ်လပ်ရေးဆိုတာကိုလုံးချင်လို့လုပ်လို့ရတယ်လို့ချင်ကြတယ်မဟုတ်ပါဘူးလွတ်လပ်ရေးဆိုတာဥပဒေကတရားမျှတာတ
ဒါဟာတောင်းရရေးပဲဖြစ်သွားပါလိမ့်မယ်။ထိုနည်း၎င်းမယ်ငင်းချမ်းရေးအတွက်ကျမတို့လုပ်တဲ့ကိစ္စတွေအားလုံးကလည်းတရားဥပဒေဘောင်အတွင်းကဖြစ်ရမယ်။တရားဥပဒေစုံမွေးရေးကိုမထိခိုက်တဲ့အနေနဲ့လုပ်ဖို့ဟာအရေးကြီးပါတယ်။အဲ့ဒါမှဆိုလို့ရှိရင်ငင်းအဖွဲ့တွေနဲ့အစိုးရနဲ့ညှိနှိုင်းပြီးတော့ဥပပေါင်းဆောင်ရွက်ဖို့ဟာအင်တာမအရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့ဒေသခံတွေအ
ကျွန်တော်တို့ပြည်တော်စုဘွားတွေအားလုံးကနေပြီးတော့ဥတ္တရာတဲတဲ့လူကိုကြည့်ရပါတယ်ကြံခုကပြောသလိုပေါ့နန်းနေပါလေးဆောက်ပေးဖို့လက်စင်မရအောင်လုပ်ပေးဖို့ပြောတောင်းဆိုတဲ့ခါကျရင်တိုင်းပြည်လိုကတောင်းဆိုနေတာပဲတိုင်းပြည်လိုကတောင်းဆိုကရင်ပြည်နယ်ဆိုနေကရင်ပြည်နယ်တပြည်လိုတပြည်တပြည်နယ်လုံးဘယ်တော့မရမလဲပေါ့နော်ဟိုမကွေးစကိုင်းရဆိုလို့ရှိရင်မကွေးစကိုင်းကရွာလေးတွေဘယ်တော့မီးလင်းမလ
ဒီဟာတွေကိုတစ်ခါတည်းကြားလို့ရှိလို့ရှိရင်တချို့ဒေသကနေကဒီကိစ္စတွေဟာဘယ်ဥပဒေဘယ်ဥပဒေနဲ့မကိုင်းညီပါဘူးဆိုတာကိုလည်းမသိကြတယ်လည်းပါတာပေါ့နော်အဲ့တော့ကျမတို့တရားနည်းတရားထိတွေ့မှုကတော့မြဲအရေးကြီးတယ်တစ်ချက်လုံးထိတွေ့နေရမယ်ညှိနှိုင်းနေရမယ်တိုင်ပင်နေရမယ်တစ်ဖက်ကလိုအပ်ချက်ကဘယ်လိုရှိတယ်တစ်ဖက်ကဒါကိုဘယ်လိုဖြည့်ဆည်းပေးနိုင်မယ်ဒီတိုင်း
တရားရကံတော့ဖြစ်မဖြစ်စီပင်နိုင်ဘယ်လိုပုံစံနဲ့အကောင်းဆုံးဖြစ်အောင်ဖြစ်စီမလဲဆိုတော့နောက်တော့ဒါညှိနှိုင်းဆွေးနွေးမှုပဲညှိနှိုင်းဆွေးနွေးပြီးတဲ့ဤကိုအဲ့ဒီနိုင်ငံရေးရှင်ကျင်းမှုကိုယုံကြည်ပြီးဆိုလို့ရှင်တော့ကျမတို့နိုင်ငံရဲ့ညီချင်းရေးဟာတော့ခိုင်မာပြီပဲဖြစ်တယ်ချင်းညှိနှိုင်းဆွေးနွေးခြင်းအပြင်အပြေရှာလို့ရတယ်ဆိုတဲ့ယုံကြည်မှုရှိအောင်လုပ်ဖို့ဟာ
ပြောတာကတော့ကျမတို့ဒီအဲဆီဆီဖြစ်ရှင်ပြီးတော့အေအေဆီဆီဖြစ်ရှင်ပြီးတော့လုံနိုင်တဲ့အဆောင်အကောပြအဲကြောင့်မလို့ကျွန်တော်ပြောတာတွေကိစ္စတွေတွေမှာမင်းတွေကြံကြံကိစ္စကိုဒီကြည့်လိုက်ပါမယ်နောက်ဥစားဒီစီးပွားရေးတွေနဲ့ပတ်သက်လို့ကတော့ကျမတို့အခုတက်ဆိုင်ရာပြင်နေတွေတွေကပြစ်ခတ်ရဆိုင်လက်မထိုးထားတဲ့ငင်းဖွဲ့တွေကနေပြီးတော့ဟိုတောင်းဆိုထားတဲ့ တောင်းဆိုရစီဝါရေးလုံလောက်ကပိုင်ခွင့်နေဆိုလို့ရှိရင်NRPC ကိုတင်ပါတယ်NRPC ကနေပြီးတော့ကျမတို့ရဲ့မူဝါဒတွေနဲ့ရောတည်စေဥပဒေနဲ့ရောကိုင်နေတာမကိုင်နေတာကိုစစ်စစ်ပြီးတော့ကျမတို့ဒီဟာတွေကိုကိုင်တွေ့ပါတယ်နောက်ပြီးတော့တချို့အဖွဲ့တွေကြတော့စီဝါရေးမလုပ်ဖူးတဲ့အခါကျတော့စီဝါရေးလုတ်တဲ့နေရာမှာပို့ပြီးတော့အောင်မြင်မဲ့ချစ်တရားအောင်နဲ့လုံနိုင်အောင်လို့ဆိုပြီးကျမတို့က PPP ပေါ့နော်ပုဂ္ဂလိကစီးပွားရေးလုပ်ငန်းရှင်တွေနဲ့အဲဒါဆိုးရပိုင်းဆိုင်ရာနဲ့ပူးပေါင်းဆောင်ရွက်လို့ရမယ်စီမံကိန်းတွေကိုလည်းဟောထုတ်ဖို့ဆိုပြီးတော့ဒါတွေကိုလည်းစီစဉ်နေပါတယ်လူတိုင်းလူတိုင်းကစီးပွားရေးလုပ်တတ်တာမဟုတ်ဘူးစီးပွားရေးလည်းဒီ ဒီခုလက်ရှိအခြေအနေမှာဘယ်စီမင်းစစ်ကန်းနေအရာလုပ်ရမယ်ဆိုတာလေလူတိုင်းလူတိုင်းကလည်းသိတာမဟုတ်ဘူးအဲ့တော့ဒီဟာတွေအတွက်လည်းကျမတို့ကပြင်ချပေးအစီအစဉ်လေးလုပ်ရပါတယ်ဟိုနောက်ဆုံးကိစ္စအဲအမျိုးနယ်သုံးရနယ်သုံးဆယ်မှာအငင်းကြိုင်းဆွေးနွေးပွဲတွေလုပ်ဖို့ဆိုတာအဲ့တော့ဒါတွေကတော့ကျမတို့သိခက်ခဲမှရှိပါဘူးကြိုးစားပြီးတော့ကျမတို့ဘယ်လိုလုပ်နိုင်မလဲဆိုတာကိုကျမကြည့်ပေ
ဒီတိပါတီအနေနဲ့မကြသေးခင်ကအစီလက်မှတ်ရေးထိုးခဲ့တဲ့အတွက်အရန်ကိုဝန်တာပါတယ်။သမီးတို့ပြည်နယ်ကတော့အခုလိုဆိုရင်ငင်းချမ်းနေပါပြီ။ဒါပေမဲ့ပြည်သူတွေရဲ့မငင်းချမ်းနိုင်သေးတဲ့ရေနယ်ကခံစားချက်ဆိုသမီးကတရားနေပြီးတော့ပြောပြချင်ပါတယ်။သမီးတို့ဒေသရဲ့အဓိကထွက်ခွာကရာပါပေါ့နော်။ရာပါကိုကုန်ချောထုတ်နိုင်လောက်တဲ့နေပညာတွေလည်းသမီးတို့စီမှာမရှိဘူး။ပြီးတော့လာရောက်ရင်းနှီးမြှ
ရာဘာကိုကုံချောထုံနိုင်တဲ့ကုမ္ပဏီတွေပို့ပြီးတော့ပူဇော်ပေးဖို့တမိနေနဲ့ပြောချင်ပါတယ်ဒီကိစ္စနိုင်ငံတော်ရဲ့ဝင်ကိုတစ်ဖက်တစ်လမ်းကအထောက်အကူပြုနေမယ်လို့မျှော်လင့်တယ်နောက်တစ်ချက်ကတော့တိုင်းသားကလေးတွေရဲ့ပညာရေးကိစ္စပါဒါကတော့တမိတို့ငငယ်ကလည်းကြုံနေရတယ်ပါရာစကားနားမလဲဘူးဆရာဆရာမနဲ့ကလေးကြားမှာပါရာစကားနားမလဲလို့တော့ကြောင့်သင်ကြားရေးမှာအခက်အခဲဖြစ်စေတယ်အဲ့ဒီအ
ตายนาคลีริมูนี่บ่เนาะปัญญาติญจาบ่ด้วยอกุญญีเพียงซุบ่มูมิวซาจองนี่พ่นนาละสิเดอะดิด้วยจอกซูยะนี่เนี่ยอะดิจองโหอะท่องแป้นนี่ปิ้วลงไปบ่ตะมี้เนเนเตียนนี่เปียวฉินเนี่ยพี่รอดิมะเย็นเซนนี่แหละเสเสติตามาสิเนคลีริบ่ ตัวต่อเรามาสิชาวเนี่ยมาส่วนปัญญาติญจาบ่คุยเรื่องซ้องๆเนี่ยเลยอดีตด้วยอภิเษกคู่เนี่ยตะคู่จ้ามาอัตตฤโกชื่อดำมาเต็มแม้เนี่ยเล่ยงยีแท้ณรงยีอุปยาตาไปแล้วซึนเนี่ยหนีนาจาบ่เตียเนี่ยไปแล้วตะมี้เนี่ยสกาเล่ส่องปาไล่ชินเนี่ยนอกตะชักก็สาเปยินเจ้หมู่ไถ่ในเนี่ยบัดบาตะมี้โยเยโมลูမျိုးมาส่วนสาเปไถ่ในเนี่ยบัดมาอาก้าวลาไปแม้ยินเจ้หมู่ไถ่ในเนี่ยบัดมาอาเนเนดีเด ไอ้ดีดรอปปี้เนี่ยอโซยาอนีเนี่ยสีมันไกลฤชะแม่ไปပြီးတော့ยินเจ้หมู่ไถ่ในเนี่ยบัดကိုပို့ပြီးတော့อาใส่ပြီးတော့လောက်ไปစီခြင်းเนี่ยနောက်တစ်ချက်ကမွန်ပြည်နယ်ကဒီစီမံကိန်းတွေလောက်တဲ့ကိစ္စပါစီမံကိန်းတွေလောက်တဲ့အခါမှာကုမ္ပဏီတွေဘက်ကလည်းပွင့်လင်းမြင်တာမှုရှိစီခြင်းနဲ့ပြီးရင်အโซยาဘက်ကလည်းပွင့်လင်းမြင်တာမှုရှိစီခြင်းနဲ့ပြီးရင်ဒီလုပ်ငန်းရဲ့အကျိုးအပြစ်တွေကိ
ဆောင်ရွက်ခဲ့တဲ့စီမံကိန်းတွေကိုလည်းပြန်လည်စီစစ်ပြီးတော့စီကံဥပဒေတွေချိုးဖောက်ခဲ့မယ်ဆိုရင်
ဒီလုပ်ငန်းကိုစီမံကိန်းကိုယာယီဒါမှမဟုတ်အပြီးပိုင်ရက်တန်တာတွေကိုလုပ်ပေးဖို့တမိနေနဲ့တောင်းဆိုပါတယ်။နောက်ဆုံးအနေနဲ့ကတော့တမိတို့ရွာကိစ္စနဲ့ပတ်သက်ပြီးတော့တမိနေနဲ့ပြောပြချင်တာပေါ့နော်။တမိတို့ရွာမှာဆိုရင်နွေဆိုရင်ဖုံမိုးဆိုရင်ဘွက်တွေကိုဖြတ်ပြီးတော့တမိုင်လောက်ဖြတ်ပြီးတော့မှကတ္တရာလမ်းပေါ်ရောက်တယ်။ပြီးရင်ကလေးတွေဆိုရင်လည်းလေတော့လဲအဝေးကိုဖြတ်ပြီး
ကျွန်တော်တို့ပြည်တော်စုဝါရီအားလုံးကနေပြီးတော့အုတ်တချက်တဲတွေကအခုကြီးကြောင်းလမ်းမီမိသားစုနဲ့ငါဆိုပြီးတော့တလောက်ထောက်ရှိရပေးနေရပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆွေးနွေးချင်ပါတယ်နောက်ဆုံးအနေနဲ့ပြောချင်တာကတော့တော်ရဲမှာဆီဆောင်နေရတဲ့ပြည်သူတွေကိုအမြဲဆုံးကုညီဆောက်ရှောက်မှုတွေကိုလုပ်ပေးပါပြီးတော့နှထောက်ရှိဖွဲ့စည်းပုံကိုအမြဲဆုံးပြင်ဆင်ပေးပါပြီးတော့တိုင်းနာအားလ
ဒီလိုပြောရတော့ကျမတို့တချို့ကိစ္စတွေကတော့စောစောကလည်းပြောပြတဲ့ကိစ္စတွေပါဥပမာဆိုရင်ရာဘာနဲ့ပတ်သက်တဲ့ကိစ္စဆိုလို့ရှိလို့ရှိရင်ကျမဘာပြောချင်လို့လဲဘာပြောလို့လဲဆိုတော့တဲကလူတယောက်ပြောနေလို့ရှိရင်နားထောင်နေဆိုတာဒါပြောနေတဲ့လူကိုလေးစားရလဲရောက်ပါတယ်အဲ့တော့ဒီလိုဘွဲတစ်ခုမှလာပြီးတော့နားထောင်နေဆိုလို့ရှိရင်ပြောတဲ့လူကိုနားထောင်ပါ ခုကပြောတယ်ဘလူကပြောပြောကိုယ့်ဘာကိုယ့်ချင်းချင်းပြောနေတယ်ဆိုလို့ရှိရင်ပြင်မလဲထွက်ပြီးတော့ပြောလို့ရပါတယ်ဒါလည်းစီမင်းစစ်ကံပဲလူတိုင်းလူတိုင်းဟာစီမင်းစစ်ကံကိုလေးစားရတယ်ဒါအောင်ကျမပြောတာလူတိုင်းလူတိုင်းဟာတာဝန်ကိုကိုယ်တာဝန်ကိုသိရတယ်ဆိုတာဒါကိုပြောတော့ပါခုကပြောသွားတဲ့ဟာတချို့ဟာတွေကဟုတ်ပါတယ်ပထမစောစောကပြောစောစောပိုင်းကတယောက်ကပြောပြီးသားတွေပါတယ်ဆိုတာတော့မှန်ပါတယ်
ဒီအမီတာတွေမီတာကိစ္စနဲ့ပတ်သက်လို့တခုပြောဖို့ကြံသွားတယ်မီတာတွေဈေးကြီးတဲ့ကိစ္စမီတာတွေဈေးကြီးတဲ့ကိစ္စနဲ့ပတ်သက်လို့အခုဆိုလို့ရှိရင်ညစ်ဝင်ဝင်ကြီးဌာနနဲ့ဒါကိုပပြောင်းနေနေပါတယ်တစ်ချိန်အရင်တုန်းကဆိုလို့ရှိရင်ကုမ္ပဏီတခုတည်းကနေပြီးတော့မီတာတွေအားလုံးကိုဝေပိုင်ခွင့်ရှိတဲ့အခါကျတော့ဈေးအမြင့်အမီတာမြင့်ပြီးတော့လုပ်လို့ရပါတယ်အခုကျတော့ဒီမီတာတွေကိုပုံစံ
ตรงนั้นหมดตรงเนี่ยขาจารอิมดามาเอ้าจีเรมีดาลิปัสสิงบุรีมาลูตรงเนี่ยติดต่อเลยตรงเนี่ยลูอาเชนเนี่ยกันยีเรหาวเว้ตรงเราเราต้องมาลูเรขาจารอเสียชอบเราลูลูยาบันเอร่าเลยจมารู้จันดาเส้นเนี่ยเนี่ยเสวุจีฐานะเนี่ยเราลูกไปเมื่อปีเราลูเนี่ยเราไอ้ที่หาคุณก็ย้อนอะไรกิสัตคุณเนี่ยเลยเสียสับไปเพราะเนี่ยมีนามุชิโก ดีลงงานเนี่ยสิมันเกี่ยวกับพอชุดเนี่ยมาวันนี้มีนามุชิอาเมสุราฮะวันนี้มึงนามุชิอมลุเลสิมิสิกันนี่ชาทาบาร์เลยดีก็ยี่จีราโรเทนเดอร์สันนี่ปอนโรเทนเดอร์เนี่ยพัตเตลูมีไอพีโอเซียร์พีเดียพิจารณาเรื่องพีเดียไปดูว่ามีอะไรไปรอเปรย์ดีอักรีไลซามูเรียเทนเดอร์เนี่ยลิซานเนี่ยพัตเตปีรอมีไอเซนเทอร์นี่เรื่องสุราดิจ้าบาร์เลยแต่ยามเราอักรีไลซามูคอมมิชชั่นเลยดาวชูเลซาบาร์เลยดีจมารุเลยชูเลซาบาร์เลย แต่เราปนลงนี่อาศัยมีสิ่งการเงินเงียละที่เกี่ยวกับสัมมิเงียละเนี่ยเราอาลูกผมยังไม่ตัดสินใจเงียละยาดินยาเด็ดรูปีละละก็ยังเส้นหน่วยรูปีละละอุปมาสุรุษย์จิมารุวานีเปล่าจิมารุสุวาพัวเป็นอยู่หนึ่งจ้าทับอะไรที่เต็นเดอร์ตะคู่วิ่งไปเนี่ยกงปุ่นีเรามาก็เนี่ยปัตเตเต้กงปุ่นีปาร์เรสุรุษย์อธิบายมั้ยวิ่งมาไปเอาลูกเปล่าลงหูตัวมาเลยวิ่งไปเป็นชีวิตอุปมาสุรุษย์วิ่งจีเดียวแก แต่แม่ก็วิ่งไปอันเจเนอร์ส่วนใหญ่ตัวเดียวตัวเดียวตัวขึ้นยี่เป็นตัวต่อเลยอธิบายไหมฉะนั้นแต่แม่ก็รู้ที่หาวิ่งไปอันนี้ไปเลยพอพี่รู้สึกว่าดราม่าจะมาเรื่องประตูไม่ได้พี่มุ่งมุ่งชี้อันนู้นดีชาโอซาเรียก้าวไปสองสามท่านอันนู้นที่รู้ด้านไหนเป็นคนนี้มีนามุ่งชี้อันนู้นจะมาเรื่องลูกไปเลยที่กงปนีเรียเนี่ยพัฒน์ลุเล่กู ที่กงปนีเรียลูกปนลุงนี่มังกรมุ่งมังกรนิยมมังกรมุ่งมังกรลำมังกรลาวสราวเทิงเทิงบุเทิงกุดผูกกุเล่กูอักรีไลซามุ่งก็ไม่ใช่ลูกแม่มหาบุญวาสิมังเก่งนี่มาทารีเล่ป่าวเลยดีอักรีไลซามุ่งสราวสัวเบจิบาลเล่มหอบเอาไปเรื่อยๆเรื่อยๆอยู่เรื่อยๆเรื่อยๆเราปีดูเรื่อยมาเล่ดาวิชิบาลเล่ลูกเล็กทุกคนมีมีบีบุสุบีรอดเพย์บุลีเปรย์ไรจ้าฮะเปรย์เรื่อยๆมาเล่ดาวิชิบาลยูเรื่อยๆมาเล่อพิชิ
แต่จังลูกทุกคนเอาเมียมุสระอารมณ์วายไปรอลูกมาพิมพ์มาบ้างกูว่าซะสิ่งนี้กูใส่ใจเนี่ยสระสิ่งกูไม่ใช่ใจจริงสิ่งสิบว่าเฉยเนี่ยไม่พิจารณาดูแต่ยังใจยังอารมณ์เนี่ยยังใจไม่ใช่ตัวเองสิ่งสิ่งนี้มาเป็นสิ่งนี้กูหนีไปสามสิบปีสระเลยไม่รู้ว่าสิ่งอะไรตัวเดียวกูสิ่งสุดเลยมีไม่รู้ว่าจะยังไม่ยังจะรู้สิ่งเปล่าทักแค่อะไร เออก็ยังก็ยอมมาเนี่ยอะไรเนี่ยจะใช้เนี่ยมาเสียงสักคำมาเนี่ยอะไรเนี่ยไม่รู้มาไม่ดูเอาเออที่เราเสียงสักคำนี่ไม่รู้เอาลูกเฉยเนี่ยพันธุ์ที่ว่าที่กล่าวเสียงสักคำนี่มาเลยรู้อะไรกูนี่เลยเป็นไงมั้งจะทราบอะไรแต่ยังไงน้องก็ยังมาเนี่ยจะรู้หรอไม่เป็นไงแต่ยังไม่รู้เสียงสักคำไม่ใช่กูเฉยกันจะเอาเงี้ยเนี่ยพิเศษเลยสิพิเศษเลยจะเอาเงี้ยเนี่ยเพื่อชาวบ้านเอ็มจะมาเยี่ยมบ้านแล้ว ที่เราที่ว่าเราเดียวเนี่ยเดียวส่วนนี้เลยเข้ามาคบไปที่เป็นมีเงินมาดูรายละเอียดเลยตุนี้เลยมีเงินใช่ป่ะตุนี้เลยมีเงินเราเสียดันเต็มไปแล้วจะทราบว่าอะไรเต็มไปแล้วเยอะใช่ป่ะนักกุฎาตมีเป้าหมายที่มาเงินเจมูทิ้งเต็มหมดป่ะเนาะเจมูทิ้งเต็มหมดสระอาสัวตั้งแต่ทุกที่ลบไปไหนเนี่ยแต่เนี่ยน้องส่งจ้ารอก็เงินเจมูก็ตั้งบูชามาที่เงินเจมูทิ้งเต็มหมดยาละป่ะก็บ้าอยู่จีไรป่ะก็บ้ามาก็เงินเจมูที่เกิดตั้งบูชาไปแล้ว ทิ้งเนี่ยปุ๊กเลยอะบลูเรลเลอร์เอาเมียนเนี่ยตุ่นไปก็ไหนกันเอาเมียนเนี่ยสูรุษสูรุษเองก็ไหนกันก็ลุ่มอยู่ว่าเอาเมียนเนี่ยสูรุษเองก็กูตั้งบูชาอาหารตีก็กูคงอยู่เลยก็มาฮารุอาตัวบาลาฮารุเอ่อลูกบังลูกบงการบุญเนี่ยฟ้ามาลาฮารุเอ่ยยังเจมูตั้งบูเรียฮะที่เก็บไปอันนี้ต้องสิบาลาสุดเลยยงจีเจติสิบาลาเลยข้าจารอแต่อุจินแต่อุจินอะกู ก็ยังเจมูทิ้งทิ้งตัวเจเนสิ่งเดียวเพียงไรแต่เราจิโร่เปล่าเจ้าเพียงจิบาร์เราเองเจมูอเมียไม่เปล่ามือลูกเปล่าลูกเมียเปล่ามาเลยแต่ช่วงเส้นจิบาร์เราเปล่าไปเลยอเมียอเมียมาอเมียดมีเรื่อยๆปอนด์จีนังก้าลุงเอ๋อเมียดมีอเมียดาลีเรื่อยอเมียดีกูแต่งดาวิสุมีเว็บผู้อาบีว่าจิบาร์เปล่ามาเปล่าแต่เราวิเชนเส้นเนี่ยวิ่งมาเลยก็ว่าอย่าเปล่ามาเลยมิ่งเคยเรียนบ่าวมีมวยอะไรเปล่าลูกเมียวิจามาเลยที่เข้ามาเออวิจารอบาปเสียเล
ก็ยังนั่งกันยังตั้งบูนั่งลงทุนทารุ่ยชิลุ่ยเก็บไว้ท่าแต่เราดีกันไม่หกโอ้ยิ่งจะมาโจทย์ตัวเนี้ยเสียใจนั่งกันนี่จะช่วยจีอะไรป่ะที่สิว่าเยี่ยสุลุ่ยเสียงที่จะมาอย่างนี้จะไปนั่งกันนู่นตั้งกุยอะไรนั่งกันนู่นสุลุ่ยเสียงตัวอยู่อย่างวิสุงเนี่ยไม่ไปจับว่าตัวตัวเลยเปลี่ยนแล้วนี่จะรู้ว่าเด็กวิเดสุลุ่ยตั้งบูท้าไปรู้ว่าเด็กตัวอยู่อย่างวิสุงเนี่ยฮะนี่นี่จะรู้ว่าเว้นนี่เลยน่าจะยังวิสุง
ဒီလိုပဲကျမတို့နိုင်ငံဟာတိုးတက်လာပြီဖွံ့ဖြိုးလာပြီဆိုလို့ရှိရင်ကိုယ့်ရဲ့ရှင်ကျေးမှုကိုယ့်ရဲ့သမိုင်းအစဉ်လာတွေကိုတကယ်ကိုလေးစားလာမှာဆိုရတာဝင်ရတော့ထိမ့်သိမ်းထားဖို့ဆိုတာမပြောက်မပွဲသွားအောင်လို့ထိမ့်သိမ်းထားရမယ်အားပေးရမယ်ဥပမာဆိုရင် တိုင်းသားအကတွေကိုအားပေးရမယ်ပို့ပြီးတော့ဖွံ့ဖြိုးတက်တဲ့အောင်လုပ်ပေးရမယ်နောက်ပြီးတော့သမိုင်းတွေကိုထိမ့်သိမ်းပေးရမယ်ဒီရည်ကြီးမှုအစဉ်အလာတွေကိုလည်းအသိမှတ်ပြုရမယ်ဒါတွေကတော့အစိုးရကလုပ်ပေးနိုင်သောတော့လုပ်ပေးရမယ်လုပ်လဲလုပ်ဖို့ကျမတို့ကြိုးစားပါတယ်ကျမတို့ဟိုဒီနိုင်ငံမှာဆိုလို့ရှိရင်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုဖြစ်ဖို့ဆိုတာကျမတို့ကြိုးစားနေကြတာအနှစ်30
ဒီနိုင်ငံရဲ့တိုးတက်မှုလမ်းကြောင်းဟာဘယ်တော့မှမဆုံးပါဘူးဒီဟာရလို့ရှိရင်ပြီးပြီဆိုရဲတော့ဘယ်တော့မှမရှိဘူးဆက်ပြီးသွားရတာပဲကဘာကြီးကိုလှည့်ပြီးတော့ကြည့်လိုက်ပါအင်မတန်မှတိုးတက်ချမ်းသာတဲ့နိုင်ငံတွေတောင်မှအတက်ကြရှိတာပဲတက်နေတဲ့အချင်းရှိတယ်ကြားနေတဲ့အချင်းရှိတယ်တချို့တချင်းတစ်ခါအင်အာကြီးနိုင်ငံတွေဆိုတော့ထိပ်သီးအင်အာကြီးနိုင်ငံတွေအဆင့်အနေပြီးတော့ဒုတိယတန်းစ
ကျမတို့ရဲ့ပြည်သူပြည်သားတွေပဲကျမတို့ရဲ့လူဆွမ်းအားတွေဟာကောင်းမယ်ဆိုလို့ရှိရင်တခြားဟာတွေဘာမှမလိုပါဘူးဒါကြောင့်ဒီဘာဘောမှာအတုတက်ဆုံး
နိုင်ငံတွေမှာပါဝင်နေဆိုကြည်ရရင်ကျမတို့အရှေ့တိုင်းမှာဆိုလို့အရှေ့ဘက်မှာကြည်လိုက်လို့ရှင်စင်ကာပူပေါ့ဘာမှမတူတရားစားတာဟိုစားဝေချိုရမှုရှိတာမှမဟုတ်ဘူးနိုင်ငံတွေကလည်းတည်တည်လေးနောက်တိုင်းမှာကြည်လိုက်လို့ရှင်ဆွစ်ဇာလန်တိုနီလကောက်မယ်တည်တည်လေးနိုင်ငံကြီးတွေကြားထဲမှာဘာမှလည်းသူတို့တရားစားတာထွက်ထားတယ်အရသဘာဝတရားစားတာတွေလည်းရှိတာမဟုတ်ဘူးဒါပေမဲ့သူတို့ရဲ့ပြည်သူတွေကအ
ဒီနိုင်ငံရဲ့တုတ်တက်အောင်မြင်မှုဟာဒီနိုင်ငံရဲ့ကြီးတာသေးတာပေါ်မှာလည်းမဆိုင်ဘူးဒီနိုင်ငံရဲ့သဘာဝတရားစာတာပစ္စည်းများပေါ်ကျွေးတာမကျွေးတာနဲ့လည်းမဆိုင်ဘူးအဲ့တော့နိုင်ငံသူနိုင်ငံသားတွေအခြေအနေပဲဆိုင်တယ်အဲ့တော့အူးချင်းတူးချင်းဟာဒီရေးချင်းတွေကို ဖော်ထုတ်ဖို့ဆိုတာဟာအင်တာမှာရေးကြည့်ပါတယ်။နောက်2019ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ကိစ္စဒါကျမတို့မြို့သားဒီမိုကရေစီအဖွဲ့ချုပ်တွေနဲ့2020ခုနှစ်2019ခုနှစ်ကြားပြဟိုရွေးကောက်ပေါ်မှာဝင်ကြရတာဒါမူဝါဒတစ်ခုအနေနဲ့စုပ်ကင်ထားတာပါဆက်ပြီးတော့လဲစုပ်ကင်ထားပါတယ်ဆက်ပြီးတော့လဲလွတ်သွားမှာဖြစ်ပါတယ်။အဲ့ဒီဟာနဲ့ပတ်သက်လို့2020ခုနှစ်လွတ်တော်အတွင်း
ဒီလိုမျိုးကျမတို့ကလည်းဒီလိုမျိုးအဲ့ဒါကိုကျမတို့ကနေပြီးတော့မူရင်းနဲ့တွားမယ်ဆိုတာကိုလည်းကျမတို့ချပြထားပြီးသားပါတရားဥပဒေဘောင်အတွင်းကအေးအေးချမ်းချမ်းနဲ့ပြည်သူလူထုကိုမထိခိုက်တဲ့နည်းတွေကိုတုံးပြီးတော့ကျမတို့လူကျင်နဲ့ပြောင်းလဲမှုတွေရအောင်လို့ကျမတို့လုပ်မယ်တစ်ဆင့်တစ်ဆင့်ချင်းလုပ်မယ်ဆွေးနွေးညှိနှိုင်းပြီးတဲ့နည်းကိုကျမတို့တုံးပြီးတော့လုပ်သွားမယ်ဆိုတာကို အဲ့ဒါကိုကျမတို့ကနေပြီးတော့မူရင်းနဲ့ချထားတယ်မူရင်းနဲ့ချထားရင်လည်းမကောက်ဘူးမူရင်းနဲ့လည်းကျင့်သုံးပါတယ်ဟိုဒီဒီမိုကရေစီရဖို့ဆိုတာနေချင်းညာချင်းမဖြစ်နိုင်ဘူးဒီမိုကရေစီခိုင်မြဲအောင်လုပ်ဖို့ဆိုတာလည်းအချိန်ယူရပါတယ်ဒီမိုကရေစီလုံးဝရသွားပြီလို့ပြောရတဲ့နိုင်ငံတွေတချို့နိုင်ငံတွေမှာဆိုလို့ရှိရင်ရွေးကောက်ပွဲတစ်ခုတည်းနဲ့တခါတည်းဖွဲ့စည်းပုံအခြေခံမှုဥပဒေတွေပြင်
ตัวเราจะตีเช้าออกไปเป็นเป็นอะไรอะไรก็ส่วนตัวเราบอกเป็นเป็นหาสิ่งเลี้ยงสัตว์อยู่เนี่ยนอกจากนี้ตีปุ่นนี่มาแล้วเดี๋ยวปุ่นเนี่ยเด็กคลิ้วเทียดีเด็กพี่ที่พี่เป็นเนี่ยจีลาเด็กจีลาไปรอตัวปุ่นจะเนี่ยเช่นมาปุ่นไม่ตีจะเนี่ยเช่นมาตีเนี่ยแต่เป็นตัวมาสั่งมาสั่งเช้าลุชิลุชินที่เป็นโอ ก็ก็ว่าสองสามหกปีสุดเปล่าสองหกไม่ใช่ลูกเชนเลยแล้วมาเปลี่ยนเนี่ยเปลี่ยนเปลี่ยนสิตัวนั่นเองแล้วทารีย์จะเชนงชัดเจนเลยเลยลุงเนี่ยไม่กี่สามพี่ไปโอ้นัดคุยรอตุ้มที่นับสองปีเลยเหรอเบียดอะไรสักครั้งปีนี้จะเจริญรู้ตั้งไม่จ้าเลยคุณนับสองเช็คกับบ้านเลยมั้งทีนั่นนับสองเช็คพอสิบปีเช็คกับอุบลีกี่สามปีแล้วนับสามปีแล้วกี่สามนับสองเช็คนี่ก็ไม่เปลี่ยนแล้วใช่ นี่ก็เปลี่ยนแล้วเราส่งเปลี่ยนเลยเช่นไอ้เช่นมาเปลี่ยนตัวเดียวบาดเจ็บมันทำแล้วมั้งทีวิสาหกิจมีอะไรจะจะว่าเขาไม่จ้าเลยตัวมีรอยมาส่วนยังก็ตลาดแรงหูยาวโบตัวกูพองหรือพอดูพี่พี่รอตัวเองนะพี่รอมีแต่ไม่มีมาลาไปแม่เลยแต่ดาวสุดยอดเปลี่ยนทายเลยกิสาเอร่าเราจะมาเปลี่ยนปีบาบี ดีแล้วเนี่ยเนี่ยพัดเดือดอยู่แล้วเนี่ยพัดเดือดจะเอาไม่ได้ทางนู้นบ้างอุศระแต่ในการลงมาพิจารณาโมดินสุดเลยเช่นเราอยากดูเสียงจงแล้วเนี่ยพิพุสระฮะแต่ในการลงมาสิมาเกินเนี่ยตัวอุซาเป็นตัวอุซาเป็นเนี่ยลูกอะไรจะช่วยหายใจเราปีเนี่ยช่วยหายใจเราพิพุสระฮะแต่ในการลงมาสิมาเกินเนี่ยตัวอุซาเป็นตัวอุซาเป็นเนี่ยลูกอะไรจะช่วยหายใจเราปีเนี่ยช่วยหายใจเราพิพุสระฮะแต่ในการลงมาสิมาเกินเนี่ยตัวอุซาเป็นตัวอุซาเป็นเนี่
ตะตะไอ้ไถ่ไถ่ค่ะตะตะเทิงๆก็ไม่รู้ไปอ่ะเลยมิตาลาก็ได้หลูเลยยัวหลูเลยไปก้าวไปเปลี่ยนตัวอ่ะตะมีเสียเอาเลยนะตัวมาก้าวขันไว้เสียล่ะลูกก้าวปั่นไว้ไม่ใช่หรอกเป็นเนี่ยก้าวนี่รู้สิไม่เป็นเนี่ยเออจมารู้เปลี่ยนไปจิไล่ก่อนแต่หมดเลยกูก็ได้ไม่ไปอ่ะหลูเลยโหก้าวมันไม่รู้ตัวเนี่ยกิสาหลูนี่ได้หลูอ่ะไม่ไปอ่ะหลูเลยเออเอาลงอ่ะไม่ไปหูสิเอาลงอ่ะหนีรู้สิตัวบาลุหน่อย ดาวเนี่ยเตี่ยวก็ไปเลยสิไปได้เองก็ไปมันไม่ไปได้เองเนาะผ่ําเลยสิไอ้อันนี้ผิดอ่ะอะอารมณ์ก็นี่รอญีญญญุโหอกฤษไลซ่าหมู่เนี่ยปัดเสร็จไปแล้วยัดติโหหลัวได้มิงลาบ่มิจนดิซุนิเว้โหเหม่อลิ้นแจ้เตียยาเนี่ยน้องอี้เนี่ยลาซุนิรอบ่มิจนดิญญญญที่สอบหมู่ผิดสินเนี่ยปัดเสร็จไปแล้วบ่เนาะดิญญญญที่สอบหมู่ผิดสินสรว่าจนเราดิโมคราซีเยื้อด้วยอฉีกันอะจ้องลูอัจฉะลูจนเรายอมจีบาได้มิ
ကျွန်တော်တို့ဒီမငြိမ်းချမ်းမှုဆိုလို့ရှိရင်တရားဥပဒေစိုးမိုးရေးဆိုတာဘယ်နှစ်မှမဖြစ်လာနိုင်ပါဘူး။ဒီတရားဥပဒေစိုးမိုးရေးမရှိဘဲနဲ့လည်းကျွန်တော်တို့ဒီမိုကရေစီရေးဆိုတာဘယ်နှစ်မှအားကောင်းနိုင်မှာမဟုတ်ပါဘူး။ကျွန်တော်တို့တရားဥပဒေစိုးမိုးရေးဆိုတာဒီမိုကရေစီအတွက်အဓိကအခြေခံကြတဲ့ထောက်တိုင်လိုပဲကျွန်တော်ယုံကြည်ပါတယ်မေ။ဒီနောက်တစ်ခုကကျွန်တော်တို့ဒီလိုငြိမ်းချမ
ကျွန်တော်အနေနဲ့ယူဆပါတယ်နောက်တစ်ခုကဒီငြိမ်းချမ်းရေးနဲ့ဒီမိုကရေစီဆိုတာတစ်ခုနဲ့တစ်ခုကိုအပြန်အလှန်အကျိုးတရားမှုရှိပြီးတော့မှအပြန်အလှန်ဆက်သွယ်နေတယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ကျွန်တော်တို့ဒီငြိမ်းချမ်းရေးဖြစ်စဉ်မှာဒီမိုကရေစီမခိုင်မာခဲ့တဲ့အတွက်ကြောင့်မလို့အရှိတမရဆိုရလက်ထက်မှာလည်းငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီအပြစ်ခတ်ရစေရေ
ဒီဘက်ကညီငယ်ချင်းဖြစ်စင်မှာလဲအစိုးရတိုင်းသားတွေနဲ့ညှိနှိုင်းပြီးဆောင်ရွက်နေရတာရှိပါတယ်အဲ့လိုအခြေအနေကအစိုးရအတွက်အခက်အခဲဆုံးအကျတဲဆုံးလို့ကျွန်တော်နားလဲပါတယ်ဒီညီငယ်ချင်းရဲ့ပတ်သက်ပြီးတော့ရောဒီမိုကရေစီရင်းနဲ့ပတ်သက်ပြီးတော့ရောမြို့သားယဉ်ကြားစီရိုးနှစ်ဖက်စလုံးနဲ့ညှိနေရတဲ့အခြေအနေလို့ကျွန်တော်နားလဲပါတယ်အဲ့ဒါကိုကျွန်တော်လူမျိုးအားလုံးကျွန်တော်လေးလေ
ဒီအစိုးရသွားနေတဲ့NCA လမ်းကြောင်းအတိုင်းကိုပဲတိုင်းသားတွေအားလုံး NCA လမ်းကြောင်းပေါ့ရဲရဲဝံဝံနဲ့ရှောက်လန်းနိုင်ကြဖို့ကိုလည်းကျွန်တော်အနေနဲ့ညီအစ်ကိုဆက်နာပြပါရမယ်ဒီစစ်ပွဲတွေဆိုတာလေတကယ်တကယ်လူလူစုကပဲဖန်တီးနေကြတာပေါ့သူတို့ကပဲတိုက်နေကြတာသူတို့ကပဲတိုက်ခိုင်းနေကြတာအဲ့ဒီအကျိုးဆက်ကတော့ကျွန်တော်တို့ပြည်သူတွေအားလုံးပညာကျမ်းမှလူမှုစီးပွားအကုန်လုံးသူများနောက်ကျက
ောမှုလို့ဆွေးနွေးတော့ရှိပါတယ်။ဒီငင်းငင်းတိဆောက်တဲ့ဖြစ်စဉ်မှာတက်မရောတိုင်းရင်းသားလက်နက်ကင်တွေရောအစိုးရအဖွဲ့တွေရောအပါအဝင်ကိုဒီသားခံပြည်သူတွေအားလုံးပူးပေါင်းဆောင်ရွက်တင့်တယ်။ပြည်သူတွေကလည်းပဲငင်းငင်းရေးကိုလွလွချင်းချင်းဖြစ်နေတင့်တယ်လို့ယူဆတဲ့အချက်ပေါ်မှာအခြေခံပြီးဆွေးနွေးပြပါစေ။ခုနကကိုစောချုံမှုပြောသလိုပဲဒီပြည်သူတွေကငင်းငင်းဖြစ်စဉ်ကိုတထဲဝင်ဝင်မသိနေဘူးဆိုတဲ့အကြောင်းရင်းကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာပြည်သူတွေအနေနဲ့ငင်းချမ်းရေးကိုတထဲဝင်ဝင်တိဖို့ထက်ကိုစာဝတ်နေအချက်တဲကြောင့်အဲ့လိုမျိုးလဲဖြစ်စီတယ်လို့ကျွန်တော်အနေနဲ့နားလဲပါတယ်ကျွန်တော်တို့ဒီအပြည့်ရက်ဂျားကာလအနေထားမှာဒီငင်းချမ်းရေးနဲ့ပတ်သက်တဲ့တိုင်းသားဒေသတွေမှာပညာရေးစီးပွားရေးအလုပ်ကိုင်ခွင့်လန်းတိုးတက်လာဖို့အတွက်လဲအဓိကကျွန်တော်တို့မျှော်လင့်ပြီးတော့ဒါကိုပြောရခြင်းဖြစ်ပါတယ်အဲ့ဒီအခါမှာကျွန်တော်တို့ဒီတိုင်းသားဒေသတွေကိုပြန်ကြည့်တဲ့အခါမှာကျွန်တော်တို့မွန်ပြည်နယ်တစ်ခုလေးနဲ့ပဲကျွန်တော်ပြောပါမယ်မွန်ပြည်နယ်မှာအားလုံးပေါင်းလူဦးရေ2,000,000ကျော်ရှိပါတယ်အဲ့ဒီတည်းကမှအရွယ်ကောင်းလုံနိုင်ကင်နိုင်တဲ့လေးသိန်းကျော်ကစာဝတ်နေရေးအတွက်ပြည်ပကိုထွက်ခွာပြီးတော့အလုပ်လုပ်ကင်နေရတဲ့အခြေအနေတွေရှိပါတယ်မေဒါကကျွန်တော်တို့နိုင်ငံအတွက်အကြီးကလူဆောင်အားဆုံးရှုံးမှုပါလောက်အားစီစဉ်မှုလောက်အားယူဆမှုလို့ပြောလို့ရှိရင်လည်းမမှားပါဘူးအဲ့တော့ဒီငင်းငယ်ဖြစ်စဉ်မှာပါဝင်မှုနေနေတတာစီးပွားရေးအတွက်စာဝတ်နေရေးအတွက်အဲ့လိုမျိုးရှာဖွေလုပ်ကင်ဆောင်ရွက်နေရတဲ့ပြည်သူတွေရဲ့ဘဝကလည်းတော်တော်လေးမှပဲကြက်တဲလာပါတယ်ဒါပေမဲ့အဲ့လိုမျိုးကြက်တဲတဲ့အကြောင်းဒီငင်းငယ်ဖြစ်စဉ်မှာမပါဝင်နိုင်ဘူးဆိုပြန်လို့ရှိရင်လည်းကျွန်တော်တို့ရဲ့ငင်းငယ်ဖြစ်စဉ်ကြီးကပြည်သူမပါဝင်နိုင်တဲ့အကြောင်းမလို့ရှေ့ကိုတိုးပြီးတော့လှုပ်ဆောင်ဖို့ရန်အခက်အခဲတွေလည်းရှိနေပါတယ်နောက်တစ်ချက်ကခုနကသူတို့ဆွေးနွေးထားတဲ့ချက်တွေထဲမှာပဲပါပါတယ်ဒီဟိုလက်နက်ကင်တွေပေါ့နော်လက်နက်ကင်တွေအချင်းချင်းကြားမှာရှိတဲ့ဒီအုပ်စုဖွဲ့အားပြိုင်မှုတွေတစ်ခုနဲ့တစ်ခုကြားမှာရှိတဲ့မနာလိုမုန်းတီးမှုတွေတွန်းတိုက်ပြီးတော့မှတစ်ခုကိုတစ်ခုလှုပ်ဆောင်နေကြတာတွေအတိတ်သမားကပါလာတဲ့ဒဏ်ရာဒဏ်ချက်တွေအားလုံးကလည်းပဲအဲ့ဒီဒေသခံပြည်သူတွေကိုငင်းကြိမ်ဖြစ်စဉ်ကနေဝေးကွာသွားတယ်လို့ကျွန်တော်အနေနဲ့ယူဆရမယ်ဘာလို့ဆိုဒီငင်းကြိမ်ဖြစ်စဉ်မှာဒီပြည်သူတွေမပါဝင်နိုင်တော့ဘူးပြည်သူတွေကငင်းကြိမ်ရေးဆိုတာကိုမယုံကြည်နေနိုင်ဘူးပြည်သူတွေကအဲ့ငင်းကြိမ်ရေးဆိုတာကိုကြောက်နေတယ်ပြည်သူတွေအနေနဲ့ဒီငင်းကြိမ်နဲ့ပတ်သက်ဖို့ရန်အတွက်တစုံတရာနောက်နှီးနေမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ငင်းကြိမ်ဖြစ်စဉ်ကကြာနေအောင်ပါပဲလို့ကျွန်တော်အနေနဲ့ယူဆရမယ်တခါမျိုးပေါ်ဒေသတွေမှာလည်းဒီမိုကရေစီရေးအတွက်ကြည့်တဲ့အခါမှာပါတီတွေအတွင်းမှာရှိတဲ့အုပ်စုဖွဲ့အားပြိုင်မှုတွေပါတီချင်းချင်းကြားမှာရှိတဲ့အုပ်စုဖွဲ့အားပြိုင်မှုတွေကနေပြီးတော့ပြည်သူတွေရဲ့နေစဉ်ဘဝကိုဒီနိုင်ငံရေးဆိုတဲ့ဟာကြီးကပြည်သူတွေရဲ့နေစဉ်ဘဝကိုဝေးကွာလာစေတယ်။ပြည်သူတွေအနေနဲ့နိုင်ငံရေးပေါ်မှာယုံကြည်မှုတွေနှဲပါလာတယ်။အဲ့လိုနှဲပါလာခြင်းကဒီမိုကရေစီရေးအတွက်ကျွန်တော်အနေနဲ့ဆွေးနွေးပူမှာမိပါတယ်။ဒီမိုကရေစီရေးဆိုတာပြည်သူတွေအားလုံးပါဝင်မှသာလျှင်ကျွန်တော်တို့ရဲ့နောက်ဆုံးအန်ဒီမဘန်းနိုင်ဖြစ်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်နိုင်မယ်လို့ကျွန်တော်ကယုံကြည်တယ်။ဒီမိုကရေစီဆိုတာစနစ်ဖြစ်ပြီးတော့မှဒီ
Federals are depressive bone river, depressive bone, you know, in a user. Pidu, Diga Pau and Sitchin, Pidu Pau and Boja Aloma Town, she, you know, in a user. Now, Kuwa, you know, Pinna, better be on an S. Miviazi. General Boda Bada, Nyazu, Jongji Tadalu, General Di, Batma Yuma, Pinna Share, Judia Yuma, Osa Share, Tia Yuma, Tia Shareo. Alone, how you much, General Batma, you are shall I get Pinna Yidi. ကျွန်တော်တို့တင်ကြားလိုက်တဲ့ပညာရေးသည်ဒုတိယရွယ်မှာအေးချမ်းစွာစီးပွားရှာနိုင်ရလောက်တဲ့အထိထောက်ကူဖြစ်မှသာလျှင်ဒုတိယရွယ်ရှာလိုက်တဲ့စီးပွားဥစ္စာများနဲ့တတိယရွယ်မှာအေးချမ်းစွာတရားရှာနိုင်မှသာကျွန်တော်တို့ဗုဒ္ဓဘာသာတွေအတွက်အကောင်းတန်တရားလဲတယ်လို့ပြောလို့ရပါမယ်အခုအနေထားရကျွန်တော်တို့ရဲ့ပညာရေးကအရှိအမေပြောခဲ့သလိုပညာရေးနင်းကြခဲ့တယ်ဆိုတဲ့အနေထားမှာတို့ရဲ့စီးပွားရှာဖွယ
ဒီနေ့ညင်းတိစောက်တဲ့ဖြစ်စဉ်မှာတကယ်ကိုစဉ်းစားတွေးခေါ်နိုင်တဲ့ပညာကိုချစ်တဲ့လူမှုဖွဲ့စည်းတစ်ခုဖြစ်လာရတဲ့အခြေကိုကျွန်တော်အနေနဲ့ယူရပါတယ်။နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီသားဖွံ့ဖြိုးရေးအတွက်တောင်းဆိုပါရစေ။အခုကျွန်တော်ဒီမှာဆွေးနွေးနေတဲ့အဲ့ဒီမော်လမြိုင်တက္ကသိုလ်ကိုကျွန်တော်အနေနဲ့အဆင့်မြင့်တင်ပေးဖို့လေးစားစွာတောင်းဆိုပါရစေ။ကျွန်တော်တို
ဆင်းစားတွေးဖို့မှုမနေတက်လာမယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်ကျွန်တော်တို့ဒီအောက်မြန်မာပြည်မှာဆိုလို့ရှိရင်မွန်ကရင်ပအိုးဗမာတိုင်းသားလင်းမျိုးနေထိုင်ကြပါတယ်ကျွန်တော်တို့ဒီအောက်မြန်မာပြည်မှာတက္ကသိုလ်ကိုဒီတက္ကသိုလ်ခံခိုင်မှာအကောင်လာမသာလင်းဒီတိုင်းသားလင်းမျိုးရဲ့လူမှုဘဝတွေရလည်းမြင်တက်လာနိုင်မယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်အနေနဲ့ဟိုပါဗောဒီတက္ကသိုလ်မှာဆို
diploma itu pesi je. Jono di terus kah apa ada cakap. Utni aja jono campi doa komali ni aga. Terus campi doa biye bahari caca ya mulai suviro ma. Kita kau sulit dia oye Facebook sami nama. Aku ni megum biar tu ya bar. Ane, ari terus jangan doa boleh terus kah kehsi de. Karena terus ma ngujiji jatunale kah kehsi bar panjang jono. Jono rosi mada. Alu tenam yuri ku. Tak tua kah kah mama sabi pinang kah me solusi. Tepat dalam le tak tua. Roga jalan ni dulu, di luar ni, logan kuen lah, siapa yang muka lepuh jauh sembilan ni dulu, cina ni ni usah ni. Lalu kau cina kita logan jika pun pius aja. Unah cina pius dulu, dah na ni, cincin jari mau mungkin muri si ni. Terus ni, cekun ni, cekun tenen ni, tenen kulu sasam muka, jika pobi agak nabi kita logan pun pius lah, mesuruh sih. Tiaw ni tiaw ye, cincin muda lizi ya, mungkin muri apian lah mutual respect dia lah biro ma. Tu upah tu mungkin muri pobi jalan ni dulu, cina ni ni usah lu seni arab ni. Jisu terima. ดูดาราตอนนี้เปิดอะไรใช่ไหมจะคู่พี่วุ้มไม่ตัวเลยเอริยาเอราบาลเลสโรบาดาสกันเนี่ยพัฒน์เลยที่เจ้าเนี่ยมาสรุปสิ่งคลีเรียนี่เปล่าจะมาสกันน้ำเลยอุบลน้ำเลยเรียกข้าจะไล่ผู้เข็ดเลสโรจวนรู้คู่ที่ปัญญาเยอุบลเตียสรุปสิ่งอาจารย์เนี่ยมามีเงินบาดาสกันเนี่ยเปลี่ยนเปลี่ยนอาจารย์ อาจารย์ด้วยบาดาพี่เนี่ยต้องไปมวยไปทำอะไรเอริฮะน่าเลวเลยที่เนเน่เชื่อใจเนี่ยบางทีเราเลสโรคู่จีนังก็มาสรุปสิ่งถ้าจำเป็นยังไงสิ่งนี้ก็เราอารมณ์มาสานเนี่ยไปตัวเราไปเอลูเลยตัวมาไปจมารุเลยเดชาเนี่ยการนี้มาเลยจิลูเวอดีก็บาดาสกัดคู่นักคู่พี่ไปบ่เนาะตัวตั้งมาทาราชีรับบ่เออจมารุนังก็เราแต่ยังบาดาสกัดเลยอินทามามีอะไรข้าจารุจะยูเว ยงตงบาดาสกันนะเพราะเทตันปีนี้เด็กดูมาตรงนี้ปีนี้เด็กดูมาตรงนี้บาดาสกันมีมาบาดาพี่เด็กเออคลีรีฮะเทตันยาวเด็กข้าจารุสิลุชินีมีมาบาดาสกันจวนเจียมมาเด็กดูยาวผู้สามวัยมาตรวจจะชาลุรีเนี่ยยังไงมาพี่เด็กเออจำเราจะช่วยสิลุชินช่วยแต่งตาเรียมีกินบาดาสกันเนี่ยเว้ยเต็มไปอ่ะมีสระเอาดังสุด เอ็ดเราลุชิเป็นเราแค่เคยชิมเลยสิ่งนั้นจีบอุบมาสิลุชิมอลเมียมาเจ้าหนี้เจ้ามาปู่ลูกปู่จ่ายนักเรียนเลยสิ่งเกี่ยงจ่ายนักเรียนเลยสิ่งบ้ามาจ่ายนักเรียนเลยสิ่งมุนจ่ายนักเรียนเลยสิ่งสิ่งนี้เป็นบ้ามีเงินบาดาสกัดสิ่งเป็นลูกสุ่มพิมพ์เออเราอารมณ์อาจารย์เลี้ยงเรียนทำนะไม่เพี้ยนเลยแต่เลือดจะไม่เพี้ยนเดี๋ยวเราจะมาดูว่าคุณเสน่ห์ยาสิ่งลุชิลุชิมีเงินบาดาสกัดอาจารย์ต้องอันนี้เนี่ยต้องรู้ยาสิ
ခလေးတွေကိုရှင်းပြနိုင်တဲ့
สนิทกับอุษาเปล่าตรงไหมตรงนั้นช่วยอะไรมาตรงนี้วิดับเบิลเอลโรเอลโรดูแลเช่นคลีเดียเลดังเช่นคลีเดียเต็มหน้าเนี่ยเลดังเราอยากไปมูลาดังปีต่อวิสุทธิ์ตรงกลางกลางจังเช่นตัววิกลางกลางจังเช่นตัวเอลโรชอบปานิมันรู้เราเอลากุนกับเบลโวเมตัวเลยวะกูน่าตาเบลอะไรอยู่เปลี่ยนเปล่าก็ว่าไม่สนุกเช่นปัจจุบันเราเนี่ยยังไงก็ทราบว่าเนาะที่นั่งงานเนี่ยยังไงยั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 ง
ပြောတယ်အများနိုင်ငံအများစုမှာငင်းချမ်းရေးဖြစ်စဉ်တစ်ခုမှာဆွေးနွေးတဲ့ပဲဆိုတော့နှစ်ခုပဲရှိပါတယ်အစိုးရဘက်ကလည်းနိုင်ငံတိုက်ဖဲတယ်ဖွဲ့ကဒီနှစ်ဖွဲ့ကြားထဲမှာတစ်ခါတလေတော့တခြားတိုင်းသားဖြစ်ရင်ဖြစ်မယ်ကိုလူမျိုးတစ်မျိုးတွေရပဲဒါပေမဲ့ဟိုဆောင်မူဝါဒအရာပေါ့နိုင်ငံရေးမူဝါဒအရာကွဲပြားနေတဲ့လူတွေလည်းဖြစ်မယ်အများဖြင့်ခုပဲဒီပဲနှစ်ဖက်ဆွေးနွေး
တမရောရဲ့လက်နဲ့ကန်တိုင်းသားတွေရဲ့ဆိုပြီးတော့အဲ့ဒီလိုတတိယံပုံစံမျိုးနဲ့လှုပ်ထားတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဆွေးနွေးရတာလည်းပို့ပြီးတော့ခက်ပါတယ်ခက်တယ်ဆိုတော့တိုင်းသားတွေတချို့ကသဘောတူတချို့ကသဘောမတူဘူးတခါလေးလည်းတိုင်းသားတွေအချင်းချင်းကြားမှာသဘောတူတဲ့အုပ်စုတွေကလည်းပြောင်းကြတယ်အရင်တုန်းကတော့ဒီ၃ယောက်နဲ့ဒီ၄ယောက်နောက်ကြောင့်ဟုတ်ကြောင့်မဟုတ်ဒီ၂ယောက်
ညီညာရေးနဲ့ပတ်သက်ပြီးတော့နေသူတို့ကလူလူပဲဆွေးနွေးနေရတဲ့ပီစ်ကော်မရှင်နဲ့ကိုဦးဆောင်တဲ့ဒေါက်တာတင်မျိုးဝင်းနဲ့ရှိပါတယ်။တစ်ချိန်လုံးဆွေးနွေးနေရတယ်။တစ်ချိန်မဟုတ်ဒေါက်တာဖွဲ့မဟုတ်တစ်ဖွဲ့နဲ့တစ်ခါတလေလက်အလွတ်သဘောဆွေးနွေးရတယ်။တစ်ခါတလေလက်တရားဝင်ဆွေးနွေးရတယ်။တစ်ခါတလေလက်ထမင်းကြွေးပြီးဆွေးနွေးရတယ်။တစ်ခါတလေလက်ဒီစီဝေးစပွဲမှာထိုင်ပြ
အဖြစ်တစ်ခုတည်းရဖို့ဟာခက်လေလေပဲအဲ့တော့တွတ်တက်တဲ့အခါတွတ်တက်တဲ့ဆုတ်ရပ်သွားတဲ့အခါရရပ်သွားတဲ့ခါလေးတောင်းမှနည်းနည်းလေးတောင်းမှနောက်ပြန်ဆုတ်တယ်လို့ပုံစံမျိုးရှိတယ်ဒါနဲ့ဆက်ပြီးတော့သွားရတာပဲတခြားနိုင်ငံတွေရဲ့အင်တာမကျမတို့နိုင်ငံနဲ့စာလို့ရှိလို့ရှင်ရှင်းပါတယ်ဆိုတော့နှစ်ဖက်သဘောတူညီချက်ရဖို့ပဲကြိုးစားတဲ့အခါမှာဒါမှဒီလိုဟာမျိုးတွေနေရပဲရှိပါတယ
Tiang ni jauh jauh kami tua tua lari dari sini. Nada kapian dua lari. Tapi saya nak sungjar ni jangan itu syam malam. Tetapi lung yang pilih ni lalu di bawah masih ada. Cuma lalu nengang so tetapi dia makarong. Jo sabi lalu cuma lalu lagi ya kerja pikir lebihin lebihin sedih. Aku ada mungkin dia usah. Ni kuna sesi tadi. Ni kuna sesi lo. Ini jalan malam. Benar tetapi sih ke wilayah sura sesaji bah. Dah lalu cuma lalu ni proses lalu jauh sabu sura lo. Oh, di kacau ni, cuma orang junci balik. Jauh sana ni amalan, cuma susu apa tu lepas. Kau bape ni ingat surah ni, cibuah, luda ingat, cibuah luda. Dah le cuma susu orang ya, tadi pilih. Ni ni aje supaya ulah bising. Ngapa jauh, yunah ngapa tahu mana? Enar ini mah pilih ni. Federal demokrasi pilihan suci, tunggal bodoh. Ngapa bape ni ingat, ngapa luna ingat surah. Di kacau tu, alung asal zaman surah ni. Cuma orang melayu itu, niamian sazan. Baru pandai ngoyam apa. Nau sepiore tema pun biaya ni ni jaya ni sesan ni pun bano. Bidu bidamnya ha sahun ni ye tu, ni apa jungkan ni ada kacau. Ni jaya ni patelu mesin zahna busra. Dah tanya dah tu si, ho ye no ho me. Dah mana cumaru ye bidu bidamnya amiasu ha. Dapawa apa? Cumaru ye. ป้าวินเจียนช่างรู้หรอเปล่ารู้ไม่ยาวแบบนี้ชิมารู้นั่งกันดิโมกราซีเนี่ยเวลาตลอดจากเกล้าดิโมกราซีเนี่ยเซซุ่มเนี่ยป้าวมียาวสาเปล่าไม่สนดิเกล้ายาซุ่มเนี่ยตัวใหญ่จ๋อจ๋อกูดิโมกราซีเนี่ยเวกี้อะไรนั่งกันมาดิป้าวินเจียนช่างหนอมาหกลูกสิลูกสิจิมารู้เย่เชี่ยงยังเจียมหูจังหัวลูกจิมารู้เย่ตายน้ำยาเย่เชี่ยงยังจีเจ็ดยังหัวลูกโอ้นั่งกันยี่เนี่ยปัตเตอร์ปีโร ชิมพิอาลุยสุดๆนามวิจารว่าจิมาอุปมาอาพิพิอาเมสุดๆยุคเก่าเป็นปอนอ่ะในท้องเสงาอายุเก่าเป็นมาจิมารู้เย่ปีตุปีตารีเย่เมทเทเรนโนะอิมรามเนี่ยมาอิมรามาเย็นจับไปเรื่อยๆดิโมกราซีนั่งงานยี่เดียมาเมมเมเทมเนียลุอุบลีมชีเรนั่งงานเนียลุเอลุที่โลจิมารู้นั่งงานดูนั่งงานนั่นอยู่
우리 바게레 야간 ညှို့ဆိုရင်သူတို့ဒါအင်ဂျာမအားရစရာလို့သူတို့သတ်မှတ်တယ်တချို့နိုင်ငံတွေမှာဆိုရင်50%မှမပြည့်တပြည့်နဲ့ဟုတ်လားအင်ဂျာမရင့်ကျက်တဲ့ဒီမိုကရေစီနိုင်ငံတွေတစ်ခါတလေကြတော့လေသူတို့ကဒီမိုကရေစီခွင့်ရေးတွေကိုအသိပြတော်တန်ဖိုးမထားတော့ဘူးရတာလေကြာပြီဆိုတော့သူတို့စိတ်ထဲမှာသိပြီးတော့အလေးနဲ့မထားတာလေပါနေတာပေါ့ဒါပေမဲ့ကျမတို့ရဲ့စောစောပြောတဲ့လမ်းပန်းဆက်သွေးလမ်းပန်းဆက်သွေးအင်ဂ
ဒီနေ့ညင်းတိဆောက်တဲ့ဖြစ်စဉ်မှာကျမတို့တိုင်ရဲ့ဆိုတာတော့ဘောပေါက်လွယ်တယ်လို့ကျမတို့ပြောလို့ရမယ်ပြောနိုင်ပါတယ်အဲ့ဒါကြောင့်လည်းဒီလောက်တောင်မှရာခိုင်နှုန်းမြင့်မြင့်ဟာတွားပြီးတော့ရေကောက်ပွဲမှာပါဝင်ကြတာဒါကြောင့်စာဝင့်နေရေးအကြောင်းမလို့ညင်းညာရေးနဲ့ပတ်သက်လို့မစဉ်းစားနိုင်ဘူးဆိုတာတော့ကျမတို့အဲ့ဒါတော့လုံးဝတော့မှမယ်လို့မထင်ပါဘူး ပို့ပြီးတော့မြင်းချမ်းရေးနဲ့ပတ်သက်လို့ပညာပေးဖို့လိုလာတော့ဖြစ်နိုင်ပါတယ်စာဝင့်နေရေးကောင်းအောင်လည်းပို့ပြီးတော့လုပ်ပေးရမှာပေါ့ဒါဒါနဲ့လက်တွေ့ကြကြတော့ဟိုလုပ်ပြတာတော့အကောင်းဆုံးပဲပထမအဆုံးနှစ်ယောက်ပြောသားသလိုပေါ့နော်တုံးယောက်ပေါ့နော်အဲ့ဒီငင်းချမ်းရေးမရခင်ကာလနဲ့ငင်းချမ်းရေးရပြီးကာလဘယ်လိုကွာထားလဲဆိုတာတကယ်အတွေ့အကြုံရှိခဲ့တဲ့ပြည်သူပြည်သားတွေကလုံးဝသိတယ်အ
တို့တန်ကတော့နိုင်ငံသားတွေပြောလာတဲ့အတန်းကိုအတွေ့အကြုံမရှိဘူးတဲ့လူတွေကြားမယ်ဆိုလို့ရှိလို့ရှင်ပို့ပြီးတော့နိုင်ငံရေးနဲ့ငင်းချမ်းရေးတန်ဖိုးနားလည်လာလိမ့်မယ်ဒါကြောင့်လည်းကျမတို့ဒီလိုစကားဝိုင်းတွေလုပ်ထားပါကျမတို့ရေလုတ်ခဲ့တဲ့စကားဝိုင်းတွေထဲမှာတစ်ခါတည်းဆိုရင်လုံးဝဟိုပြည်တွင်းစစ်ကိုမတိကြရတဲ့လူငယ်တွေပါလာပါတယ်တို့နေတဲ့နေရာတွေမှာဆိုဥပမာချက်မန္တလေးတိုင်း
ဒီမိုကရေစီဆိုတာဟာဒီမိုကရေစီစနစ်တစ်ခုကိုပြောတာလေရှိပါတယ်အဲ့တော့အခုဒီလိုကျမတို့ရဲ့ဆွေးနွေးမှုတွေလည်းအဲဒီတိုင်းပြည်လုံးမှာနားထောင်ခြင်းတဲ့လူတွေကများပါတယ်အဲ့တော့ညီညာရေးမရှိခဲ့တဲ့နေရာတွေကတော့တချို့လုံးညီညာရေးခဲ့ရတဲ့နေရာတွေကရောအများကြီးဒါတွေဒါတွေနားထောင်ပြီးတော့ဟိုသင်ခန်းစာယူနိုင်တာပေါ့နော်ကျမတို့ဘယ်လိုရှေ့ပြီးတော့ရှေ့ဆက်ပြီးတော့သွားမလဲဆိုတာကိုစဉ်းစား
khu o la ra ne lu ri a lu ye sait ti a pyaung twa ra ma hpa no belo ma da ma phit nai ho democracy nai ngan ni ma le kaung ne lu shi de so de lu shi de po pi lo tabor da chi de lu shi de tabor da tei tei ne lu shi de democracy nai ngan ni ma a soe yaut tama ri shi da be ho di a le a lak da tama ri le shi da be a lo a khu da pyo de the ma party ri a chin chin nyin ja khon ja ma tae ja la a la ri ko sait pyet de so la a la ri ya lo sait pyet me so yin di loka yi ko a mya sait pyet ni ya ma be ba phit lo le so lu ri cha de ma ma tu nyi da tabor da ma tu nyi da da tabaw wa ja ကိုရဲ့မိသားစုတွေမှာတောင်မှအလုံးသဘောတည်းဟုတ်လို့လားအဲတခုခုဒီဆိုတော့ဒီနေ့ဒီနေ့ဘာဟင်းချက်စားမလဲဆိုရင်တယောက်တစ်မျိုးပြောတာပဲတယောက်ကဒါစားခြင်းနဲ့တယောက်ကဒါစားခြင်းနဲ့ဒါပေမဲ့ဒီဟာတွေကိုညှိလို့မရဘူးလားညှိလို့ရတာပေါ့အလုံးတော့အလုံးစားခြင်းနဲ့ဟာတော့တထိုင်နေတော့အမြဲပဲချက်ပေးထိုင်တယ်ကိုဘကိုအလျှော့တင်းလို့ရမယ်အရေးကြီးတာဒီနိုင်ငံထဲမှာရှိတဲ့နိုင်ငံရေးလုပ်နေတဲ့အစုအဖွဲ့တိုင်းဟာကိုယ့်ရဲ့အစုအဖွဲ့နဲ့ကိုယ့်ရဲ့ဂုံတိတ်ခါကိုလေးစားဖို့တော့လိုတယ်။ငါတို့ရချင်တာရရင်ပြီးရောငါတို့နိုင်ရင်ပြီးရောငါတို့ဆော်ရရင်ပြီးရောဆိုပြီးတော့ကိုယ့်ရဲ့တိတ်ခါကိုမှမငဲ့ဘဲနဲ့နိုင်ငံရေးကိုဖြစ်တယ်လို့လုပ်မယ်ဆိုလို့ရှိရင်တော့ကျမတို့နိုင်ငံရဲ့တိတ်ခါလည်းကြတယ်။နောက်ပြီးတော့သူတို့အစုအဖွဲ့ရဲ့တိတ်ခါလည်းကြတယ်။သူတို့ရဲ့တိတ်ခါလည်းကြတယ်။ဒါကြောင့်မလို့တိတ်ခါရှိရှိနိုင်ငံရေးလုပ်နိုင်မှုဆိုတာအင်တာမအရေးကြီးပါတယ်။ကျမတို့နိုင်ငံရေးစပြီးတော့လုပ်ခဲ့တဲ့ကဒီပါတီစီမင်းစည်းကမ်းတတ်မှတ်ချက်တွေနဲ့လုပ်ခဲ့တယ်ဆိုတာဟာတချို့ကဒီမိုကရေစီဆိုလုပ်ချင်တိုင်းလုပ်လို့ရတယ်လို့ထင်တာဒီမိုကရေစီဆိုလုပ်ချင်တိုင်းလုပ်လို့ရတာမဟုတ်ဘူးဒီမိုကရေစီဆိုတာဟာစစောပြောဆိုလို့ပေါ့နော်ကိုယ့်ရဲ့အခွင့်အရေးတွေကိုတံပိုးထားသလိုသူများတွေရဲ့အခွင့်အရေးတွေကိုလည်းတံပိုးထားရမယ်ကိုယ့်ရဲ့တာဝန်တွေကိုလည်းအလေးနက်ထားရမယ်ငါကတော့ပြောချင်တာပြောလို့ရတယ်လူများကငါပြောလို့ရှိလို့ဆိုဆော်မှာပေါ့ဆိုတော့ဒါမျိုးကတော့ဒါဒီမိုကရေစီမဟုတ်တော့ဟိုမတူရဲ့စိတ်သဘောထားတွေတော့ရှိမှာပဲမတူ क्वे ပြားတာတွေကိုဟိုလူကြီးလူကောင်းပြပြီးဆွေးနွေးပြီးတော့အပြေရှာနိုင်ရမယ်ဒါဒီမိုကရေစီမှာတည်းမဟုတ်ဘူးဟို
ဒီတိုင်းပဲဖြစ်ရမှာလေအဲ့တချို့ကိစ္စတွေကတော့တိတ်ပြီးတော့တွေးပြီးတော့ပုံနေလို့မရအောင်ဟုတ်တယ်တကယ်အကောင့်ထဲပို့ရတော့တစ်ချိန်လုံးကြိုးစားနေရမယ်ဘယ်တော့မှပြီးသွားတယ်ဆိုတာမရှိဘူးဒီမိုကရေစီလမ်းကြောင်းကြီးဟာဆုံးသွားတယ်ဆိုတာဘယ်တော့မှမရှိဘူးကျမတို့ဒီမိုကရေစီအပြည့်အဝဒီမိုကရေစီပန်းတိုင်ကိုရောက်ပြီလို့ပြောနိုင်တဲ့ တကယ်စစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုနဲ့ကိုင်နေတဲ့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုတည်တည်ချာချာပြတ်ပြတ်သားသားပြတ်ထမ်းပြီးပြီဆိုရင်တောင်မှဒီလမ်းကြီးကပြီးတော့ဆုံးသွားပြီလို့ပြောလို့မရအောင်အဲ့ဒါကိုဆက်ပြီးတော့ထိမ့်သိမ်းသွားရမယ်ဒါကိုဆက်ပြီးတော့ခိုင်မာအောင်လို့လုပ်ရမယ်ဒီဟာခင့်တဲ့အညီပြောင်းလဲတဲ့နာကိုဒီဟာကိုပြောင်းပြီးတော့ဆက်ပြီးတော့လုပ်သွားရမယ
ဒီနေ့ကျွန်တော်တို့ဒီအောင်စုဘွားရဲ့အားလုံးကနေပြီးတော့ဆွေးနွေးပြီးတော့တူညီတဲ့ဆုံးဖြတ်ချက်တွေအများအကျိုးအတွက်တူညီတဲ့ဆုံးဖြတ်ချက်တွေကိုချနိုင်ခြင်းဆိုတာကတော့ဒါဒီမိုကရေစီရဲ့အရေးကြီးဆုံးလုပ်ငန်းရတစ်ခုပဲဖြစ်ပါတယ်။အင်းမင်္ဂလာပါ။အာကျွန်မအခုဆွေးနွေးမဲ့အကြောင်းအရာကတော့ဒီငြိမ်းချမ်းရေးနဲ့ပြည်သူ့ဘာဝင်မှုဆိုတဲ့အခမ်းအနားကနေဆွေးနွေးသွားမှာဖြစ်ပ
ကျွန်တော်တို့စဉ်းစားလိုက်တယ်ကျွန်တော်တို့ကိုယ်တိုင်ကနင်းချမ်းရေးတိစောက်တဲ့အခါမှာတစ်ဖက်တလန်ကပါဝင်နိုင်တဲ့အနေထားကနေကျွန်တော်တို့မှလည်းတာဝန်ရှိတယ်ဆိုတဲ့အပိုင်းကနေမြင်တဲ့ခါကျတော့ဒီလူတို့ရဲ့ခံစားချက်ပေါ်မှာမူတည်ပြီးတော့ကျွန်မဒီနင်းချမ်းရေးနဲ့ပြည်သူလူထုဆိုတဲ့ကောင်းစဉ်နဲ့ကျွန်မကဝင်ရောက်ဆွေးနွေးတာဖြစ်ပါတယ် အဲ့မှာတဲ့မှာကျတော့အခုကျမတို့ဆွေးနွေးနေတဲ့အနေထားမှာဆိုလို့ရှင်တော့ကျမတို့ဒီတန်ရနာတွေရဲ့ကိုပိုင်ပြတ်ထန်းခွေကိုလည်းအတိမတ်ပြုပေးဖို့ကိစ္စရဲ့နောက်ပြီးတော့တကယ်အတိမတ်ပြုတာမဟုတ်ပဲနဲ့အကောင့်ထဲပေါ်တဲ့ဘိုင်းကိုလည်းဆက်လက်လှုပ်ဆောင်ပေးဖို့လိုမယ်အဲ့ဒါလုံးမှတာလျင်တကယ်ကျမတို့သွားချင်တဲ့ရေရှည်ငင်းချမ်းကြီးကိုသွားနိုင်မှာဖြစ်တယ်နောက်တစ်ချက်ကတော့ကျမတို့
ထိုင်းတိုင်းဆောက်ရှောက်စီခြင်းပါတယ်ဥပမာဆိုလို့ရှိရင်တော့ကျမတို့မွန်ပြည်နယ်မှာဖြစ်ခဲ့တဲ့ကိစ္စတစ်ခုကိုပြန်တင်ပြခြင်းပါတယ်ရေနှောင်းကဆိုလို့ရှိရင်တော့ကျမတို့ဒီမော်လမြိုင်အဝင်ဝမှာဆိုလို့ရှိရင်တော့ဟင်းသာရုပ်ဆိုလို့ရှိရင်ကျမတို့ကြည့်လိုက်တဲ့အရန်ကိုစိတ်ထဲမှာဂျီနူးစရာကောင်းတဲ့မြင်ကွင်းတစ်ခုဖြစ်တယ်နောက်ပိုင်းကျတော့ဆွမ်းအုပ်ကိုပြန်တင်လိုက်တ
ตาเนี่ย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 ตา
ยินเจมุพยาไตปอตุเตตนะยินเจมุพยาไตสออแก่ยวยอะยินน้องกะแท้แค่เดมุนยินเจมุพยาไตเปลี่ยนแท้ไปနိုင်มั้ยဆိုလို့ရှင်တော့ပို့ပြီးတော့ကျွန်တော်ရဲ့ယင်ထဲမှာငင်းချမ်းသွားနိုင်တဲ့အနေထားဖြစ်နိုင်ပါတယ်ပေါ့အဲ့ဒါတခုရဲ့နောက်တစ်ခုကြတော့ဒီကျွန်တော်ဒီ คุณนี่แค่ราชิบาเดอ่ะมาจ้ะเราปาเมนตั้วแล้วဆိုလို့ရှင်လူသူတွေရဲ့အတန်ကိုကျွန်တော်တို့အများကြီးရခဲ့ပါတယ်လူသူတွေရဲ့အတန်ထဲမှာဆိုလို့ရှင်တော့ကျွန်တော်တို့ဒီကုနာကျွန်တော်ပြောတဲ့အထိတ်မှတ်ကိစ္စထဲမှာဆိုလို့ရှင်တော့ကိုယ့်ရဲ့နာမည်တော့မှကိုကြိုက်တဲ့ပုံစံနဲ့ဖယ်လို့မရတဲ့ပုံစံဖြစ်နေတယ်ဆိုတဲ့အနေထားကျွန်မကနည်းနည်းအော်သွားတာပေါ့ဘာဖြစ်လို့လဲဆိုတော့ဟုတ်ပါတယ်
member alumio tech and kajara the camera won then young go tare kajara ara go truka tomorrow again tomya tare a ya pit there ara go truka taman bello alumio mean there and it has she de kajara but you carry she like it ara the kuya number the yoga boy win there tomorrow
ama apa no, daga tega letup apa, ama cora tu ya macam di maga, miluihan apa, tu dole miluihan sura ni apa ma, to miluihan apa, tapi lo to dalam tatah lagi cora, cuma roti, mesa ya tema miluihan belucin deh, erahku. Komisen ku tapi orang kacau ramai ya apa dulu to tatah ku tanya mesu deh, ane tanya apa kerja, to apa semua deh. Okay, erah nyuri ku, nak cing, biar biro bulu sejeng buat, jamu antinet tu ada cing mas solution tapi le antinu tiga tiga. Oh, nak nak tapi biar ya mi. Okay, macam erah ye. Oh, biar ni le lu nak sama, jauh ni dia juga biar je, biar macam tapi biar lu ya. Nak tu kacau jamu ka. Di lumbu pasikan ni lah, lalu dia pergi dekat jaro. Cuma di pinya pecin lengan di jaro di nyancan ini saya ni pinya pecin lengan di amnya cili pada. Ama yang nonga solusian lah yang ke lawyer ni nyancan ini tu segala orang belum yang ni takkan di cuma tu salur ke pada tu baru le cuma tu lengan dia ni takkan di salur dapat. Nampak jaro di nyancan ini pinya pecin lengan kat kebe lulu de teti yau de lusa ni tak ku pelar eh sudah kat jaro kan sami le kat jaro. ที่ส่วนใหญ่เนี่ยย่อที่เล่นในการตั้งยันตาเนี่ยย่อเพราะน้อจมารอที่ยังใช้ยี่พอสมุดลงงานเสียนเทมาปีนี้ปีเช่นลงงานมาจาระผู้บริโภคเท่ากูเวลุสิเช่นเนี่ยนับรอที่มูลมุ่งเพื่อสิ่งเดียวเด็กอันนี้ทำมาแล้วอาปีสิเช่นบาร์เร่บอกอะไรตะคุยเนี่ยนับตะคุยจาระที่จมารอที่มีตมีเนี่ยบอกน้อจมากับมีตมีเพื่อการจาระที่มีตมีปานบอกอะไรกูเล่นเนี่ยพยายามสุนิชมาร์เร่จมารอที่มีตมีอันนี้เนี่ยจาระ ยังใช้ยี่ที่สมุดลงงานเสร็จมาจาระเท่ๆเว็บปัจจุบันสันดาสีไปเลยอามาไปเว้นนายกุฏิจาระที่จมารุเย่สมเชื่อชาติในยามาเย่นับรอดอุสังหุขั้งกันได้เท่มาเลยมีตัวมีเดียไปเว็บหุบเนาะอะไรกูเลยเนี่ยตัวเนี่ยจมารุกูท้าเว็บไหนแม่สูรุเชียนดาที่จมารุลูชินเดตัวเชียนดาที่เยี่ยชิติดาใครเนี่ยเด็กยังใช้ยี่กูจมารุตัวไหนมา จะไปรู้อันนี้ก็ต้องชอบเนี่ยจะมาพิจารณาจาระที่ยังใช้ยี่เนี่ยใส่เนี่ยก็จะจำอย่างนั้นกูยังจะมาดูลูกชายไหนพูดแต่สุลุชิยันรอที่มุมพินเนี่ยเนี่ยเนี่ยเพราะนั้นยังใช้ยี่เนี่ยใส่เนี่ยตีตาตัวลูกสาวพูดแต่สุลุชิยันตีตายังปุ่งเว้ยท้าเปียบุตั้งสุขเฉยไปเลยจะสุดเต็มบ้านจีโอ้ยังเจ้าหุ่นเนี่ยปากเกลือเปล่าไม่สุลุชิยันกูเรียนนี่นามเอกสารบ้านะ ตัวสุรากาตัวกาติมยามันงามมันเลยลูกเชียงเราอุโรตัวรูเทียมอ๋อจอมเบียร์ละอันนี้ทากูเบียร์ละเชียงโอเค ดีโลเทล่าเอริฮาร์บ่ามีสุดเลยนะเมเชื่อมามิมิคายอาซาดอมิมิคายลูเทล่าฮะที่แกรอลิซาร์ตัวพ่อพี่ไปนั่นหมายถึงแต่ลูกเนี่ยสินะมาบ่โอ้จิบาร์จิบาร์ว่าอุมาเซนมิมิอาจมิมิอาพ่อเป็นมิมิเอ็มไปกับสุรุษีมุนตัวไปมุนตัวไปแล้วจิบาร์ว่าเอ็มมาสุรุษีสินต้องมีเรื่องมีตับเป็นคอเลย อุมาเซนจะว่ามิสุลูกครับเพราะเราไม่เอวเซนมิเอลูกครับเพราะดังนั้นตัวเองมาบอกเองด้วยมาบอกแต่เนี่ยแต่ยูวินจ้ารอพี่มาจ้ารอมาเอลูกครับเพราะเราเตจิลาเราโดเอบอกที่เราหามีว่าเราจ้ารอจะว่ามีมาเราคุยจ้าสั่นเนี่ยทุกคนไม่เข้าใจที่ทุกที่ได้เป็นมังเอโร่เรื่องมิวดิมิเตียวกูตัวเสียดอมเทเรขาจ้าลูกชิ้น แต่มีโอเพนด์หรือเปล่าแต่มีน่ะมีมิงเวลีบอ่ะเนาะที่มันยังเจ้ามือตีเรือลุยอะไรมิงเวลีลุยเข้ามาไหมมันยังเจ้ามือจะจังเต็มตีเรือลุยอะไรมิงเวลีลุยคอยยังอาจจะไม่สุดเพราะดอมมิงเวลีลุยมามิงเวลีลุยคอยนั่นคอยได้ไหมแต่เราตัวโอ้
ဒီရေမွန်ရေးခြင်းမှုကိုတိုက်ခိုက်ခြင်းလို့လည်းမဟုတ်ဘူးတမီးကိုတိုက်ခိုက်ခြင်းလို့လည်းမဟုတ်ဘူးသူတို့နားလေသူတို့ပြောတာပါဦးရှေ့ကထားသူတို့ပေါ့ကျွန်တော်ရဲ့တိုင်းသားဝင်ကြီးဆိုလို့ရှိရင်လည်းတချို့ကဦးနိုင်တဲ့လူတွေလို့ခေါ်တာပဲဘာဖြစ်လို့လဲဆိုတော့ဒါရိုးသေးသောအဖြစ်လေးစားသောအဖြစ်ခေါ်တာပါ ညီချာကြီးအခင်ခေါ်တာမဟုတ်ပါဘူးဒါကြောင့်ကျမတို့တိုင်းသားများမတူတဲ့ရည်ကြီးမှုများအလုံးစုပေါင်းနေထိုင်လို့ရှင်အဖက်ဖက်ကနေပြီးတော့နားလည်မှုတော့ပေးဖို့လိုတယ်ဒါနှိမ့်တဲ့သဘောမဟုတ်ပါဘူးဒေါ်တို့ထဲတာဟာဒေါ်လို့သုံးတာကိုကဒါဟိုလေးစားသမှုအရာသုံးတာပါခလေးကိုယ်တိုင်ငယ်တဲ့လူစဉ်ဒေါ်လို့ခေါ်လို့မရှိပါဘူးလူဆိုင်ဆိုင်လေးဆင်ကားနေမင်းကလေးတွေဆိုလို့ရှင်မလို့ပဲခေါ်တာပဲက
တက်ကြီးဘွဲရပြီးတော့အလုပ်ဝင်ပြီးဆိုရင်တခါတည်းဥဆိုပြီးတက်ခေါ်တာတွေရှိတာပဲနောက်ပြီးတော့တက်ကြီးလိုကြောင်းသားဘဝတော့မဘလူးဘလူးဆိုပြီးခေါ်တာအလုပ်ဝင်သွားလို့ရှင်ဒေါ်ဆိုပြီးတက်တာရှိတာပဲအဲ့တော့ဒါကတော့ကျမအနေနဲ့အဲသူတို့ဟိုတက်ခိုက်ခြင်းလို့ထိပါစေခြင်းလို့လုပ်ထားမှာမဟုတ်ပါဘူးဒေါ်တို့ဥလို့ဆိုတာရိုသေပေးတဲ့သဘောပါမကြိုက်ဘူးဆိုလို့ရှင်လေ ဘာကြောင့်မကြိုက်ပါလဲမကြိုက်တာလဲကျမတို့တို့အရှေ့အတော်မထဲပါနဲ့မိမထဲပါနဲ့ဆိုတာတော့ဟိုတာမန်စာရေးတဲ့အခါမှာဘာမှာတော့ပြောလို့ရပါတယ်ဒါပေမဲ့ဒီမှတ်ပုံတို့ဇာသဖြင့်အစိုးရရဲ့တရားဝင်စာသားနေမှာတော့တို့ရဲ့တတ်မှတ်ထားတဲ့စီကံအကြလုံးဝမှာဖြစ်ပါတယ်ကျမမေးကြည့်ပါမယ်ဒေါ်လို့ထဲဖို့လိုလားပေါ့လဲမထွက်ခြင်းနဲ့လူစင်မထဲနဲ့ပေါ့ဒါပေမဲ့ နောက်ထပ်ကျမတို့သတိပြုအောင်မှာတော့ဒီနိုင်ငံရဲ့လှုပ်ထုံးလုံကြီးအရာတခြားနိုင်ငံတွေမှာလည်းဒီလိုလှုပ်ထုံးလုံကြီးတွေရှိပါတယ်ဥပမာဆိုရင်အကျဉ်းသမားတွေဆိုရင်ဘယ်တော့မှရှေ့မှာဥလို့ဒေါ်လို့ကိုလို့မထည့်ဘူးနာမည်ပဲထည့်တယ်အဲ့ဒါကြောင့်မလို့အရှေ့မှာဥလို့ဒေါ်လို့ကိုလို့မထည့်ဘဲနဲ့နာမည်ပဲထည့်တာဟာတနည်းအားဖြင့်ရိုင်းတယ်လို့မြင်နေလူတွေလည်းရှိပါတယ် ဒါဒီကိစ္စပေါ်လာတာအင်တာကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့တစ်ယောက်နဲ့တစ်ယောက်နားလည်းမှုတွဲတာပဲတကယ်တော့ပြဿနာရှိစရာမဟုတ်ပါဘူးကျမမြင်တာတော့တစ်ဖက်ကလည်းစော်ကားခြင်းလို့မဟုတ်ဘူးနားမလဲလို့တစ်ဖက်ကလည်းဒါနားမလဲတဲ့အပေါ်မှာအခြေခံပြီးတော့ဒါငါတို့ကိုတက်တက်သူခွဲခြားဆက်ဆံနေဆိုတဲ့ဟာမျိုးဖြစ်သွားတာပေါ့ကျမတို့မိတ်ဆွေတွေတချို့ဆိုလို့ရှိရင်အိမ်မှာအမေကမိတပ်ပြီး
ဒါသူတို့နားမလဲလို့ပေါ့ဒါနဲ့ကျမတို့ကတော့သူတို့မသိလို့သူတို့မိသားစုမှာတော့ဒီလိုမခေါ်ဘူးဆိုတာဟိုပြောတဲ့ဘောပေါက်တာပေါ့ဒါငင်းချမ်းရဲ့အခြေခံဟာနားလည်မှုပဲအပြန်လာနားလည်မှုအပြန်လာလေးစားမှုဒီနှစ်ခုကတိတ်အရေးကြီးတယ်ဘာဖြစ်လို့အမြဲပဲတွဲပြီးတော့ပေးလဲအခုဒီဖြစ်စဉ်တွေကဒီဟာတို့တိတိကျကျရှင်းပြတယ်အပြန်လာနားလည်မှုမရှိတဲ့အခါကျတော့တယောက်ကိုတယောက်မလေးစားဘူးလို့ထင်ရတဲ
ตัวมาเชี่ยคันพี่รอมาเลซ่าหมู่ฤทธิ์ผิดตัวมาเอาเลยติดไปแล้วซวยเนี่ยแหละนะมาเลซ่าเนี่ยหมู่ชื่อเลยโหลขึ้นพี่รออมงเตียฤทธิ์ผิดตัวมาเอาเลยจมารู้ตริทาเลยแล้วเตียวเนี่ยเตียวปูพี่รอโหเบอุษายินๆนี่ๆเสร็จๆหมดเตียวเนี่ยเตียวซวยล้วยหมดเตียวเนี่ยเตียวต่ายเหมือนหมดเตียวเนี่ยเตียวไม่ซวยเลยโหลเปล่าหน่อยสวนหน่อยหมดอ่ะอินทรามาอี้จิบาเลยโหเตชาရှင်းปะเลยရှင် เจ้าจะมาเอาสิโลชินอ่ะอเมียไม่รู้ขอเลยสิจม้าอเมียเปียวเลยไม่รู้ไม่ขอโลชินอย่าที่อุรุไม่ก้าวหรอกเว้ยไม่รู้ขอละฉิรู้ขอละไม่ไม่ขอเว้ยจม้านําเลยเนี่ยขอเองเนาะอเซมเปียอุษาตีเลยแล้วตะชู่จ้ะรอดิโลไม่มีไม่รู้ขอละหาโหย้ายเนี่ยโลยินตีเลยโลตะชู่บ่มาอ้ายวันนี้อ่ะเห็นน่ะใช่ป่ะเลยเออแล้วน้าแลหมู่ก็อธิกเว้ยเตียวเนี่ยเตียวน้าแลหมู่น้าแลไปสิโลชินเป็นปฏิญญามะสู้ผิดชินได้มั้ย เออพี่ชินไหนเนี่ยอเส้นโหเลยจมารู้조사ตัวมาบ่ก็ยินเจหมู่ตู้ยินเจหมู่กูจมารู้เปล่าเนี่ยแท้มาสิงโกอุริยะยินเจหมู่กูจมารู้ติชากาวะไม่ติเลยตะชู่กิสสะนี่จมารู้เปล่าบ่ซุบ่ลุบ่ไก่บ่เนี่ยฮะโหจ้ายตาดิอเมนเนี่ยจิไล่เลยสิย้ายเองเลยย้ายมั้ยยินติเองเลยยินติมั้ยตรุมะเลซาอุรุชินจาชื่อเองเลยชื่อเนี่ยดาติติเนี่ยตะเมนลุถ่าတော့บ่ဟုတ်ပါตะชู่เลยติติเนี่ยตะเมนอัจฉินจิตตาลุถ่าเว้ยดาโปโปชินจินเลย ยัตนาตัดถาเวบะมาบะมาชินชินเลยยัตนาตัดถาเวบะมาบะมาชินชินเลยยินติติไต่ไข่จาราเวเปาะสุจาราเวดาดิก็တော့ดาลุ
ลูกได้ไว้มาช่างชาลูกไม่อยากเอาเงี้ยยังเนี่ยปัจจัยลุสลุชินเนาะกูตุ้มีเปียวตัวเราอาลุงเปียวตัวเราเดี๋ยวมาเรานาเล่มหูลูกอาเชียงหูทับยาเราตุ้มีเปียวตัวเราเช็ดดีไปเอร่าอธิการอภิญญาลานาเล่มหูอภิญญาลีซามหูมาชีเป็นเนี่ยเป็นรูมาไม่ตัวแต่ไหนตาแต่ยังได้ลุงยูมีอาเชียงเดียวมึงเก่ากูเชียงยูมาเอ้ยโอ้ยยงจีเจเชียงมาตัวเจมาตัวเรียกพ่อสี่จ้าเรียมาเอ้ยกูมีตาสุจ้าเรียมาเอ้ย อารมณ์อะไรนั่นแหละมือที่สองนั่นแหละมือสามนั่นแหละสามนั่นแหละสามเลยสิบ้าสิน่าท้องเลยแต่เมื่อจังหวะคุณการุณ์ว่าที่เป็นแบบที่มาเปลี่ยนเนี่ยต้องไปตัดเดียร์ก้าวน้ำท้องเนี่ยเจ้าเนี่ยเดี๋ยวสกัดเปลี่ยนเนี่ยจังหวะมาใจท่าที่ชาวจะทุกข์กับเปลี่ยนเราน้ำท้องลุชิ่งเป็นลูกน่าเลยมือที่สองเลยตัวเปลี่ยนเราไม่จ้าเลยผู้พอเปลี่ยนเราไม่ติดสุดสุดสุดลุชิ่งตัวมีเปลี่ยนเรื่องว่าน้าไปมาไอ้ลูกเปลี่ยนแต่ก็สกัดเปลี่
ဒီနားလည်းမှုကနားနဲ့စပါတယ်နားထောင်မှာတခြားလူပြောတဲ့ဟာကိုနားထောင်မှာအလေးနဲ့နားထောင်မှာနားထောင်ပြီးတော့စဉ်းစားပါစဉ်းစားပြီးတော့ငါတို့ဘယ်မှာကွာခြားနေတာလဲငါတို့ဘာကြောင့်မလို့ငါတို့ကြားထဲမှာပဋိပက္ခဖြစ်နေတာလဲဆိုတာအဲ့ဒါကိုမှတဆင့်စဉ်းစားပြီးတော့ဒီနားလည်းမှုကိုတည်ဆောက်နိုင်မယ်နားလည်းမှုရှိပြီဆိုလို့ချင်းတူနဲ့တူလေးစားတာ အော်သူဒါကြောင့်လှုပ်ထားဘူးဒီလိုသူ့မှာလည်းသူ့အကျိုးနဲ့သူ့အကြောင်းနဲ့ရှိရပဲဆိုတော့လေးစားမှုကတည်ဆောက်လို့ရတယ်အဲ့ဒီလိုအပြန်အလှန်လေးစားမှုနဲ့နားလည်းမှုရှိရခါကျတော့ယုံကြည်မှုဆိုတာပေါ်လာတယ်တယောက်နဲ့တယောက်ယုံကြည်တယ်သူကလည်းငါ့ကိုလေးစားတယ်ငါလည်းသူ့ကိုလေးစားတယ်သူကလည်းငါ့ကိုနားထောင်တယ်ငါလည်းသူ့ကိုနားထောင်တယ်ဆိုတော့တယောက်နဲ့တယောက်ယုံကြည်လာပြီဆိုတော့ရင်ဆိုင်ရတဲ
မျိုးသမီးတွေပါဝင်ရရတော့အမျိုးသမီးတွေလည်းကြိုးစားဒီမှာတစ်ခါလေမျိုးသားတွေမပါဝင်ရေးဘူးနည်းနည်းစိတ်ပူနေရတာအမျိုးသားတွေကပါဝင်တဲ့တလားမပါဝင်လို့တချို့လုပ်ငန်းတွေမှာမအောင်မြင်တာတွေလည်းရှိတယ်အမျိုးသမီးတွေကလည်းကိုယ်တိုင်လည်းပါဝင်ရမယ်နောက်ဆစ်ဖြစ်တဲ့နိုင်ငံတွေမှာငင်းကြရေးဆုံးရှုံးတဲ့လူတိုင်းဝိုင်းတွေမှာဆိုရင် ပထမဆုံးခံရတာအမျိုးသမီးတွေနဲ့ကလေးတွေပဲဆိုတာတက္ကသိုလ်ကအသိမှတ်ပြထားတယ်။ကိစ္စဖြစ်ပါတယ်။ဒါကြောင့်မလို့ငင်းကြရေးဟာအမျိုးသမီးတွေတိတ်ပြီးတော့အရေးကြီးတယ်။နောက်ပြီးတော့ကလေးများကိုဘယ်လိုပဲဒီခေတ်ကြီးကတွတ်တက်တယ်တွတ်တက်တယ်ပဲပြောပြောကလေးတွေကိုအဓိကတာဝန်ယူနေရတော့အခုတည်းကမိခင်နေပါပဲ။ဒါကြောင့်မလို့မိခင်တွေအတွက်အရေးကြီးတယ်ဆိုတာသားသမီးတွေအတွက်အရေးကြီးတာလည်းဖြစ်ပါတယ
ဖြစ်လာတဲ့အမျိုးသမီးတွေဝင်ပါလာတဲ့အမျိုးသမီးမျိုးတွေဖြစ်စေခြင်းလေဆိုရရတိကျလေရှိပါတယ်တချို့တွေကတော့အမျိုးသမီးတွေကမိမိတို့ရဲ့ခွန်အားနဲ့မိမိတို့ရဲ့အရေးချင်းနဲ့ဖြစ်လာတဲ့အမျိုးသမီးမျိုးတွေဖြစ်စေခြင်းလေဆိုရရတိကျလေရှိပါတယ်ဒါနှစ်ခုစလုံးကတော့သူအားတန်းတယ်သူအားနဲ့ရှိတာပေါ့ဟိုဥပဒေရပြထားလိုက်တော့ပါလာတာပေါ့ပါလာတယ်ဆိုတော့လေအမျိုးသမီးအင်အားများတော်တယ်ဆိုရအားတ
ဒီကိစ္စနှစ်ခုကိုအချိန်ချင်းရှာညင်မြအောင်လို့အမျိုးသမီးတွေကိုတချို့ကအထင်သေးစွာကောက်စရာလည်းဖြစ်နိုင်တာပေါ့။အော်ဒီအမျိုးသမီးတွေကဘာမှလည်းနားမလဲပဲနဲ့ဒီထက်မှာဘာလို့ပါလာလဲဆိုပြီးတော့ဒီလိုဟာမျိုးဖြစ်နိုင်တာပေါ့။ကျမတို့ဒီကိစ္စနှစ်ခုကိုအချိန်ချင်းရှာညင်မြအောင်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကိုယ်စီလောင်းနေရွေးတဲ့အခါမှာကျမတို့မူချလိုက်တယ်။မူချလိုက်တဲ့ဆိုတာ
ပြတ်ပြတ်သားသားအမျိုးသားတယောက်ကပို့ပြီးတော့တော်နေပါတယ်ဆိုလို့ရှိရင်တော့အမျိုးသမီးကိုဦးစားပေးတာဟာအလုပ်အတွက်လုပ်ငန်းအတွက်မအောင်မြင်နိုင်ဘူး။နောက်နိုင်ငံရဲ့ပတ်သက်တဲ့လုပ်ငန်းတွေဆိုအတွက်ဆိုလို့ညပတ်သက်လို့ဆိုရင်နိုင်ငံရဲ့အကျိုးစီးပွားကိုလည်းထိခိုက်ထိပါရတယ်ဆိုပြီးတော့ကျမတို့ကအဲ့လိုမှုနဲ့တွားတယ်။ဟိုအလုံးအတညီတယ်ဆိုလို့ရှိရင်အမျိုးသမီးတွေတိုင်းရင်းသားတွေ
ဒီနေ့ကျမတို့ကဒီလိုမူချခဲ့ပါတယ်ဟိုတခြားပါတီတွေကအဖွဲ့အစည်းတွေကတော့ဘယ်လိုမူချထားမှန်းတော့မသိဘူးနောက်ပြီးတော့နောက်တစ်ခုကတော့ကျမတို့ကတော့မူရလို့ပဲပြောရမှာပဲအဖွဲ့အစည်းတိုင်းမှာအဖွဲ့အစည်းတိုင်းမှာတော့မျိုးသမီးတွေပါလာအောင်လို့တော့ကျမတို့လုပ်ပါတယ်အဲ့လိုဆိုလို့ရှိရင်တခါလေတော်တော်ရှာယူရပါတယ်ဆိုတော့မျိုးသမီးတွေတချို့က
အစင်းတားမိပေမဲ့အရေးချင်းရမိပေမဲ့မလုတ်ချင်တာလည်းရှိတယ်။ကြောင်းကြောင်းကြောင်းမလို့သူတို့မလုတ်ချင်မပါခြင်းဘောနော်။တချို့ကြတော့ပါခြင်းနဲ့အရေးချင်းရပြည့်မိဘူး။ဒီနှစ်ခုစလုံးကိုပြည့်မိအောင်လို့ကျမတို့လုပ်ပေးရမှာပါ။မြန်မာနိုင်ငံရဲ့အမျိုးသမီးတွေရဲ့ပညာရေးကဏ္ဍမှာတိုးတက်မှုကိုကြည့်လို့ရှိလို့ရှိရင်တော့အဲနောက်မှာဆိုရင်အမျိုးသားတွေမပါမှာဟုတ်တာဆိုရမှာပါ။အမျိုးသမီးတွေကတော့ရ
ถ้าออนไลน์น่ะมีมีแม่เช็ดตรงกูจอห์นเอวีดีเลยจำมาบาซีมีซูซอนลาเซนเนียนี่ก็สิงคโปร์มาด้วยส่งเกจาร์เลยอเมริกันตมรานี่มีเกาหลีอากงซองด้วยแต่ไม่เห็นสื่อเรื่องอะไรนี่มีมาหนึ่งจานยี่ลุงอาเซียด้วยเป็นลุงมูนาเกาหลีอยู่ไหนบาดเลยเลย แล้วจะคุยดีลูกละเพราะฉะนั้นเราทำเพื่อตัวเองanyone can make war but only the most courageous can make peace สุดท้ายก็บอกมีสุยคอมเมนต์ในวันที่ลูกบาดเจ็บเจสต์มาเลยที่ลูกบาเบลูดูมูนารียูไนเลสหรอมีมาหนึ่งจานยี่ลุงอาจจะแบบพี่เพื่อลุงอาเมจะแบบพี่หลังจากเราชอบแล้วเนาะไม่สุยเนาะเพราะฉะนั้นเราต้องเชื่อแล้วเนาะหลังมา ไอ้ลำบ่มาไม่ได้เพราะเนี่ยที่ลังอ่ะเบี้ยมาไม่อยากไปอู้ลูกเบี้ยลูกไม่อยากอะกูสรุปเชื่อไอ้อเมริกันเนี่ยมีเกาหลีอ่ะที่พัฒนาส่งเชื่อลังหลังไหลไปป่ะที่ลำบ่เราตัวหลังไหลไปลำบ่มาเปล่าจะเอาไม่ได้ที่นั่นมาตั้งเนี่ยเอามาละน่าส่งมาละเราถ้าเราเบี้ยลูกไม่อยากตัวตอนนี้เลยยิ่งจะยิ่งพิเศษมาปลาลาบุสอะไรพัฒนาอู้ส่งอะไรไอ้พิเศษเนี่ยหลังมาเลยมันหลังไม่เนี่ยรอไปลูกมาลูกไม่อยากอะกู ลาวัยอัตุยาตมาอเมริกันเนี่ยมีเกาหลีอาเซียนมหายันดูจีเรลูกจะกบาลุงานีเพราะต้องมาทาร์เลยอากูดีมหายันดูจีเรลูกต้องมาทาร์เลยนั่งกันยังเขาสั่งจิมยาฮะเขาไปกูยาอ่อนลูกเมื่อสระเขาเนี่ยติงงานสาบิดาจิมารุนมูนายูอาเมนับรอบตอนนั้นทรัมป์กันนี่บรอบเบดูมุสโฮเซลูดูยาเรบอนะดับเนตัดที่ชีเรลูรียาเป็นยิ่งใหญ่เพียงลูกสั่งดูยาเลยแสดงอินเตอร์มันมาเลยสุดท้ายจิมาเปียตัวเรบอนะ กูยุ่งจีพัวยี่จีเวยี่จีสองเมื่อสระเอร่ามันลบผู้เรียกกิจสัตว์คู่แค่เรียกคู่กิจสัตว์คู่ลบผู้สโลชินสุนซามหัวมีอะไรมันสุนซามเป็นอะไรไม่ยากกูเดี๋ยวนี้อาเมียเปียวเมื่อสินได้สิงกูดามเดียมียกุริยาอเมริกาเลยสุนซาเลยเดี๋ยวลบผัวมาบ่ลบจีไม่บ่ยามเมียไม่ยามเมื่อสระมันตีเจ้ายามเมียไม่ยามเมื่อสระมันตีเจ้าเป็นเนี่ยเอาเมียเมื่อมาเอาเมียเมื่อสระ แต่ยายก็ยังเป็นดูว่ามาอาม่าขันเจ็บเป็นไหนเป็นเนี่ยลูกเต็นลูกสุนซาเลยเกี่ยสระสุนซาบุสระรอตัดที่ลูเลยสระมามาเบ้ดับเนี่ยแล้วจำลูกตุ๊บย้อนรอจับตัวบอดีบาร์เลยลูกเบี้ยเบี้ยสิมันเอ๊ะมันเดลีลาเอ็มจีวายอะเอ็มจีวายติงตันติงตันสระมันเดลีลามที่ว่ามิสุมิงลาบาคิมยาลุงเงี้ยอาคังงานนี้มีกุนจะคู่มีเจ็บบาร์เบียจะโนรู้คู่ยินสัญญาละก็จะปั้นดู จะโนรู้นั่งกันมาลุงเงี้ยปัญญาตัดเด็บเวียดูฮะตัวเย่บัวอุปโภคชนวัตถุยาทาร์เด็บเวเนลูกกันก็ฟิตมาพิจารณาบาดเจ็บยาเอร์เราสาวนี่สิ่งพิเศษด้วยจุ่ยยาอย่าทำให้ลูกลูกจะอะไรเอร์เรามีมียาทาร์เด็บเวจะคุณเนี่ยอาเมกัวอาเบงกูอาเมกัวอาเบจะโนรู้ฮะนับลามีนักกันมาลุงเงี้ยลุงงั้นเชื่อว่าปวดทรมานนักกันมาเป็นลูกโปรเฟชชั่นอลลุงงั้นดีกว่า เนี่ยเส้นพิษในบาดเล็กเขมียอุบัติเหตุยังจะชกเชื่อเสือลุงงานด้วยกันคุ้มเชื่อมาส่วนยัดตั้งตัวจะบาดบีเปลี่ยนอุลิมหามีเลือดด้วยลากงลุทวดเดมีเลือดลากงลุทวดเดที่เบาเส้นมีเลือดด้วยลากงลุทวดเดที่เบาเส้นไหลปีเจ้ามีได้ด้วยฮะคุ้มเชื่อเอลูเอลูมีโอโก้ส่งความปีเปลี่ยนเลือดคุ้มลุยามเอชินลุที่บาดเดียเอร่าจังลุงเอ็ดด้วยนี่เนี่ยน้ำลามีนักกรรม เป็นลูกปัญญาดีกว่าเต็งยูเซจิมาดเล็บขึ้นมาแต่เราอยากจะชิบาร์จิจิสุติมาเลยเป็นเรื่องสุนทรีย์บาร์จิเราจิมารู้กูเปียงเล่นนี่เลยกับพายีเนี่ยเปียงเล่นนี่เลยจิมารู้นั่งกันเนี่ยรู้อัจฉริยะกันยี่อ๋อปัญญาอิสเนกูปิวปัญญาเลยสุดแต่เชิงลงลงนี่อะไรกิสาบะปัญญาอิมูเรสุดแต่ขั้นลิตรเนี่ยเนี่ยเนี่ยทำมาจิมารู้เปียงอะไรโอ้โหสักงานเนี่ยงานเนี่ยสุดแต่เปียงเนี่ยรอ แต่เชิงลงมาเปลี่ยนอะไรทำเนี่ยเปลี่ยนเนี่ยขามาเย็นวันจะมาเราติงงานซะอยู่อเมริกาสระสันต์สันต์คำปีนี้สิเนี่ยจะมาพิจารณาอยู่บ้านเลยติดดีชะยาสินซาบีรอมูดคู่ชาเรียสโลชินเสียเส้นนี่เราคู่สินซาบีรอลูกมาดีมูฮะข้างไงมามาเนี่ยพี่มามา
ပေါ်ပေါ်ပေါ်ပေါက်လာနိုင်မှာပါအပေါ်ကောင်းထဲပေါ်နိုင်မှာပါအဲ့တော့မြင်းလဲမောင်းလို့မရတဲ့ခါကျရင်တခြားဘာလို့ရမလဲဆိုတော့ပထမတော့အဲ့ဒီမြင်းလဲမောင်းခဲ့တဲ့ပုံကိုရဲ့အရေးချင်းတခြားလုံနိုင်ရည်တွေတခြားအာတမှုတွေပေါ့မအားကြီးတည်တာပေါ့ဒီစာလေးကိုဖတ်လိုက်တဲ့ခါကျတော့ကျမတို့ကဒီအသက်မဝင်ချောင်းပညာလမ်းချောင်းကိုတွားဖို့လိုပြီဆိုတာကိုထောက်ပြနေတယ်လို့ကျမတို့ထင်ပါတယ် ဘွဲရမှာဒါအလုပ်ရတယ်ဘွဲရမှာဒါဂုံရှိတယ်ဆိုတဲ့အမြင်တွေကိုကျမတို့ပြောင်းရပါလိမ့်မယ်စောစောကျမပြောသွားတယ်ကမ္ဘာပေါ်မှာတွတ်တက်ဆုံးနိုင်ငံသုံးခုဖြစ်တဲ့ဂျာမနီဆွီဒင်ဆွစ်ဇာလန်မှာဆိုလို့ရှိရင်အသက်မဝင်းချောင်းပညာရေးစနစ်ကအင်ပရာမအားတမ်းပါတယ်အဲ့တော့အသက်မဝင်းချောင်းပညာရေးစနစ်ကိုလိုက်တဲ့လူတွေနဲ့ဟိုဒီဟိုတက်ကသိုလ်ဘွဲရအောင်လုပ်တဲ့လူတွေကတူတူလောက်ပါ
ဒီနေ့ညဟာဟိုတက္ကသိုလ်ဘွဲရလူငယ်များနဲ့ဓာတ်တူဝင်ဝေးရှာနိုင်တဲ့အရေးချင်းရှိတယ်တချို့နေရာမှာသူတို့ကတောင်ပို့သေးတယ်အဲကျွန်မအရင်လည်းပြောပြပါတယ်ဒါလည်းခဏခဏပြန်ပြောရတယ်ဘာဖြစ်လို့လဲဆိုတော့တချို့ကမယုံပါဆိုလို့အဲရင်တို့ကစွစ်တယ်လနာပညာရေးဝင်ကြီးကသူကိုယ်တိုင်ကပညာရေးဝင်ကြီးသူမှတသမိ6ယောက်ရှိတယ်သူတို့စွစ်တယ်လနာအသက်မိုးဝင်းကျောင်းပညာကိုအင်တာမှာယုံကြည်တယ်သူက
ဒီအသက်မွေးမောင်းပညာလိုင်းကိုကတော့ပြီးတော့အလုပ်ရတဲ့ဒါသမီးလေးယောက်ကဟိုနှစ်ယောက်တည်းဘွဲရတဲ့ပို့ပြီးတော့ဝင်ငွေကောင်းတယ်အဲ့ဒီထက်မှာဝင်ငွေအနေဆုံးကတော့ဟိုတက္ကသိုလ်ဆရာလုပ်နေတဲ့သားပဲဒါအဲ့ဒါကြည့်လိုက်ခြင်းအပြင်အသက်မွေးဝင်းကျောင်းပညာစနစ်ဟာဘယ်လောက်အောင်မြင်နိုင်လဲဆိုတာကိုပြတယ်ပညာဆိုတာဘာအတွက်လဲကျမတို့ဟိုထုံးနှံစင်လာရပညာဆိုတဲ့အတိတ်ပဲပေါ်
เอราก็ยาทาเรบวยเนี่ยแหละไม่ใช่อูจมารุบวยยาริตลอดๆเนี่ยโหบวยเน้นซุเป็นมาแล้วตက်ไปแล้วบวยอยู่ไล่ไปแต่ชาบาริตักแค่เลยสรุปแล้วตรุโกดังแล้วไม่เต็มไม่เต็มชาไม่เยไม่ยาริဖြစ်နေတယ်အဲ့တော့ကိုယ့်ရဲ့ဘဝအတွက်ကိုယ်ကိုယ်တိုင်မရက်တင်နိုင်လို့ရှိရင်ဘယ်လိုလုပ်ပညာရှိလို့ခေါ်ပါမလဲဘာပြင်ဘာပညာလဲ ဒီရထားတဲ့ဘွယ်လေးကဘာပညာလဲကိုယ့်အတွက်တောင်ကိုမရက်တင်နိုင်ဘူးကိုယ့်ရဲ့မိသားစုအတွက်မပြောနဲ့ကိုယ့်ရဲ့အတိုင်းဝိုင်းအတွက်မပြောနဲ့ကိုယ့်ရဲ့နိုင်ငံအတွက်မပြောနဲ့အဲကြောင့်မလို့ကျမတို့ကပညာရဲ့နှစ်ပတ်သက်လို့လက်တွေ့ကြကြစဉ်းစားရမယ်အဲတမိုးရောင်းပညာရေးစနစ်ကိုအားပေးမယ်နောက်ပြီးတော့စိုးစိုးပြောခဲ့တဲ့အလွတ်ချက်တဲ့ပညာရေးစနစ်ကိုကျမတို့လုံးဝအားမပေးဘူးဒီဟာတွေ
ชาเสมาริโอเปลี่ยนไปแล้วอาเยเช่นเพียงเต็มไปหมดมังการเนี่ยคิดมีเลยนีลานี่เนี่ยคลีริโอเต็มรับบุชาเสมาริโอเปลี่ยนเต็มอะไรแบบตัวเล็กเขาอยู่อาโจนี่เนี่ยบ้านมีอะไรอาลูกเจ้าผู้เป็นเต็มไปแล้วเนี่ยบ้านมีอะไรคลีริอาเล่อาลูกเจ้าผู้เป็นนาลีเลยเออไอ้เป็นมาเสียมิงคลีริอาอาตานะอาลูกเจ้าเนี่ยมาอาตานะอยากจ้าลีริอาสาวเวอองนุ่งอยากจ้าลีริอาอันนี้อะไรอะไรไปเราจะมาลูกปัญญาอิสเนโก ยาวมาไหมเราที่จ่ายได้มาเย่เช่นเพียงแต่ยี่ลงงานนี่เราต้องคุยกันว่าโอ้ลูกอัดเด็กลูกตัวมาลูกอัดเด็กลงงานเช่นนี้เนี่ยลูกเลยลูกตัวมาที่จ่ายได้มาใช้เสพไปไหนไหมสนิทอยู่เลยใช่ไหมรู้พอชอบพูดจูซานี่ไปมาเมาเนี่ยนั่นแสดงว่าส่วนใหญ่ลากันจีกูจะเนี่ยมาเนี่ยจริงลูกพูดเปล่าทับไปไหมคุณจะเนี่ยเจ้าจามีเนี่ยที่มันลงงานที่บ้านอยู่เลยแต่เรื่องราวมีจารีเรื่องมา พยายามตลอดการรถแต่ยังได้พูดสิ่งเดียวที่อยากไปเลยที่ดูเรื่องยังยังอยู่ดูจริงๆแล้วแบบยังยังยังพิเศษมาเป้าเนี่ยดูเลยเช่นเมื่อเช้าลูกไปบุเมื่อสุกเจ้าสุจิมาเลยเลยไอ้เราลูกไอ้เราลูกเรื่องสุดที่ปีละจ้าทับไปจิมาเราเลยพ่อมาลูกชิ้นอ่ะบอกจะเนี่ยคนนั้นนั่นจริงตัวตัวนี้เลยจิมาเลยเออเล่นยูทูบเลยลูกกูมาลูกชิ้นไปดูว่าเช่นเสือลูกไปดูว่าเช่นเสือลูกบ้านเราไปดูว่าบุบบังสาวยังหัวอันเนี่ยลูกไปดูว่าบุบบังสาวยังหัวอันเนี่
시라물로 타타비오 아래 계사 시바래 우마신 우리야바노 주마루 나브로 엄인진바 레바보 엄인진 대야 레바 산다네 사래 그래서 주마 카카비오 아래 에러 되게 민자의 루진의 산다시 마피나이자 장시마 민자의 피신의 피신의 마 빠니래 두 복고리 아름아 되게 민자의 루진에라 되게 산다시에라 에러 넘버 No, Santa Biro, Wuria, Wuria de Maro, Yetira, Wuriaro, Saint Lizin Bona, no, so, Mizum Singaro, Shoning Lucien, Dama, Pianbiro, Sabiro, Pianjuza, Yere, Yetina, Edaha, Mizum Wuria, Rajmaru Wuriane, Doama, the Chaluri Aluma, Santa Piwamu, Shim Shiro, Jimaru Matina, Coco Guro, Sua and Nero. เยวะสันดาสิเลยสรแล้วจมารุอมคันနိုင်เนี่ยแล้วจมารุอนีเนี่ยญิงจายไม่อยากดูเลยบาอโจมะมาสิมาหมอบุสรแล้วจมารุลงว่ายုံจีดุติยาจารอไอ้ดุติยาอมญิงจินเตียผิดเตวิริยะอรอะล่ะเลยจมารุคันไกมามากั่นท้าเลยเบลောက်เบอะแค่แค่เนี่ยเบตุยอ่ะตุยอ่ะยุสวะอสงชုံးနိုင်ดุโลเวผิดตัวไปเลยผิดตัวไปเลยทับไปโลจูซาเมวิริยะเนี่ยยะตินยะได้เด อย่ากูอย่าอ๋องรู้อ่ะญิงจันเยสรว่าจมารุนังกันติดนังกันตาดิยะเตเนี่ยยะได้แต่เจ้ามรุอย่าอ๋องกูจมารุเสร็จปิ๊ดรอลุกตั้วบ่มั้ยลุจมารุว่าเปล่าขึ้นมาเลยปิดสุริยะญิงจันเยหลุจินแล้ววายปิ๊ดรอญิงจันเยเบ็ดกะนี่ปิ๊ดรอกุญญีไปจ๋าบ่าลุจมารุนี่แหละเมตตายะขันจมาปิ๊ดตัดแท้มา 3 โอเคโอ้ไปแต่เทียนนี่တော့မင်းမြန်းချက်တုံးခုပြန်လဲဖြေချင်းစီစဉ်ဖြစ်ပါတယ်အဲ့တော့မင်းမြန်းမဲ့ပြည်သူလူတုံးယောက်ရှေ့ကိုထွက်လာပေးပါပထမဦးစွာမိမိရဲ့နာမည်နဲ့အလောက်ကိုင်းနဲ့အဲ့ဒါလေးမိတ်ဆက်ပြီးမှမိပေးပါခင်ဗျာတို့ကရင်ကျွန်တော်တို့ပြည်နယ်ဆိုတာဖြေချပေးမှဖြစ်ပါတယ်နာမည်နဲ့အရင်မိတ်ဆက်ပေးပါခင်ဗျာဟုတ်ကဲ့ပင်္ဂလာပါပြည်စုကျွန်တော်တို့ပြည်မျိုးဆောင်ပါက
Mumjine Majoro, Pidu Seonjine Patalabono, Trokuna Jamaunjala Pidare, City Sagana Patare Paimono, Kunaga Pieme Loro Piodare, We Savi Labido Piodare, Tame Pene Piemalebo, Pira Nargu, Jero, Volame Seonjimasue, Jero di Aunega Duri Maile, Tisio Yajarebono, to the general paper gas when the Bago Yaude, Digani Marasito Yangu Tajare, Soro, Tisio Manor Chashi Diraga Jodi. ဒက်လီကကိစ္စပေါ့နော်ကျွန်တော်တို့ဒီဆေးရုံမှာကျွန်တော်တို့ဒီမြန်မာပြည်အနေနဲ့ကြည့်မယ်ဆိုရင်မော်လမြိုင်ဆိုရင်ကျွန်တော်ရေနှောင်းကားဆိုတတိယမြို့တော့ဖြစ်ခဲ့ဘူးလေဆိုတော့တတိယမြို့တော့ဖြစ်ခဲ့ဘူးလေဒီမြို့မှာကျွန်တော်လက်ရှိဆေးရုံမှာရှိနေတဲ့ဒက်လီကဆိုရင်ကျွန်တော်တို့သုံးဆွဲရတာကိုစမပြေဘူးဟိုပြက်နေတယ်ပေါ့နော်ကျွန်တော်တို့ဒက်လီကဆိုရင်မြည်ရေးမလာဘူးနောက်တစ်ခုကျ
ဒီလိုကျွန်တော်တို့ကဓာတ်လိကနဲ့မချရပဲနဲ့ဘလို့ချနေရလဲဆိုတော့ဘောနော်ကျောဒီဖွေးချီပြီးတော့ချနေရတဲ့အနေအထားမျိုးတွေရှိတယ်။ဒါဆိုကျွန်တော်တို့လူနာအတွက်လည်းအများကြီးပြဿနာရှိတယ်ဘောနော်။နောက်တစ်ခုအနေနဲ့ကျွန်တော်ပြောပြချင်တာကတော့ဒီပေါ့ကျွန်တော်တို့ရေဖို့ပြဿနာတွေနဲ့လူနာတွေစေအောင်ရောက်တဲ့အခါမျိုးမှာကျွန်တော်တို့ဆရာဝန်တွေဆက်ဆံတဲ့အပိုင်းတွေပေါ့နော်။လူနာပြည့်ဆက်ဆံတ
ကျွန်တော်အသက်ရှင်ဖို့အတွက်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အဓိကရရောက်ခြင်းမှာကျွန်တော်တို့ချက်ချင်းစေကူတာမှုမလုပ်ပေးနိုင်တော့မှာကျွန်တော်တို့လာတဲ့ feedback ပေါ့နော်ကျွန်တော်တို့ပြန်ပြီးတော့ဆက်ဆံတဲ့အပိုင်းလေးမှာချိုးတာမှုလေးထားပြီးတဲ့ဆိုရင်လက်ရှိလူနာဒီယောဂမှာကျွန်တော်တို့တတ်တာတဲ့အပိုင်းကနောက်မှာပေါ့နော်ကျွန်တော်တို့သူတို့ပြောတဲ့စကားနဲ့ကျွန်တော်တို့ကတစ်ဖက်လူအများကြီးတတ
ဆိုတော့နောက်တစ်ခုကျွန်တော်တို့အရေးပေါ်လူနာတွေကြောင့်ပိုးတဲ့ခါမျိုးမှာလေကျွန်တော်တို့ကလူနာတင်ကားနဲ့လိုက်ပြီးပါတယ်။ဂျန်ကောင်ကဆရာဝန်တယောက်ကျွန်တော်မေးဘူးလေ။မော်လမြိုင်ကလူတွေဒီဘက်ကိုဘာကြောင့်ခဏခဏလာရတာလဲတဲ့။ကျွန်တော်မှဖြေစရာစကားမရှိပါဘူး။ဘာကြောင့်လဲကျွန်တော်အဓိကပေါ်တော့ဒီနေ့မေဆုနဲ့ဒီနေ့မေဟိုမေခွင့်ရရဲ့
ဒီလိုမျိုးတင်ပြခွင့်ရလို့ဆိုတော့ကျွန်တော်ရန်လဲဝမ်းတာမိပါတယ်ကျွန်တော်တို့ပြည်သူကတင်တဲ့အစိုးရမှာကျွန်တို့ပြည်သူတယောက်နေတဲ့ကျွန်တော်ကခံစားပြီးတော့ပြောခြင်းဖြစ်ပါတယ်။ဒါကြောင့်လို့ဆိုတော့ကျွန်တော်တို့အဓိကလိုချင်တဲ့တစ်ချက်ပေါ့နော်ကျွန်တော်တို့မူပြည်နယ်ကကျွန်တော်မော်လမြိုင်ရဲ့စေယုံကိုကျွန်တော်တို့အစင်းမြင့်တင်ပြီးကျွန်တော်အဓိကပြောချင်တာပေါ့နော်နောက်ကျွန်တော်တို့အခုဆိ
ဟုတ်ပြန်မေးပေးပါစရကမြေကုန်းဆိုတာဟုတ်တယ်ဘာအဲ့ဒါပြတိတ်တိတ်သွားတယ်ဟုတ်ကောင်းဆရာကောင်ပိုးတဲ့ကိစ္စလာမသိဘူးဗျရှင်ဟုတ်ရန်ကုန်လူနာပိုးတဲ့အခါမျိုးမှာကျွန်တော်တို့ဆရာဝန်ရန်ကုန်ဆရာဝန်နဲ့ပြန်မေးပါတယ်တော့ဘာကြောင့်ဘုံဒီနယ်ကနေရန်ကုန်လူကောက်ရှောက်ပို့လဲပေါ့နော်ကျွန်တော်တို့ခုပဲပြောလိုက်တယ်အဓိကကျွန်တော်တို့ဘက်မှာကုသရေးရန်ကုန်လောက်မကောင်းလို့ဟိ
ကျွန်တော်တို့အခုဆိုရင်ကျွန်တော်စစ်စေးရေးဝင်နေဆိုရင်တော့စေးရုံမှာဆိုရင်တန့်စီတန့်နေတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်အဲ့ဒီဟာကတော့ဟိုပြင်းနေရကျမရေးဆရာဝန်ကြီးကဖြေပါဘာဖြစ်လဲဆိုတော့ဒါမော်လမြိုင်စေးရုံနဲ့ပတ်သက်တဲ့မိခွန်းနေဆိုတော့ကဲဒီဘဝတက်ပြီးတော့ဖြေပါ အားလုံးပဲမင်္ဂလာပါကျွန်တော်ကတော့မွန်ပြည်နယ်ဒေါက်တာထေလင်းဖြစ်ပါတယ်ကျွန်တော်တို့ပထမမေကွန်းနေနဲ့ကျွန်တော်တို့ဒီဓာတ်လိကာကိစ္စပေါ့နော်ဓာတ်လိကာကိစ္စကလည်းကျွန်တော်တို့ဒီမှာအထက်ကလည်းနှစ်ထပ်ပဲရှိတယ်နှစ်ထပ်ပဲရှိတော့ဒီလက်တွေကလည်း သုံးဆွဲတာကျွန်တော်တို့မရှိခုနပြတ်နေတယ်ပြတ်နေတယ်ဆိုတော့ကျွန်တော်နှစ်ထပ်ပဲဆိုတော့တယ်ဒီအတွေ့တကူပဲဒီဟိုအပေါ်ကိုကျွန်တော်တို့လူနာတွေကိုဒီဟုတ်ဆရာဓာတ်လေးကရှိလားဓာတ်လေးကရှိရင်သုံးဖို့ထားတာလို့ကျွန်မထင်ပါတယ်အဲ့တော့အစရိယာဘာဖြစ်လို့မလို့လို့ရှိရှင်ချက်ထားတယ်ရှိရင်တော့သုံးရမှာပေါ့ရှိရင်တော့ကျွန်တော်တို့အခုဒီအ ပြင်ဆင်ပေးသွားမှာဖြစ်ပါတယ်အဲ့ဒါဆိုရင်ပြီးရောပါဆရာအစရိယာအဲ့လိုပြောအောင်မယ်ကဲဒုတိယမိကွန်လူနာတွေတဲ့ပေါ်တဲ့နေရာမှာဆိုလို့ရှိရင်လူနာတွေအတွက်အမြင်မလားခင်ကခံရခက်ပါတယ်တဲ့တတိယဆရာဘာလို့တဲ့မချလဲတဲ့အဲ့ဒါဖြေပါလူနာတွေကိုလူနာတွေကိုတဲတဲ့ပြုတဲ့နေရာမှာအကျဉ်းနာနာတိမ်တိမ်ဝဝမရှိတဲ့ခါကျတော့လူနာတွေအမြင်တမှဝေဒနာခံစားရပါတယ်တဲ့အဲ့ဒီကိစ္စကို
ลงลงรอไม่ใช่เปล่าเราตัวมาลงลงรอไม่ใช่เราจะเราอู้เราตัวมาต่อหน้าเรื่องสิบันเนี่ยเราตัวมาดีดีอู้ย้อนนั่นเสียแค่หน้าไปเปล่าโอ้ลงแล้วท่าเรือเอริเราตัวมาเรียจ้างจีโมเลยรู้เลยเนาะแต่ว่าเราตัวมาดีมีอะไรก็กังวลไม่รู้เลยสิลูกเนี่ยลูนารีที่ได้ไม่ค้างมาเออเราเสียกูเรียนตัวเตะอะไรไหมอู้อู้ส่วนเนี่ยจะเราเออเราดีลูนารีเตะบูด้วยดีเราตัวมาเรียเราลงรอช้าไปเนาะเพื่อจะจะจะตัวเนี่ยเนี่ย ยี่เงี้ยจะตากันด้วยว่าจะโน่นนี่เนี่ยหนุนจ้าไปได้มาเช่นไรเลยแกตัดยาเมกุนเสียตัดยาเมกุนอะไรเสียเวเนียมันยังเจ็บอยู่เลยเสียเวเนียเลยจะโน่นชัวร์เลยดีลูนาเนี่ยเสียเวเนียมันไม่เอาเพี้ยน โอ้ลูนาเนี่ยเสียเวเนี่ยมันไม่เอาแล้วเนี่ยเสียเวมันยังเจริญอยู่เต็มไปหมดเลยเนี่ยเสียมันไม่เอาจะโน่นที่เสียเวเนี่ยจะโน่นนี่เนี่ยเรายังเจริญดีลูนาเรียสั่งสั่งเนี่ยขาบาลเลยยังเจริญเนี่ยสั่งสั่งกูตรู้หรอหนุนจ้าได้บ้างแต่เมื่อตรู้นี่เนี่ยเราโชคเราเลยใส่ตัวเราขาดีตรู้ไม่ใช่เป็นงานพิมพ์ได้เลยสิเก็บบ้างเออน้าสู้ดีกว่าเราตอนนั้นเชื่อ ก็มอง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 
แกถ้าจะรู้เปล่าไม่สรุปสิจำมาเองเนี่ยแต่ดาวยังอยู่ท่าเรือวิญญาณเราหมดไหมสิ่งของกูได้เส้นไปรอเจนี่รีจีไปรออันนี้ส่งปูไปรอตัวเดียวเอาเรือลุกพูดดูว่าเดี๋ยวเราจะลองรู้สาวยังไงโอเคเจสิตมาเลยอารมณ์เจสิตเจสิตมาเลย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 เจสิตมาเล
ဘာဒီနော်ကျမကြီးဌာနနဲ့ပတ်သက်ရေးစားပါပဲကျွန်တော်တန်ဆန်းပြုနေတဲ့စက္ကမီသားကြောင့်ဖြစ်ပါတယ်ကျွန်တော်စက္ကမီမှာဟိုဆေးရုံပေါ့တစ်ချောင်းစက္ကွန်ဘတ်ဂျက်ရေစက္ကွန်ဆက်ရှိဘတ်ဂျက်ရေဝန်ထမ်းအင်ရရဲ့ဆေးရုံရေကြပါတယ်အဲ့ဒီဝန်ထမ်းအင်ရရဲ့ဆေးရုံမှာဝန်ထမ်းအင်ရအရင်စောက်ပါတယ်ခင်ဗျာအဲ့ဒီဝန်ထမ်းအင်ရစောက်တွေကစောတော့ရေးအဖွဲ့ကကျွန်တော်တ
ဟုတ်ပြီးတော့ဆိုက်အညင်နေရာကလည်းတာဝန်ယူလုံးဝမရှိပါဘူးအဲ့မှာဆေးရုံရဲ့ဝန်ထမ်းအရာကလုံးဝတတ်မှတ်သိနေဆောင်တဲ့လုံးဝမမိပါဘူးခင်ဗျာဒါနဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့နေပင်ကတော့ကိုယ်တိုင်လေးတော့တော့အခုတားယူတင်ကြခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်ကောင်းနားမနေလို့ဟိုဝန်ထမ်းအရာတွေမရှိဘူးလို့ပြောတာလားဟုတ်ပါခင်ဗျာဝန်ထမ်းအရာဆောက်နေပါတယ်ခင်ဗျာဆောက်နေတာ
ဟုတ်နားမလဲဘုရားမွန်ပြည်နယ်တန်ဆန်းမြို့နယ်စက်ကွင်မှာခင်ဗျာစက်ကွင်မြို့ပါခင်ဗျာတန်မြူတရားမြို့နယ်စက်ကွင်မြို့မှာပါခင်ဗျာမွန်နယ်အရာကကျွန်တော်တို့လုံးဝတတ်မှတ်တင်တယ်လုံးဝမမိပါဘူးခင်ဗျာဒါကိုကျွန်တော်တင်ပြလာပါတယ်တို့ဆေးရုံကုန်ပြီးရှိပါတယ်ခင်ဗျာကုန်ထဲတင်ပြလာပါတယ်ခင်ဗျာအဲ့ဒါပတ်သက်ပြီးတော့လဲဆေးရုံကလက်စစ်တဲ့ဒီတိုင်းမှာဖြစ်နေမှာလဲခင်ဗျ
ตําบะกาลเอาโจลงในบาบิครับเนี่ยอาจารย์หมู่ทีนี้เราได้ปกกันนี่พี่รอซิยุงเนี่ยปะตัดพี่รอหมู่เย็นสรอกอยู่เพื่อกูแล้วสิบูตาวหมู่ตาวคําอภิเษกบูตรุเนี่ยติดหน้าจิมาเลยครับเนี่ยโหเดี๋ยวปู่เวรเนี่ยเปียวมาสิทีนี้ติดพี่รอสาอาจารย์ว่านี่แล้วติชาเปียวเรานําเลยบาบิเออวินิจจ์จะหัวหน้ามาถ่ายนี่สิจ้ามาไปลาพี่รอพี่บา เจสุเดมาเลยรู้ลูกเบียวจ้าไปได้ตัวเจ้าพวกเราเป็นหนี้ตรงงานเรามีบ้างสักชาวสักคนนั่งเลยสักชาวสักคนมาเลยสักชาวสักคนมาเต็มที่ท่องจ้าไปเลยครับเนี่ยเอามินิบาจ์มาก็เต็มตรงงานจ้าสักชาวสักคนมาจันนรุก้าจันนรุสั่งลูกเด็กกิจสารในปัตตาบีรอเอาเดี๋ยวละจันนรุด่าปีนังสุบัจจ์เอาไปเลยครับปีนังสุบัจจ์สุบีเอริเชนงานเราจะไม่ทำนะตินาปีรอเราตินาลูกทุนลูกนี้ยาสุบุษย์จันนรุตินาขอบาเลย ที่น่าขอพี่ดอกจันนรุน้องงามพี่สีดาตอนนี้ไฟบาสเซนเพียจันนรุตอนนี้ไฟบาสเซนจันนรุพี่เนี่ยที่สาวยี่คอมดี้เนี่ยตอนยาวสิบสี่จีชูเจียจันนรุตอนนี้ไฟบาสเซนพี่บ่ไอ้ดีรอน้าท้าฟิฟตี้บาสเซนเลยที่รูปแบบพี่บ่เลยสามที่ไฟบาสเซนเลยจันนรุที่รูปแบบที่สาวยี่คอมดี้เนี่ยคุยพี่เจียเนี่ยจันนรุพี่บ่ที่ยากันน้องพี่เดี๋ยวสุดเลยที่ยากันน้องพี่เดี๋ยวสุดเลยจ้าว จันนรุที่ยากันน้องพี่วิโดที่สาวยี่คอมดีก็ลักษณะลักษณะมาเลยที่สาวจันนรุลักษณะยาสิบไอ้ดอกกูเอาดอกสาวงาจันนรุสังเจนสังยมมีอยู่สุดเลยกิจสาก้าที่สาวยี่คอมดีมาตาวงศิลาไอ้ดอกจันนรุเปลี่ยนเลยสังเจนไปเลยทำไมแม่ไอ้ดอกมีสาวสังเจนมีอะไรสุดาเป็นลูมีวิญญาณพี่ในลูสังเจนมีวิวเลยสุดาดอก ไม่ก็มีได้รูปยามพี่ยามาเกษตรพี่ป่ะโอเคว่ากันแล้วจันนรุดีสาวิสานยามาจันนรุคุณเห็นบ่เอาพ่อเลี้ยงงานเนี่ยพี่รอแต่เอ็นยามาพี่ป่ะเลยไอ้ที่เอ็นยามาเนี่ยจันนรุลงว่าจะจิ้มชีบเอาที่เบนเลยตายเลยจันนรุเราเนี่ยยามาเลยเอ็นยามาป่ามาเราเนี่ยยามาเลยชีบเลยเราพี่รอจันนรุจีบเอาเนี่ยแต่เนี่ยยามาตู้บิจูมาจันนรุน่าเลยท่าก้าวจันนรุชาสาวุ่นเนี่ยข้าจะมาเราแต่เพียงรูปบ่เนาะแต่แม่ตัวเพียงรูปหัวบ่จะช้าอามา
တကယ်တကယ်ကျွန်တော်တို့ပြည်နေရ
ဟိုဒေါတင်ဤတို့နောက်ပြီးတော့တို့တို့ကလာတဲ့အချိန်မှာတော့သူတို့ကဒါကိုကမန်းကနပြန်လဲရည်လည်းရှိပါတယ်အေးမတန်မှရအလုံးကလည်းကျွန်တော်စီရုံမှလည်းရှိပါတယ်ကျိုးပြည်နယ်ကိုယ်တိုင်လည်းတိတော့တိကြပါတယ်ခင်ဗျာဟုတ်ကျွမ်းဒီနေရာမှာကျွမ်းပဲဖြည့်ပြရစီနောက်ပြီးတော့အဲ့လောက်ကတော့ကျွမ်းနားလည်သွားပြီဒါဟာတော့ဆောက်လုပ်ရေးနဲ့ပတ်သက်လို့အဆင့်မီမမီတဲ့ကိစ္စပြောတာပါအဲ့တော့ကျမတို့အခုအစိုးရနေပြီးတော့ဒီကိစ္စကိုနှစ်မျိုးတိုင်ကိုင်းတွင်နေတာရှိပါတယ်တချို့ဆော့လိန်လုပ်ငန်းတွေကတော့အစိုးရဌာနတွေကလုပ်တာပေါ့နော်အစိုးရဌာနတွေလုပ်တဲ့အခါကျတော့ဒီဟာအခြေခံအဆင့်သတ်မှတ်ချက်ဆိုတာကျမတို့ရှိရပါတယ်အဲ့သတ်မှတ်ချက်တွေနဲ့အညီလုပ်လားမလုပ်လား quality control ပေါ့နော်အဆင့်ကိုလိုက်ပြီးတော့သုံးသပ်တဲ့ဟာတွေလည်းရှိရပါတယ်အဲ့ဒီဟာတွေကိုတချို့ဆရာတိတိကျကျလုပ်ဖို့ကျမတို့တွေဟာတွေကိုလည်းဆောင်ရွက်နေပါတယ်နောက်တစ်ခုကတော့ပြင်ပကုမ္ပဏီတွေနဲ့တန်တာခေါ်ပြီးတော့လုပ်တဲ့ကိစ္စတွေမှာပါအဲ့ဒါတွေနဲ့ပတ်သက်လို့ဆိုလို့ရှိရင်ကျမတို့မကြခင်ကဘာသတိပြုမိလဲဆိုတော့ဒီလိုတန်တာခေါ်ပြီးတော့တန်တာအရဆောင်ရွက်တဲ့လုပ်ငန်းတွေမှာအဆင့်တစ်ခုကျမတို့မှာလူသွားပါတယ်အဆင့်တစ်ခုလူသွားရဲဆိုတာဘာလဲဆိုတော့ကျမတို့ဟာကျန်းကျင်တဲ့အဖွဲ့တစ်ခုကိုဖွဲ့ပြီးတော့ဒီလုပ်ငန်းတစ်ခုရဲ့လိုအပ်ချက်တွေဥပမာဆိုလို့ရှိရင်ဟိုဝင်တိုင်းအိမ်ရဆိုရင်ဝင်တိုင်းအိမ်ရဆိုတာဘာကြီးရှိရမလဲဘယ်လိုအခန့်ကြီးရှိရမလဲဒီတိုက်ခန်းတစ်ခုတစ်ခုမှာဆိုရင်ရေချိုးခန်းကဘယ်လိုရှိရမလဲစသဖြင့်ပေါ့နော်အဲ့လိုတေးသေးချာချာသတ်မှတ်ဖို့ရေးဆွဲဖို့အဖွဲ့ဖွဲ့ပြီးတော့လုပ်ချင်းအလုပ်ဟာအရင်ကျမတို့အရင်ဆိုတော့အခုထိပေါ့နော်ကျမတို့ရဲ့တန်တာလုပ်ငန်းတွေလုပ်ပုံလုပ်နေတဲ့မှာမပါပါဘူးအဲ့ဒီလိုအပ်တဲ့အဆင့်နှစ်ဆင့်ကိုကျမတို့ထပ်ပြီးတော့ထည့်လိုက်ပါပြီနောက်ဆိုလို့ရှိရင်တန်တာနဲ့ဆောင်ရွက်တဲ့ဆောက်လုပ်ရေးလုပ်ငန်းတွေဟာပို့ပြီးတော့အဆင့်မြင့်ပြီးတော့အများကျေနပ်မှုရှိအောင်လို့ကျမတို့လုပ်သွားမှာဖြစ်ပါတယ်။အစိုးရအဖွဲ့ကလည်းချုံနေလကောင်းပါပဲ။ကိုယ့်ရဲ့လုပ်ပုံလုပ်တဲ့ကိစ္စတွေဟာတတ်မှတ်ထားတဲ့အဆင့်တွေမှီလားမမှီလားကိုတည်တည်ချာချာစစ်စစ်သွားပြီးတော့လုပ်ဖို့လည်းကျမတို့မှာစီစဉ်ရှိပါတယ်။ကျေးဇူးတင်ပါတယ်။နောက်ဆုံးမိကုန်းတစ်ခုမေးမြန်းပေးဖို့ဖိတ်ခေါ်ရပါတယ်။အမျိုးသမီးတွေကမမေးဘူးရှုံးသွားပြီအမျိုးသားယူရဲသုံးယောက်ဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နာမည်မောင်စုံဦးလို့ခေါ်ပါတယ်ကြိုင်မြုံမြို့နယ်ငပြိမကျေးရွာမှာနေပါတယ်ခုနကညဉ့်ညံရွှေနှီးပွဲမှာပြည်သူတွေရဲ့စာဝတ်နေရေးအစဉ်ပြေချုံးမွေ့မှညဉ့်ညံရေးပုံမဲ့အောင်မြင်မယ်လို့အခြေခံချက်တစ်ချက်ကိုကျွန်တော်ကြားလိုက်ရပါတယ်ကျွန်တော်တို့ကြိုင်မြုံမြို့နယ်မှာနှစ်စဉ်နှစ်တိုင်းလို့အထံမြင့်ရေးကြီးမှုဖြစ်ပေါ်နေပါတယ်တခါတလေကြာရင်မြည်ရကအလွန်ကျွန်ကြီးတတ်ပါတယ်မြည်ရကြီးမှုကြောင့်ကြက်မျိုးမျိုးနဲ့တွင်စီလေသမားတွေရဲ့စိုက်ပြတဲ့စဘာတွေနှိမ့်မြုပ်ပြီးဆုံဆုံမှုတွေဖြစ်တတ်ပါတယ်တခါရေကျသွားတဲ့အချိန်မှာလဲစဘာအထွတ်နှုံးတွေကျပြီးတော့တောင်သူတွေမှအခက်အခဲတွေကြုံနေရပါတယ်အဲအကြောင်းကျွန်တော်တို့အထံမြည်ရကြီးမှုမှကင်းကွာအောင်အမိစုအနေနဲ့ကျွန်တော်တို့ကြက်မျိုးမျိုးကိုပါများကူညီပေးနိုင်မယ်လို့ကျွန်တော်မေးချင်ပါတယ်။ဟိုမြစ်ကော်တော့ကျွန်မဟိုစားဟိုလိုလို့ဒီလိုလို့တော့အမိတ်ပေးလို့မရပါဘူး။ဒါပေမဲ့ဒီရေကိုချိန်သိမ့်မှုနဲ့ပတ်သက်လို့တော့ကျွန်တော်တို့စိုက်မွေးဝင်ကြီးဖြေဖြေပါလို့နှုတ်ခွန်းဆက်သပါတယ်။ကျမ်းမြောဒီတကံနေနဲ့မေးသွားတဲ့မိကုန်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ပြည်နယ်ဆွေရနေနဲ့လည်းဒီပြည်နယ်ဆွေရတောင်ပုံကိုစတင်ပြီးတော့တောင်ဝန်ထမ်းဆောင်ခဲ့တဲ့ပြီးခဲ့တဲ့နှစ်နှစ်ကလေးကဒီကျမ်းမြောမျိုးနယ်မှာအထွန်ကြီးဒီရေကြီးရေချမ်းမှုတွေကိုအဲ့ဒါအလျင်အမြန်ထင်းသိမ်းဆောင်ရွက်ပေးနိုင်ဖို့အတွက်နှစ်စဉ်ဘတ်ဂျက်ငွေတွေကိုများစွာသုံးစွဲပြီးတော့မှဆောင်ရွက်ပေးခဲ့တာရှိပါတယ်။ကျွန်တော်တို့ရဲ့ဒီတိုင်းတာထားတဲ့ data များအရဆိုရင်တော့ဒီအထွန်ကြီးကြီးကြီးမားမှုကိုကျွန်တော်တို့ကာကွယ်နိုင်ဖို့အတွက်မြစ်ချောင်းပေါင်း66ခုလောက်ကိုကျွန်တော်တို့ရင်နှုတ်မြောင်းတွေတွဖို့ပေးရမှာဖြစ်ပါတယ်။ဒီအတွက်လည်းကျွန်တော်တို့ပြည်နယ်ဆွေရဖွဲ့အနေနဲ့နှစ်စဉ်ပေါ့လေကျွန်တော်တို့ဘတ်ဂျက်ကိုအများဆုံးဦးစားပေးခွဲပြီးချမှတ်ပြီးတော့မှအသုံးစွဲခဲ့တာရှိပါတယ်။အဲ့ဒါလာမယ့်2018ဘာနာရည်နှစ်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ပြည်နယ်ဆွေရအနေနဲ့ဒီအချိန်မရောမျိုးမှာအထူးဟိုတွဖို့ပေးဖို့လိုအပ်နေတဲ့ဒီရင်နှုတ်မြောင်းများကိုဦးစားပေးဟိုထည့်သွင်းရေးဆွဲထားတာရှိပါတယ်။အဲ့ဒါအတွက်လည်းကျွန်တော်တို့လက်ရှိမှာကျမ်းမြုံမြို့နယ်မှာရှိတဲ့အချို့သောလေယာဉ်မြေများဟာဧရိယာဧကအတော်လေးကိုပြန်လည်ပေါ်ထွက်လာတဲ့အနေအထားမျိုးရှိတဲ့အတွက်ကြောင့်စပ်ပြူကြီးအတွက်လည်းအတော်လေးကိုအချို့ပြုလာတာဖြစ်ပါတယ်ကျွန်တော်တို့ရဲ့အစိုးရတက်တန်းအကုန်ဆုံးတဲ့အထိဒီကျမ်းမြုံမြို့ရဲ့အဓိကတွဖို့ပေးရမယ့်ချောင်းမြောင်းများကိုဦးစားပေးပြီးတော့မှတွဖို့ပေးသွားမှာဖြစ်ပါကြောင်း
ကျွန်တော် အနေနဲ့ ပြန်လည် ဖြေချပါရစေ ကျေးဇူးတင်ပါ ဟုတ်ကဲ့ ကျမတို့တော့တိတ်ပြီးတော့ကောင်းအောင်နားမလည်လိုက်ဘူးလုံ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 းနဲ့ဆိုတော့အဖြေရောဟိုကျင်းတ်ပါရလားမေးတယ်လူကျင်းတ်တယ်ဆိုရင်ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာနောက်တစ်ခုအနေနဲ့ကျွန်တော်တို့ကြက်မျိုးအထံမြစ်ချောင်းဖြတ်ပြီးတော့စပယ်ကူမြစ်ကူတရာတိဆောင်မှုလုပ်ငန်းစီမံကိန်းကြတာကြတော့ကျွန်တော်တို့သိရပါတယ် အဲ့ဒီစီမံကိန်းဘယ်တော့လောက်ပြီးနိုင်မယ်ဆိုတာကျွန်တော်သိချင်ပါသေးတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့ဆရာကြီးမိခွန်းကအဲ့ဆရာကြီးဖြတ်ပြီးစပယ်ကူမြစ်ကူတရာတိဆောက်ရေးစီမံကိန်းအော်အဲ့ဒီကအရှင်ဘယ်လောက်ရှိဘယ်ရောက်နေလို့လဲဆိုတာသိချင်တာပြောတာလားဘယ်တော့လောက်ပြီးနိုင်မယ်လဲအဲ့ဒါလည်းသိချင်ပါတယ် ဘယ်တော့ပြီးမလဲဆိုတာသိချင်တယ်ဆိုအဲ့ဆောက်လို့ရေးဝင်ကြီးဖြေပါဖြေမိုက်ကရချီရတဲ့အနေဘူဟာရီကဘာလို့လုံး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 ဖြစ်နေလဲအားလုံးမင်္ဂလာပါလို့ပဲ နှုတ်ကွန်းဆက်တာပါရစေကျွန်တော်ကတော့ဝန်ပြင်းနေစီပင်သားရဲ့နဲ့ဆောက်လို့ရေးဝန်ကြီးဦးမင်းကျော်လင်ဖြစ်ပါတယ်စပွဲဦးတရားနဲ့ပတ်သက်ပြီးတော့ဖြေကြားရမယ်ဆိုလို့ရှိရင်ကျွန်တော်တို့ပြီးခဲ့တဲ့မီနီဘတ်ဂျက်မှာကျွန်တော်တို့သိငါးရာချပြီးတော့မြေစမ်းခြင်းလုပ်ငန်းကိုကျွန်တော်တို့စတင်ဆောင်ရွက်နေပါပြီလမ်းဦးကြောင်းရှာရင်းလုပ်ငန်းကိုလည်းစတင်ဆောင်ရွက်နေပါပြီဘယ်တော့ပြီးမလဲလ
ကချင်းကလမ်းကိုကျွန်တော်တို့အကောင့်ထဲပို့ပေးရမှာဖြစ်ပါတယ်လုပ်ငန်းဘယ်ချိန်ပြီးမလဲလို့နေတဲ့မိကုံပြန်ပြေရမယ်ဆိုလို့ရှိရင်ဒီတရားနဲ့ဒီချင်းကလမ်းကျွန်တော်တို့အနည်းဆုံး 2.6 ကီလိုမီတာလောက်နည်းနည်းရှိပါတယ်ဘတ်ဂျက်ကတော့ကျွန်တော် 12 ဘီလီယံလောက်ကုန်မှာဖြစ်ပါတယ်ကျွန်တော်တို့ဒီ 18-19 မှာကျွန်တော်တို့ပြည်내စုအဖွဲ့က2ဘီလီယံရန်ပုံငွေထည့်သွင်းရေးဆွဲထားပြီးပါပြီပြည်ထောင်စုအစိုးရကလည်း 1.5 billion 1 billion နဲ့ 1.5 billion ကြားကိုတတ်နိုင်ဆုံးဖြည့်ဆည်းပေးမယ်လို့ပြည်ထက်တွဲလုပ်ငန်းကိုကျွန်တော်တို့အချိန်ဟုန်မြင့်စွာနဲ့ကျွန်တော်တို့စတင်ဆောင်ရွက်မယ်ဖြစ်တယ်။ဘယ်အချိန်ပြီးမလဲဆိုတာကတော့ကျွန်တော်တို့ထည့်သွင်းနိုင်တဲ့ရန်ပုံငွေအင်အားပေါ်မူတည်ပြီးတော့မှဘယ်အချိန်ပြီးမလဲဆိုတာကိုကျွန်တော်တို့ပြောနိုင်မှာဖြစ်တဲ့အတွက်ကျွန်တော်တို့အခုစတင်ပြီးတော့တွဲ billion ကျော်ကျော်ဂုဏ်မြင့်ဟာကိုကျွန်တော်တို့3.54 billion ထည့်ပြီးတော့ဆောင်ရွက်နေပါပြီဆိုတဲ့အကြောင်းကျွန်တော်စတင်ဆောင်ရွက်နေပြီဖြစ်တဲ့အကြောင်းကျွန်တော်ပြန်လည်ဖြေကြားပါမယ်ကျေးဇူးတင်ပါတယ်ဟုတ်အချိန်ကိုအကြမ်းမြေအဖြစ်တော့ပြောသင့်တယ်လို့ထင်ပါတယ်ဒါနဲ့နှစ်လောက်အတွင်းပြီးမယ်လို့ဆိုကျွန်တော်တို့စွာဖွဲ့ဝင်းရုပ်ကတော့3နှစ်အတွင်းကိုတော့ပြီးစီးအောင်တော့ကျွန်တော်တို့ဆောင်ရွက်ပေးဖို့အစီအစဉ်ရှိပါတယ်တွဲ billion ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကဲအဲ့တော့မေးတဲ့လူတွေကလည်းမေးပြပါပြီဟိုမေးတာလည်းမေးခွန်းတွေကတော့ကောင်းပါတယ်ဟိုမိုက်ကမကောင်းတာပါပဲဒါကြောင့်မလို့ကျမလည်းသိပ်ပြီးတော့မေးတဲ့ဟာတွေကိုတော့နားမလည်လိုက်ပါဘူးဝင်းကြီးတွေနားလည်တယ်ဆိုလို့ရှိရင်တော့လုံလောက်ပါပြီအရေးကြီးတာတော့ဝင်းကြီးတွေအဖြေကိုအဖြေတွေဟာလုံလောက်ဖို့ပဲဖြစ်ပါတယ်အဲ့တော့ဒီလိုပဲပြည်သူတွေအနေနဲ့လည်းသိကျင်တာတွေကိုကိုယ့်ရဲ့ပြည်နယ်အစိုးရကိုမေးပိုင်ခွင့်ရှိပါတယ်စာရေးပြီးတော့မေးလို့လည်းရပါတယ်နောက်ပြီးတော့ဟိုကျမတို့ဒီနေ့အစိုးရအဖွဲ့ဝင်တွေနဲ့လည်းရန်ဖတ်ရန်ခါလူမှုအဖွဲ့အစည်းတွေနဲ့တွေ့ပြီးတော့မေးမြန်းမေးချင်တဲ့ဟာတွေကိုမေးမြန်းပိုင်ခွင့်တွေပေးဖို့လည်းကျမတို့လုပ်ဆောင်ကြပါတယ်။ဒါကြောင့်အဲ့လိုလုပ်မှလည်းကျမတို့ပြည်သူတွေရဲ့လိုအပ်ချက်တွေကိုကျမပို့ပြီးတော့အစိုးရအနေနဲ့ဖြည့်ဆည်းပေးနိုင်မှာဖြစ်ပါတယ်။ဒီလိုလာတဲ့ပိဿအားလုံးကိုကျေးဇူးတင်ပါတယ်။ဒါကတက္ကသိုလ်ပြဝင်အတွင်းမှာကျင်းပရဲဆိုတော့တက္ကသိုလ်ကျောင်းသားတွေများလားဒီထက်မှာကျောင်းအကြောင်းသားတွေများတယ်ဆိုလို့ရှိရင်ဒီအခုပညာသင်နေတဲ့လူငယ်များဟာကျမတို့နိုင်ငံရဲ့အနာဂတ်ဆိုတာကိုမမေ့ပါနဲ့လို့ကျမသတိပေးချင်ပါတယ်အနာဂတ်ကိုနိုင်ငံရဲ့အနာဂတ်ကိုဖန်တီးမဲ့သူတွေဟာနံပါတ်1ကတော့တာဝန်သိစိတ်ရှိရမယ်နံပါတ်2ကတော့ကြိုးစား
จ้าหน่ายเนี่ยอย่างเช่นเสียไหมนั่นหมายถึงว่าเราจมารู้เองนั่งกันเนี่ยปีตุปีตาดีบ่มาเสนาท้าบาลีไหมเอลูกตาวันที่ดีเนี่ยจ้าสามีปีรอปีตุเรียบ่มาท้าเรศนาญาลูกตาเมื่อสุรุษเชลุเชนอ่ะยังจะยังเดี๋ยวมาเก็บเอาจะช้าเบี้ยเยี่ยมสูจมารู้นั่งกันด้วยลูกอัดเจี๋ยริวอ้าวมีมีจมารู้สาวเอ็นหน่ายเมื่อลูกจ้าเนี่ยยังจีบาร์เองที่เราลายเอาปีรออาปีเรตัวเดียวเจสุติมาเลยนะปีรอ ยงจีมุเชกันเป็นลมนิลากันยิ้มมุเชกันเป็นลมนิลากันยงจีมุเชกันนัสเซตยาสุเป็นลมนิลากันยิ้มมุเชกันนัสเซตยาสุเป็นลมนิลากันเจดีนายเล่ทอลิงกาเจ้าป่าเรกองเดือ